โอเคဒီပုံမှာဆိုရင်ဒီဘက်ကကျွန်တော်တို့ဒီ we are we buy ဒီပြီးသွားပြီပေါ့နော်ဒီ we are we buy ဒီတော်တော်လေးပြီးသွားပြီဒီတွက်တာလေးလည်းရသွားပြီဆိုတော့ဒါကအကြံမြင့်ဒီ share တို့ဘာတို့တွေကနေနေပြီးကိုးကားထားတဲ့ဟာလေးနော်ဒီတွက်လေးလေးကဒါလေးလည်းရသွားပြီဆိုတော့ကျွန်တော်တို့ဒီအောက်ပိုင်းရဟာလေးနည်းနည်းသွားမယ်ဒီဟာလေးကဒီအင်ဂျင်နီယာပြောတဲ့တိုင်း FC တစ်လုံးနဲ့တစ်လုံးရဟွာဝေးဒါ minimum သိထားမယ်အကြောင်းအရာလေးတွေပေါ့နော် site engineer ပဲဖြစ်ဖြစ်ဒီပုံစွဲနဲ့လုံးမဲ့လူပဲဖြစ်ဖြစ်ဒါလေးတွေအကြံမြင့်လေးသိထားရအောင်လို့ကျွန်တော်ကထည့်ထားတာနော်ဒါလေးတွေထည့်ထားတာ plot တစ်ခုမှာဘလောက်ဆိုတာဒီရှင်းပြီပြီဟုတ်အရင်တည်းရဒီစာသားလေးတွေရှင်းပြီပါပြီရှင်းပြီပါလေကိုโอเคအဲ့ဒါဆိုရင်နောက်တစ်ခုသွားမယ်နောက်တစ်ခုကဒီမှာ volume control number volume control number VCD လို့ခေါ်တယ်ကျွန်တော်ဒီအဝါမှာဆိုရင် ACMV ဖြီးမှာဆိုရင် VCD လို့ခေါ်တာ ਨੇ ဘာလို့ပြောလဲ volume control number ဆိုတာသိရမယ်ခဏလေးเนาะကျွန်တော်အဝါလွတ်သွားလို့မဟုတ်โอเคရပြီဒီမှာဆိုရင် volume control number volume control number ဆိုတာအဓိကဘာကိုအလုံးလုံးတလဲဆိုရင်သူကဒီလေကို control လုပ်ဖို့ရအတွက်လေအနေများခုမှရေဆိုရင်ဗျာရေပါပဲသူကလည်းဘာလို့ပဲအဲရေကိုနဲတာဖွင့်တာပိတ်တာအဲ့လိုမျိုးရေရဲ့ပမာဏကိုသူထိန်းချုပ်တဲ့ကောင်ဒီကောင်ကလေရဲ့ပမာဏကိုထိန်းချုပ်တဲ့ကောင်အဲ့တော့ကြောင့်မို့သူ့ရဲ့နာမည်ကို volume control number လို့ခေါ်တာသူ့မှာ manually ကစားတဲ့ဟာရှိတယ်ပြီးတော့ဒီmanually မဟုတ်ဘဲနဲ့ဒီ motor နဲ့ပေါ့နော် motor နဲ့ကစားတဲ့ဟာရှိတယ်နှစ်မျိုးရှိတယ်သူ့မှာ manual ကကျတော့လက်နဲ့လှည့်တဲ့ဟာပေါ့နော်လက်နဲ့လှည့်တဲ့အပိုင်းမှာရှိတယ်အဲ့ဒါလေးကဒီပုံစံလေး VCD ဆိုတာဒီဘက်ကကျတော့သူ့မှာ motor လေးပါတယ် motor လေးပါတယ်ပေါ့နော်ဒီမှာ motor လေးပါတယ်နောက်တစ်ခုကကျတော့ manual လှည့်ရတဲ့ကောင်ဒီဘက်ဘေးလေးမှာလှည့်တဲ့ဟာလေးပါတယ်သူ့မှာဒီငုတ်လေးနဲ့အဲ့ငုတ်လေးကိုဟာလေးပေါ့နော်ကျွန်တော်တို့ကဘာခေါ်မလဲလှည့်တဲ့ကောက်လိုပုံစံမျိုးလေးနဲ့လှည့်ပြီးတော့ဒီဘလိတ်လေးတွေကိုကစားတာကျွန်တော်လိုက်တာလုံးပုံစံမျိုးဘလိတ်လေးတွေကိုကစားတာဒါလေးအဲ့ဒါကို VCD လို့ခေါ်တယ်သူကလေရဲ့ဘောလူးကို control လုပ်တာနော်အဲ့ဒါကို VCD ပြီးရင်နောက်တစ်ခါ VAV VAV ဆိုတာကအများစုကဒီအဝါနဲ့ပတ်သက်တဲ့ AHU ကနေထွက်လာတဲ့အပိုင်းတွေပေါ့နော် AHU ဆိုတာကဒီချီလာနဲ့တွဲတဲ့အပိုင်းတွေအများစုပါပေါ့နော်ဒီမှာဆိုရင်ဒါမျိုးပါလေဒါမျိုးကြီးတွေ AHU ဒီမှာဒီထက်မှာဆိုရင်ပြထားတယ်ဒီကောင်းလေဒီကောင်းထွက်လာတဲ့လေပမာဏအရင်များတယ်အဲ့လိုဟာမျိုးဆိုရင် VAV တွေနဲ့ကစားတာများတယ် VAV ဆိုတာကဒီမှာ very even air volume ကိုပြောချင်တာဒီမှာ very even air volume VAV ဆိုတဲ့အရှိရเนาะအဲ့ဒါလေးကလည်းတကယ်တော့ neo adjust လုပ်တဲ့ကောင်ပဲ neo adjust လုပ်ပြီးဒါပေမဲ့သူကကြတော့အများစုစင်တာက MV တွေမှာလာမစင်ဘူးဒီကောင်လေးကเนาะ MV တွေမှာလာမစင် AC တွေမှာပဲစင်တယ်အများစုပါပေါ့ VAV ကကြတော့ AC စင်တာများတယ်နော်အဲ့ဒါလေးကဒီမှာပုံစံလေးကဒီအမျိုးလေး VAV ဆိုတာဒါမျိုးလေးသူ့မှာဒီ electronic နဲ့ပတ်သက်ပြီးတော့ controller လုပ်တာနော်သူကဒီ BMS system တွေပါလေ BMS ဆိုတာဒီအဆောက်အဦတစ်ခုလုံးရဲ့ battery management system ကိုပြောတာအဲ့ဒီမှာ computer တစ်လုံးနဲ့ကနေကစားလို့ရတယ်ဒီကနေဖွင့်လိုက်တာ ਨੇ ဟိုဘက် shopping mall ထဲမှာဖြစ်ဖြစ်သွားပြီးတော့ပွင့်တာအဲဒါမျိုးတွေသူကစားတဲ့ဟာကို BMS system လို့ခေါ်တယ် battery management system control တစ်ခုလုံးလုပ်တဲ့အခန်းไอ้คันเนี่ยเนี่ยပြီးတော့ဒီကောင်ကိုလှမ်းပြီးတော့စစ်ကနေရိုက်လိုက်တာ ਨੇ ဒီကနေနေပြီးတော့အပိတ်ဖွင့်လေး adjust လုပ်လို့ရတယ်ဒါမျိုးအဲ့ဒါကို VAV လို့ခေါ်တယ်เนาะဒီဟာလေးဒီမှာဒီဘက်မှာဆိုရင်ဒါက first stream မှာထုတ်တဲ့ပုံစံလေးတွေပေါ့เนาะနည်းနည်းလေးzoom လေးချက်ပြပေးမယ်ဒီမှာဒါမျိုးလေးတွေဒီအဝိုင်းပေါက်လေးဘက်ကဒီအဝိုင်းလေးနဲ့ circular ဘက်ကဒါတက်ကို join ဖို့ရအတွက်ဒီတက်ဒါမှမဟုတ် flexible တက်လို့အခုခု join ဖို့ရအတွက်ဒီဘက်မှာเนาะဒါက VAV လို့ခေါ်တယ်ပြီးသွားရင်နောက်တစ်ခုက motorized damper motorized damper ဆိုတာကတော့ဒီ air con မှာလည်းတက်တယ်ဒီ air con နေမှာလည်းတက်တယ်ဒီအဝါမှာလည်းတက်တယ်ပေါ့နော် MV system နေမှာလည်းတက်တယ်သူကတော့ဒီသုံးတဲ့အပေါ်မူပြီးတော့ထည့်ပေးတာပေါ့နော်အဓိကတော့ motorized damper သူကလည်း damper တစ်မျိုးပဲဒါပေမဲ့အဲသူကကြတော့ဒီမှာဒီဘက်မှာကြည့်လိုက် motorized damper ဆိုတဲ့ပုံစံလေးဒီမှာ MD ဆိုတာက motorized damper သူရဲ့အတူကောက်လေးတွေရေးထားတယ် MD ဆိုရင် drawing မှာ MDO ပါ MD ဆိုရင်ပါပြောတယ်လဲဆိုရင် motorized damper ဒါမျိုးသူ့ရဲ့ပုံစံလေးကဒါမျိုးလေးသူ့မှာလည်းအဲ့လိုပဲ power လိုတယ် motorized damper မှာ power ပေးပြရတယ် power ဆိုတာကဒီသတိပင်နဲ့ခေါင်းထိုးတဲ့ဟာလေးပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုး power လေးအနေချင်းပေးရတယ်ရမယ်နော်ဒါက motorized damper ရဲ့ပုံစံလေးဒီကောင်းလေးအကုန်လုံးကဒီအခုဒီအခုပြောနေတဲ့ VCD VAV MD အဲ့ဒါလေးအကုန်လုံးကဒီမှာဒီဓာတ်ကိုပဲ join တဲ့ကောင်လေဒီဓာတ်ဆိုတာကကျွန်တော်ဓာတ်ပုံကြီးမှာဒါမျိုးဒါကကြတော့ FMD ဆိုတာလေဒီက fire motorized damper fire motorized damper သူ့မှာတခါတည်း
ဒီ fire မီးလောင်တဲ့အခါမှာဒီတက်ကြီးဆိုကြပါဆိုเนาะကျွန်တော်တစ်ချက် highlight လေးဆွဲပြပေးမယ်ဒါလေးเนาะတချို့လည်း join နေကြတော့ okay ဒီမှာဆိုရင်ဒီတက်ကြီးကိုဆိုကြပါဆိုဒီတက်ကြီးဒီမှာတစ်ဖက်ရှိတယ်နောက်ထပ်တခြားတစ်ဖက်မှာဒီဘက်မှာရှိတယ်နှစ်ခုဒီအလယ်မှာဒီမှာ fire moderator မှာလေးတက်ထားတယ်ဒါလေးเนาะကျွန်တော်ဒီဟာတက်တက်လာokay ဒီမှာဆိုရင်ဒီပုံလေးမှာဆိုရင်အဲ့အနီဘက်နဲ့အစိမ်းဘက်နဲ့နှစ်ခုရှိတယ်အဲ့မှာအလဲမှာမှာ fire moderator မှာလေးတက်ထားတယ်တကယ်လို့ဒီဘက်အချမ်းကမီးလောင်ပြီဒီအခုအနီရောင်နဲ့ချမ်းရမော်နော်ဒီဘက်အခုချေလိုက်တဲ့အပိုင်းကမီးလောင်ပြီဆိုရင်ဒီကောင်က fire damper အနေနဲ့ပါအလုံးလုံးပြီးတယ်ဒီကောင်ကိုပိတ်ချလိုက်ပါဒီသူ့ရဲ့ blade လေးတွေဒါမျိုးပိတ်တော့ဒီပုံကလို့ပိတ်တော့ဒီမှာအပေါက်မရှိတော့ပိတ်သွားပါအဲ့အဲ့လိုပုံစံမျိုးပါသူကလှုပ်ဆောင်ပေးတာအဲ့ဒါကို fire moderator damper လို့ခေါ်တာဒီကောင် normal moderate damper ကြတော့အဲ့ကောင်မပါဘူး fire ကိုရှက်လုတ်ပေးမဲ့ကောင်မပါဘူးရမယ်နော်နားလည်မယ်နော်ဒါလေးတွေကြွယ်မယ်နော်ဒီကောင်လေးတွေကဘယ်နေရာတွေမှာသုံးလဲဆိုရင်ပြီးရင် drawing လေးနဲ့ကျွန်တော်တစ်ချက်ပြပေးမယ်နေရာလေးတွေရဲ့ပုံစံလေးတွေပေါ့နော်ပုံစံလေးတွေတကယ်ကတော့ဒီ moderate damper တို့ဒီ fire moderate damper တို့ဆိုတာအဓိကဒီပစ္စည်းတွေကတက်မှာပဲတက်တာဒီတက်ပုံးကြီးဒီမှာနောက်မှာဆိုရင်တက်ပုံးကြီးရှိတယ်ဒီတက်ပုံးကြီးဒီတက်ပုံးကြီးတက်ပုံးမှာပဲဂျားထဲမှာတက်တယ်ကောင်ကျွန်တော်တို့ရေပိုက်မှာရေဘားတက်တယ်လို့ပဲပိုက်ထဲမှာပိုက်နှစ်ခုရဲ့ကြားထဲမှာဘားကိုတက်တာလေအဲအဲ့လိုမျိုးပဲအပိတ်ဖွင့်လုပ်လို့ရတဲ့ဘားကိုတက်တာအခုလဲအဲ့ကောင်ကလဲဒီကောင်တွေကဒီ instrument တွေအကုန်လုံးကအဲ့ဒီတက်မှာပဲတက်တဲ့ကောင်တွေပေါ့နော်တက်မှာပဲတက်တဲ့ကောင်တွေရမယ်နော်ဒီစီနားလည်မယ်နော်ဒါက fire moderate damper ရဲ့အကြောင်းလေးကိုပြောပြပေးတာနားလည်နော်ကျွန်တော်ဟိုလည်း okay okay ပြီးသွားရင်ဒီမှာနောက်ထပ်တစ်ခုက fire damper fire damperဖိုင်ယာဒမ်ပါဆိုတာမီးလောင်တဲ့အခါမှာအော်တိုရှတ်ဒေါင်းကြပြီလားသူကသူ့ပုံစံလေးကဒီမှာဆိုရင်အောက်ကိုနည်းနည်းလေးဆွဲချလိုက်မယ်နော်ကျွန်တော်ဒီမှာဖိုင်ယာဒမ်ပါဆိုတာလေးတစ်ချက်ကြည့်ဒီမှာဒီပုံလေးကိုကြည့်ဒီမှာကျွန်တော်ကစားပြထားတဲ့ပုံလေးအဲ့ဒီမှာဆိုရင်သူ့မှာထိတ်မှာတဲ့တက်မှာ join ပြီးသားဒီမှာအကောင့်လေးလိုက်ဒီတက်ကနေနေပြီးလေးလေးပါလေးလာမှာဒီမှာအကောင့်လေးရှိတယ်ဟိုဘက်မှာ wine ပေါ့နော် wine နဲ့ထွက်ထားတယ်ပေါ့အဲ့ဒီကနေလာတဲ့ဟာတွေမှာဥပမာဟိုဘက်အခန်းမီးလောင်ပြီဆိုကြပါတော့နော်ဟိုဘက်အခန်းမီးလောင်ပြီဆိုတော့ဒီမှာသူ့မှာခဲဒီလေးပါထိတ်ခဲလေးဒီနေရာလေးကခဲလေးကျွန်တော်အခုကာစာထောက်ထားတဲ့ဟာလေးကွင်းလေးနဲ့ညလုံးထဲမှာတော့မြင်ကြလားမသိဘူးနည်းနည်းလေးဘုံကအဲနည်းနည်းဆက်ခဲလိုက်မယ်နော်ဒီမှာဒီနေရာလေးကခဲဒီလေးခဲဒီလေးနဲ့ချိန်ထားတယ်ကျွန်တော်တို့ light ကိုအောက်ကနေနေပြီးပိုက်ပြီးတော့ချိန်ထားတယ်လို့မျိုးပဲသူကဒီက light လို့ပုံစံမျိုးအဲ့ဒီမှာဟိုဘက်ခန့်မီးလောင်နေဆိုရင်မီးကတော့နည်းနည်းတော့ဒီမှာလောင်နေမှာပဲလောင်နေတဲ့အချိန်မှာဆိုရင်သူကနားနေတော့ကျွန်တော်ဒီလိုဒီကလာလက်တက်တယ်ဒီမှာဆိုရင်မီးကဒီထဲကိုလောင်နေမှာလောင်နေလို့ရှိရင်ဒီခဲဒီလေးကိုအပူရှင်ရိုက်မှာသူ့ရဲ့တတ်မှတ်ထားတဲ့အပူရှင်တစ်ခုခုရောက်တာနဲ့ဒီခဲဒီလေးကအကြီးပြောသွားမှာဒီညမှာဒီရလေးခဲဒီလေးကဒါလေးချိတ်ထားတယ်အဲ့ဟာလေးကအကြီးပြောပြီးတော့ဒီလိုက်ကရောက်ဘုံဆိုပြုတ်ကြလာတာအောက်ကိုဒီတကားကြီးကိုပိတ်ပလိုက်မှာပေါ့ဗျာတကယ်တော့ဒီဟာကိုပိတ်ပလိုက်တာအဲ့ဒါကို fire damper လို့ခေါ်တယ်အဲသူ့မှာခံနိုင်တဲ့အပူရှင်တစ်ခုတော့ရှိတယ်နော်ဒါကတော့သူ့ရဲ့ခံနိုင်တဲ့အပူရှင်တစ်ခုရောက်တာနဲ့အကြီးပြောသွားမှာဒီခဲဒီလေးကမီးပူရှင်ရောက်လာတယ်အကြီးပြောပြီးတော့ပိတ်ချပြီးတော့ဟိုဘက်ခန့်မီးကိုဒီဘက်ခန့်မကူးအောင်လို့မို့သူကကာပေးတာပေါ့ပြောရရင်ကာပေးတာဒီကောင်တွေကကြတော့ဝေါ်တွေထဲမှာပဲဆင်တာများတယ်ဝေါ်တွေဖလောထဲမှာဆင်တယ်နော်ဖလောထဲမှာဆိုတာဥပမာ level 2မှာမီးလောင်နေရင် level 1ကိုမကူးလာအောင်လို့မို့ဖလောထဲမှာဆင်တာရည်လည်းရှိတယ်နော်ပြီးတော့ဟိုဘက်ခန့်မှာမီးလောင်ပြီးတော့ဒီဘက်ခန့်ကိုမီးမကူးအောင်လို့ဆင်တဲ့အခါတွေမှာလည်းသုံးတယ်အဲ့ဝေါ်ကြားထဲမှာဝေါ်ထဲမှာပြုတ်ထားတာဒါလေးရဲ့အဲ့ဒါကို fire damper လို့ခေါ်တယ်။နားလည်မယ်နော်။ Okay ။အာကျွန်တော်အဲ့ဒါဆိုရင်နောက်တစ်ပုံကိုပြပေးမယ်။နော်။ Okay ဒီမှာဆိုရင်နောက်တစ်ပုံမှာဆိုရင်ဒါက fire မီးကူးတဲ့ပုံစံကိုပြပေးထားတယ်။ဒီမှာအခန်းတစ်ခန်းအနေနဲ့ပြီးတော့မီးတွေလောင်နေပြီ။အဲ့မှာမီးကူးလာပြီ။မီးတွေဝင်လာပြီ။အဲ့ဒီအချိန်မှာဒီအပေါ်မှာရှိနေတဲ့ခဲဒီလေးအကြီးပြောပြီးတော့ဒါမျိုးဘုံကိုပိတ်ချတော့တခါလည်းတခါမကူပါဘူးရမယ်နော်ဒါက fire damper ရဲ့အလုပ်လုပ်ပုံလေးကိုပြောပြတာနော် okay ပြီးသွားရင်အဲဒါကတော့သူ့ရဲ့အဲဒီ fire damper မှာဆိုရင် need to install near accessible point ဆိုတာလေးကကျွန်တော်ပုံနဲ့ပြပေးမယ်သူ့မှာ fire damper ကို testing လုပ်ဖို့ရအတွက် testing လုပ်ဖို့ရအတွက်အဲ့နဲ့လက်လန်းလို့မီလောင်းမဲ့တက်ကိုဖောက်ပေးထားတကားလေးလုပ်ပေးထားအသေးလေးလက်နှိုက်လို့ရမယ်တကားလေးအသေးလေးပေါ့နော်အဲ့ဒါလေးလုတ်ပြီးထားရတယ်။အဲ့ဒါလေးကိုကျွန်တော်ဒီပုံနဲ့ပြပေးမယ်နော်။ဒါလေးပါ
်ဒါလည်းเนาะဒီထဲမှာဆိုရင်ကျွန်တော်မှာပုံလေးရှိတယ်ဒါလည်းเนาะကျွန်တော်ပုံလေးတစ်ပုံရှာပြီးပြပေးမယ်အဲ့ fire number တက်ထားတဲ့ပုံစံလေးကိုပြပေးမယ် okay ဒီပုံလေးမြင်ရလားမသိဘူးဒီပုံလေးမှာဆိုရင်ဒါ fire number တက်ထားဒီ wall ထဲမှာဒီ wall ထဲမှာတက်တာတကယ်တမ်းကဒီဘက် wall ထဲမှာ fire number မြုပ်ထားတယ် wall ထဲမှာမြုပ်ထားတယ်ကျွန်တော်တို့မမြင်ရဘူးနည်းနည်းပဲမြင်ရပြီးရင်ဒီမှာဒီတကားလေးဒီမှာလက်ဆွဲခွင်းလေးနဲ့ဒီမှာသူ့ရဲ့နံပါတ်လေးတွေရေးထားတယ်ဒီမှာသူ့ရဲ့တကားလေးလုတ်ထားတယ်တက်ကြီးမှာဖောက်ပြီးလုတ်ပေးထားတယ်သူကနော်ဒီတပုံးကြီးမှာဒီတပုံးကြီး GI တပုံးကြီးမှာဒီကောင်မှာဒီတပုံးကြီးမှာလာပြီးတော့အပေါက်ဖောက်ပြီးတော့လုတ်ပေးထားတယ်သူ့ကို testing ဆန်းတဲ့အခါမှာ assessable ပဲဖြစ်အောင်ဒါကိုဖွင့်ပြီးတော့လှမ်းကြည့်လို့ရတယ်အထွန်းက fire တာမှာပိတ်နေလားပွင့်နေလားအမှောခဲဒီလေးကတခုခု installation တခုခု damage ကြောင့်မို့ပျက်စီးသွားပြီလားအဲ့ဒါမျိုးဖွင့်ပြီးကြည့်တာရမယ်เนาะ normally အားဖြင့်ဆိုရင်ဒီနိုင်ငံမှာဆိုရင်တော့ဒီ fire damper တွေကသူ့မှာ first stream မှာတခါတည်း testing ဆန်းပြီးသားဒီဘက်မိသက်ဌာနကဒီနိုင်ငံရဲ့မိသက်ဌာနကသူ့ကိုသူ့ကိုလက်ခံနိုင်တဲ့အနေအထားတွေပေါ့เนาะဆန်းပြီးသားအဲ့အတွက်ကြောင့်မို့ဒီ site ထဲမှာအများစုကတော့မဆန်းတော့ site ထဲမှာအများစုကဒီ fire damper certificate အောင်ဆိုတာတွေမဆန်းတော့သူတို့တခါတည်းထုတ်လုပ်တဲ့ဒီကနေတခါတည်း certificate နဲ့တခါတည်းလာပြီးသားသူတို့စမ်းသပ်လို့အောင်မြင်ပြီးသားဘယ်သူက approve ပေးတယ်ဘယ်သူက approve ပေးတယ်ဆိုတော့ certificate တွေပြလာပြီးသားအဲအဲ့အရာနေလာတဲ့တော့ကြောင့် site ထဲမှာတော့စမ်းတာတော့နည်းတယ်နော်စမ်းတာရှားတယ်ပေါ့နော်အဲ့တော့ပြောချင်တာကဒီနေရာလေးမှာ assess panel လေးတောင်းပေးရတယ်ဒါကို assess panel လို့ခေါ်တယ်လက်ကလေးနဲ့ဖွဲ့ပြီးဖွင့်ပြီးတော့အထဲကိုလန့်ကြည့်တာ assess panel လို့ခေါ်တယ်ဒါကကြတော့သူက fire damper အတွက် assess panel A C C E S S B A and E fire damper အတွက် assess panel အဲမျိုးအဲ့ချိန်မှာလူကဒီဘက်ကနေလက်လေးဝင်ပြီးတော့အထဲကိုလှမ်းကြည့်မယ်အဲဒါမျိုးအထဲမှာဘယ်လိုခြေနေရှိလဲပြီးရင်ဒီနံပါတ်လေးက fire damper ရဲ့ serial number လို့ခေါ်တယ်နော်ဒီနံပါတ်လေးတွေရေးထားတာက fire damper ရဲ့သူ့မှာနံပါတ်တွေရှိတယ်နံပါတ်ဘယ်လောက်မြောက်လဲဆိုတာကိုပြန်ကြည့်ရတယ်သူတို့ဒီနိုင်ငံကတော်တော်များများတော့ control လုပ်ထားတာကိုအဲ့တော့ဒီနံပါတ်ကိုရိုက်လိုက်တာနဲ့ဒီ fire number ကဘယ်လောက်မျိုးစားဘယ်လောက် site တွေတုံးထားလဲဆိုတာတမ်းပြီးပေါ်လာတာ။အဲအဲ့လိုမျိုးသူက register number လို့ပဲသူ့မှာ serial number နဲ့တစ်ခုနဲ့တစ်ခုက fire number တစ်ခုနဲ့တစ်ခုကမတူဘူး။နော်ဒါတွေအကုန်လုံးကဒီနိုင်ငံရဲ့ဒီမိသက်ဌာနပေါ့နော်ပြောရရင်မြန်မာပြည်လို့ဆိုပြောရရင်မိသက်ဌာနကနေပြီးတော့ချပေးလိုက်တဲ့ဟာတွေအနေနဲ့နံပါတ်တွေ။နော်ဥပမာဒီတပုံးမှာတက်ထားတဲ့ fire number လဲဒီ number နောက်တစ်လုံးမှာတက်ထားလဲဒီ number အဲ့လိုမရှိဘူး။နောက်တစ်လုံးမှာဆိုရင်68ကနေ99လို့ဖြစ်သွားနိုင်တယ်။အလုံးကြီးတို့ပြုလို့ပြောတာအဲဒါမျိုးရမယ်နော်ဒါ fire number number ပြီးသွားရင်ဒီအောက်မှာပေါက်လေးတွေရှိတယ်ဒီမှာဒီပေါက်လေးတွေဒါလေးတွေကစန်စာလေးတွေတက်ဖို့ရအတွက်တကယ်လို့ဒီက air con တက်ကြီးဖြစ်နေတယ်ဒီမှာ air con မပြီးသေးဘူးကျွန်တော်တို့ဆင်ထားတာမပြီးသေးဘူးဒီမှာ insulation လေးတွေအုပ်ထားတဲ့နေရာအုပ်ထားတယ် joint နေရာတော့အုပ်ထားပြီဒါကြီးတစ်ခုလုံးပတ်အောင် instant insulation အဲမပြီးသေးဘူးအဲ့နေရာမှာဒီကောင်လေးတွေကတခြား smoke တက်တော့ကတော့စစ်ဖို့ရအတွက်ဒီတက်ကြီးကို testing ဆန်းတဲ့အခါမှာ leakage တွေဖြစ်လာဥပမာဒီ joint နေရာနေဒီ joint နေရာနေ leakage ဖြစ်မဖြစ်ဆန်းတဲ့အခါမှာတုံးဖို့ရအတွက်ဒီဟာလေးကိုတက်ပေးထားတယ်ရမယ်နော်ဒါကတော့ drawing မှာတော့ဆိုရင်တော့ဒါတွေရပြတဲ့ရတော့မလိုဘူးအဓိက drawing မှာပြတဲ့ရလိုတာက fire damper ရဲ့ location ပြပေးရမယ်ပြီးရင်ဒီ assess panel လေးကိုဒီတိုင်းဘေးကနေဖောက်တာရှိတယ်လို့အောက်ကနေဖောက်တာရလည်းရှိတယ်အဲ့တော့ကြောင့် assess panel လေးပါပြပေးရမယ် drawing မှာဆိုရင်နားလည်မယ်နော်အဲတခါလေဒီတက်ကြီးကိုကွာငါတို့ကဘာအတွက်ဒီ asset pan เนี่ยထားပေးရတာတော့မေးလာနိုင်လို့မို့တောင်းပြောပြတာ asset pan เนี่ยထားတာကဒီကောင်က ceiling မှာထားတဲ့ asset pan เนี่ยမဟုတ်ဘူးဓာတ်မှာလာပြီးတော့တက်တဲ့ asset pan เนี่ยဒါမျိုးတကားလေးနဲ့လာတက်တဲ့ asset pan เนี่ย fire damper ကရှိတဲ့နေရာတိုင်းမှာရှိတယ်နော်နေရာတိုင်းမှာဒါမျိုးတက်တာရမယ်နော်ဒီထိရမယ်နော် okay အဲ့ဆိုရင်ကျွန်တော်နောက်တစ်ခုသွားလိုက်မယ်နော်okay ဒါ fire damper နဲ့ပတ်သက်ပြီးတော့ပြပေးတာခုနကဒီ moderate damper တွေနဲ့ပတ်သက်ပြီးတော့ကကျွန်တော် drawing မှာပြပေးမယ်ပြီးတော့ဒီ VCD နဲ့ဟာလေးတွေကျွန်တော်မှာရှင်းမလားမသိဘူး VCD တက်ထားတဲ့ပုံစံလေးတွေကိုတစ်ချက်ရှာကြည့်ပေးမယ်ခဏလေးနော် VCD တက်ထားတဲ့ပုံစံလေးတွေကကျွန်တော်
ကျွန်တော်မှာဝေစီတက်ထားတာကိုဖျားဖို့ရတော့ကစိတ်ကြီးကိုထက်မှမရှိနေဘူးကျွန်တော်မှာလည်းတက်ထားပါဘူးနော်ဒါကတော့ဒီလိုမျိုးရအောင်နော် VCD တက်ထားတဲ့ပုံကကျွန်တော်မှာတော့ခုလောတယ်မရှိဘူးအဲဒီမှာလည်းမမြင်ရဘူးโอเคနောက်မှာပဲကျွန်တော်အဲ့ VCD တက်တာလေးကိုပြမယ်ဒီဂျက်တပ်ပုံးကြီးမှာပဲလာတက်တာဒီလိုမျိုးတပ်ပုံးကြီးဂျားထဲမှာပဲလာတက်တာ VCD ကဒါပေမဲ့သူ့သုံးတဲ့နေရာပေါ်လဲမူဒီယာပေါ်နော်တချို့ကျတော့ဒီ gray ဆိုတာလေးကိုကျွန်တော်ရှာပြီးတော့ပြပေးမယ်ကျွန်တော်မှာတက်ပုံးရှိနေရတာနားလေးနော်အာဒီထဲမှာ gray လေးနှစ်ခုကိုရိုက်ထား ဒါလေးပါကျွန်တော်ကဂရေပုံလေးနှစ်ပုံရိုက်ထားလိုက်ရှောဒီမှာဒါမျိုးဒီမှာဆိုရင်ဒါကကျွန်တော်တို့အဲကွန်းနေမှာဆိုရင်သုံးတာဒါမျိုးဂရေလေးလေးသုံးတတ်တယ်ဒီ MV မှာလည်းဒါမျိုးဂရေလေးသုံးတာဂရေတို့တဖြူတာလို့ဆိုရင်နာမည်ကခေါ်လို့ရှိရင်ဒါလေးတွေကိုခေါ်တာဒါကြတော့သူကဒီမှာ double deflection လို့ခေါ်တယ် ခဏလေးနော်ဒီလိုကြည့်ရလဲခဏလိုက်တက်ဒီမှာ double deflection လို့ခေါ်တယ်ဘာကြောင့်လဲဆိုတော့ double deflection gray လို့ခေါ်တယ် double deflection ဆိုတာကဒီအခုကျွန်တော်ဆွဲလိုက်တဲ့အနေအောင်လိုင်းလေးတစ်လိုင်းပါတယ်ဒီမှာအပေါ်ကနေဆင်းတယ်ပြီးရင်အတွင်းထဲမှာဒါမျိုးတစ်လိုင်းပါတယ်အဲ့ဒါကို double deflection double deflection gray လို့ခေါ်တယ် defle double deflection gray double deflection diffuser ဒါမျိုးခေါ်တယ်ရမယ်နော်ပြီးတော့သူ့မှာ double လည်းရှိတယ်လို့ single လည်းရှိတယ် single ကြရင်တစ်လိုင်းမပါတော့ဘူးဥမာဒီလိုင်းမပါတော့ဖြစ်သွားမယ်ဒါမျိုးလေးဒါက gray ပုံစံနော်အဲ့ဒီ gray ကိုမှဒီနောက်ဘက်လေးမှာဒီနောက်မှာသူ့မှာဒီမှာ connection လုပ်ဖို့ရအတွက်နောက်မှာအပိုင်လေးရှိတယ်နောက်မှာအပိုင်လေးမှာလာပြီးတော့ခုနက VCD ဆိုတဲ့ဟာလေးကိုလာတက် အဲ့လိုမျိုးလည်းရှိတယ်။သူကအဲ့လိုမျိုးဟာဆိုရင် तू ကဘယ်လိုရေးလဲဆိုတော့ double deflection gray completely wet လို့ရေးတယ် CW ဆိုတာ completely wet ပြည့်ပြည့်စုံစုံပါလေ completely wet VCD ဆိုပြီးနောက်မှာရေးထားရင်အဲ့ဒါက VCD လေးပါတွဲရက်အခါတည်းလာ तू ကဒီ gray မှာနောက်မှာဆော့တန်ကကျွန်တော်တို့ဒီ note ထဲမှာပြထားတဲ့ VCD လေးကိုလာတက်ထားတယ်အခါတည်းတက်ပြီးသားအဲ drawing မှာပြလို့ရှိရင်ဒီမှာ completely wet VCD လို့ပြောတာเนาะ CW လို့ရေးထားရင် C မြင်းဆောင် W ဆိုရင် completely wet ပြည့်ပြည့်စုံစုံ WITH ဒီဟာလေးကဒီမှာ COMPLETELY completely WITH wet completely wet VCD VCD ဆိုတဲ့အရှိကက volume control number volume control number လေးနဲ့ တွဲရက်လာတာကိုပြောချင်တာ နားလည်မယ်နော် ဒါမျိုးစာသားလေးတွေ drawing မှာတွေ့ရလိမ့်မယ် ရမယ်နော် ဒါကဒီညာဘက်ကဟာက gray ကိုပြောတာเนาะ gray ကိုပြောတာ ဒီမှာလည်းသူရေးထားတယ် fresh gray တဲ့ဒီမှာเนาะ fresh gray လို့ရေးထားတယ် ဒီမှာသူကလည်းရေးထားတယ် double deflection gray တဲ့ နားလည်မယ်နော် double deflection gray ဆိုတာအဲ့လိုမျိုးနှစ်ခုအထဲမှာနှစ်လေးရာပါတာကိုပြောချင်တာဒီကတော့เนาะ ပြီးတော့ဒီဘက်မှာ WBA ဆိုတာကသူ့ရဲ့ brand ကိုပြောတာเนาะ brand ကိုပြောတာနောက်ကဘာမှမသိပဲနေပါဆိုလို့ဒီ WBA ဆိုတာဒီ gray လေးရဲ့ brand ကိုပြောတာရမယ်เนาะပြီးတော့ရင်ဒီဘက်ဘယ်ဘက်ကဟာဘယ်ဘက်ကဟာじゃလူပါလို့ခေါ်တယ် LOUVRE တချို့က VER လို့ရေးတယ်
မှန်တယ်ဘယ်လိုပဲရည်ရည်တူတူပဲเนาะဝီကြီးရလဲရတယ်ဝီယာကြီးလည်းရတယ်ဒီမှာဆိုရင်ဝီကြီးရလို့ရေးထားတယ် weather proof လူပါတဲ့ဒီမှာ l o u ဝီကြီးရသူက battery အသုံးလုံးနဲ့ english အသုံးလုံးပဲကြွားသွားတာ er နဲ့ re နဲ့တူတူပဲเนาะဘယ်ဟာပဲပေါ့ပေါ့ဒါကိုလူပါလို့ခေါ်တယ်ဒီလူပါကခုနကအပြင်ဘက်အဆောက်အဦရဲ့အပြင်ဘက်မှာတုံးတဲ့နေရာတွေအဲ့နေရာတွေမှာတုံးတာဒီကောင်ကျွန်တော်ဆောက်ထိုးပြီးဖြစ်နေတာတကယ်တမ်းကဒီဟာကိုတန်းလိုက်လှည့်လိုက်လှည့်လိုက်လို့ရှိရင်ကျွန်တော်ပုံစံလေးပြပေးမယ်နော်ခဏလေးကျွန်တော်လှည့်ပြီးပြပေးမယ်အာမျက်လုံးနဲ့မြင်အောင်လို့ပေါ့โอเคတကယ်တမ်းကဆင်လို့ရှိရင် site ထဲမှာဒါမျိုးဆင်တယ်ဒါမျိုးဒီအခုညာဘက်ကဒီပုံစံမျိုးဘာလို့လဲဆိုတော့ဒီပုံစံမျိုးဆင်ရတဲ့အကြောင်းရင်းကဒီမှာမိုးရေတွေရွာမယ်မိုးရေရွာမိုးရေပတ်တယ်မိုးရေပတ်မိုးရေပတ်တဲ့အချိန်မှာဒီပေါ်ကနေနေပြီးတော့အောက်ကိုပဲဆင်းသွားမယ်အဆောက်အဦတွေကိုဝင်လာမှာမဟုတ်ဘူးဒါမျိုးနားလည်မယ်နော်ဒါကိုအဆောက်အဦရဲ့အပြင်ဘက်ပြင်မှာတက်တဲ့ဟာကိုဒါကိုလူပါလို့ခေါ်တယ်မှန်တာနော်အဆောက်အဦရဲ့အစွန်ဘက်ပြင်မှာတက်တာလေကလူပါလေအဆောက်အဦရဲ့အတွင်းထဲမှာအတွင်းထဲဒီကောင်တွေကဥပမာ toilet ရဲ့အပေါ်တက်တဲ့မှာရှိနေတဲ့ဟာအဲ့လိုမျိုးဆိုရင်ဒါက gray လို့ခေါ်တယ်ရမယ်နော်ဘယ်ဘက်ကဟာကို gray gray နဲ့လူပါနဲ့ကိုရောမှာဆိုတော့မတူဘူးเนาะပုံစံလည်းမတူဘူးအချက်ကြီးကြီးเนาะဒါကလူပါကဒီလိုပုံစံမျိုးဒါ weather proof လို့ခေါ်တယ်မိုးရွာတယ်မိုးတွေပတ်တယ်ဆိုရင်တော့မှအခန့်တွင်ကိုရနိုင်ရောက်နိုင်မှာမဟုတ်ဘူးပြီးတော့ तू ကဒီလိုမျိုးဆောင်းဆောင်းလေးတွေလောက်ခါတာဖြစ်တဲ့ကြောင့်ဒီကနေရေးရေးပြန်ကြပြီးတော့အဆောက်အဦအပြည့်ကိုပဲသွားမှာဒီအောက်ကိုပဲရေးရေးကြတော့တာနားလည်မယ်เนาะဒါကိုလူပါလို့ခေါ်တယ် okay နားလည်ပါโอเคရမယ်เนาะဒီထိရမယ်เนาะဒီမှာ तू ကရေးထားတယ် weather proof လူပါလို့ရေးထားတယ်ဒါပေမဲ့အများစုကပေါ့เนาะ weather proof လူပါနဲ့ normal လူပါရဲ့လို့တော့ရှိတယ်ဒါပေမဲ့အများစုသုံးတာကတော့ weather proof လူပါပဲသုံးပါတယ်เนาะတချို့ draw ဤဒီမှာဆိုရင် weather proof ဆိုပြီးတော့ completely with weather proof ဆိုပြီးတော့လာစာလေးတွေတွေ့ရတတ်တယ်တချို့မတွေ့ရတာကြီးလည်းရှိတယ်ဒါပေမဲ့အတူတူပဲမှားလိုက်ရင်ဒါပဲလာတာနားလည်မယ်เนาะနောက်ကဟာက WBA ကသူ့ရဲ့ brand ဒီမှာ तू ကလည်းရေးထားတယ် location outdoor area အပြင်ဘက်မှာပဲတုံးတာအဓိကအဆောက်အဦရဲ့ဒီအဆောက်အဦကဒီဒီဝေါ်ပြီးသွားရင်ဟိုဘက်မှာဘာမှမရှိတော့ဆိုအဲ့လိုနေရာမျိုးလေးပါတုံးတာနားလည်မယ်နော်အဲ့ဒါကြောင့် auto area လို့ရေးထားတာဒီထိရမယ်နော် okay အဲ့ဒါဆိုရင်ဒီဟာလေးတွေရဲ့တုံးတဲ့ပုံစံလေးကိုကျွန်တော်တစ်ချက်ပြပေးမယ်နော်ကျွန်တော် drawing မှာတစ်ချက်ကြည့်လိုက် drawing မှာဆိုဥပမာဒီမှာ PFCU ရှိတယ် pre-cool နော် pre-cool fan wire unit ဒါဆောက်ထိုးလေးဖြစ်နေ PFCUမြင်ရကြလားမလဲကျွန်တော် background အဖြူပြောင်းမရမလားဆင်ပြေးလားမြင်ရတယ်ဆရာမြင်ရတယ်ကို okay okay အဲ့ဒါဆိုရင်ဒီပါ PFCU ရှိတယ်ဒီ PFCU က return air ကသူ့မှာအခန်းထဲကလေကိုပြန်ဆွဲဆုပ်တာမဟုတ်ဘူး PFCU ရဲ့သဘောကသူကအပြင်က fresh air ကိုယူတာ FA ဆိုတဲ့အဓိပ္ပာယ်က fresh air FRESH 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 air လေကောင်းလေတန့်အဆောက်အဦရဲ့အပြင်ကလေကောင်းလေတန့်ကိုဆွဲဆုပ်ယူတာဒါလေးက FA ဆိုတဲ့အဓိပ္ပာယ်လေးရေးထားတာနော်အဲ့ဒီကနေနေပြီးတော့အဲ့ဒီကနေနေပြီးတော့ဒီမှာဆွဲဆုပ်လိုက်တယ်ဆွဲဆုပ်ပြီးတော့ဒီထဲကိုဝင်တယ်အဲ့ဒီနေရာမှာတက်တာကိုလူပါလို့ခေါ်တယ်ဒီနေရာလေးမှာတက်ထားတဲ့ဟာလေးလူပါလို့ခေါ်တယ်ကြားမလားနော်ဒီမှာသူ့ရဲ့စလုံးအရေးသားလေးကလည်း FAN လို့ရေးထားတာက Fresh Air လူပါဒီ Fresh Air ဆိုတာလေးကိုပြန်သုံးထားတယ် Fresh Air လူပါ site က800နဲ့400 800ဆိုတာwith high เนาะ width ဆိုတာကအခု800ဆိုတဲ့ဟာဒီ၄ယောက်ပလန် view လို့ခေါ်တယ်ဒါအပေါ်စီကနေမြင်နေရတဲ့ view ကိုဆွဲထားတာအဲ့တော့ဒီ800ဆိုတဲ့အဓိပ္ပာယ်လေးကဘယ်ကနေအတိုင်းတာကိုပြောရလဲဆိုရင်ဒီကနေဒီထိရဲ့အတိုင်းတာကိုပြောတာဒီဟာလေးက800ရှိတယ်400ဆိုတာကျွန်တော်တို့မမြင်ရတဲ့အပိုင်း height ကိုပြောချင်တာเนาะရှေ့မျက်နှာပြင်ကနေကြည့်မယ်ဆိုရင်မျက်နှာသားကနေနေပြီးတော့ဒီဟာကိုလှမ်းကြည့်လိုက်မယ်ဆိုရင်ဒါမျိုးပုံစံဒါမျိုးဒါမျိုးလူပါလေးပေါ့เนาะအဆောက်အဦမှာဒါမျိုးလေးမြင်နေရအဲ့ဒါကဒီထိပ်က800ရှိတယ်ဒီထိပ်က800ဒီကောင်လေးက400ရှိတယ်ဒါကိုပြောချင်တာနားလည်မယ်เนาะအဲ့ဒါကိုလူပါလို့ခေါ်တယ်เนาะဒါကိုလူပါလို့ခေါ်တယ်ဆိုကြလူပါဆိုတာဘာမှမသိပဲနေပါဆိုလို့เนาะဒီလိုမျိုးနေရာလေးမှာပြတာเนาะပြီးသွားရင်ဒီမှာလူပါမှာကျွန်တော်ပုံလေးတွေနည်းနည်းနဲ့ထပ်ပြပေးနော်လူပါကိုမျက်လုံးထဲမှာပုံမြင်လို့အောင်လို့မို့ပုံလေးတွေထပ်ပြပေးမယ်ဒီပုံလေးကိုတစ်ချက်ကြည့်လိုက်ဒီပုံလေးမှာဆိုရင်ဒီမှာ
အဆောက်အဦရဲ့အပြင်ဘက်ရောက်သွားပြီဒါကအဆောက်အဦရဲ့အပြင်ဘက်အပြင်ဘက်ဒါကဘာမှမတက်ရသေးဘူးဒီမှာဟောင်းလောင်းကြီးပဲမပြီးသေးဘူးကျွန်တော် insulation ဒီနေရာမှာတက်မဲ့ကောင်ကိုလူပါလို့ခေါ်တယ်အမြဲတမ်းမှတ်ထားမယ်ဒီကဓာတ်ရဲ့ပမာဏဓာတ်ရဲ့ size ချက်ဒီကောင်ကပိုကြီးတယ်လူပါကပိုပြီးကြီးတယ်လေဝင်လေထွက်လုံးမဲ့နေရာကပိုပြီးကြီးရတယ်เนาะအတန်အရန် noise ဖြစ်မှာဆိုရှေ့မှာကပြီးရင်ဒီလူပါတက်လိုက်တဲ့အတွက်ကြောင့်မို့လူပါကဓာတ်မျိုးလေးတွေကာသွားမှာဟိုအဲ့တော့လေပမာဏကဒီကောင်ကိုရိုက်ခတ်တဲ့ပမာဏတွေနဲ့အတန်ကြီးကအရန်ဆူလာတာဓာတ်မျိုးအဲ့တော့ကြောင့်မို့ဒီရဲ့အကျယ်လေးကဒီအတွင်းထဲကဓာတ်ရယ်ဆိုင်တဲ့အမြဲတမ်းကြီးတယ်ဒါကျွန်တော်မှတ်တယ်နော်လက်ဘင်းလုံးကြီးနော်အမြဲတမ်းကြီးတယ်ပြီးရင်အဲ့အတွက်နီးတယ်လည်းကျွန်တော်ပြောပြပေးမယ်နော်အဲ့ site တွက်တဲ့နီးတွေလည်းဒီ data site ကိုဘယ်လိုတွက်တယ်လဲဒီ query site ကိုဘယ်လိုတွက်တယ်လဲဒါလေးတွေကျွန်တော်သင်ပေးမယ်တဖြည်းဖြည်းလေးနော်ဒါလူပါဆိုတာကိုသိအောင်လို့ဘယ်နေရာမှာဆင်ရလဲဆိုတာမျိုးလုံးနဲ့မြင်အောင်လို့ဒါမဆင်ရသေးဘူးကျွန်တော်ဆင်ပြီးတဲ့ပုံလေးနဲ့တစ်ချက်ထပ်ပြီးတော့ပြပေးမယ်ဒီပုံကိုတစ်ချက်ကြည့်လိုက်နော်ဒီပုံမှာဆိုရင်ဒီမှာဒါကိုလူပါလို့ခေါ်တယ်ဒီမှာလူပါဒီ၄ဆောင်လေးဒီမှာဒီ၄ဆောင်လေးဒါလေးကိုလူပါဒီဟာကိုလည်းလူပါလို့ခေါ်တယ်ဒီမှာဒါကြီးကိုခေါ်ကြတာပြီးရင်ဒါကြီးကလည်းလူပါပဲဒါကြီးကလည်းကြီးပဲလူပါပဲဒါပေမဲ့သူ့မှာဘာကြောင့်ဒီအလဲအကန့်တွေပါနေရတာလဲဒီအလဲအကန့်တွေဘာကြောင့်ပါနေရလဲဆိုရင်သူကသတ်မှတ်ထားတဲ့ပမာဏတက်ကြီးနေလို့ဒီ height တစ်ခုလုံးတစ်ချက်ထဲလုတ်ဖို့ရအတွက်အဆင်မပြေဘူးအလဲတွေကညှို့ကြလာမှာသူ့မှာဒီ line လေးတွေလုတ်ထားရတယ်ဒီမှာ line လေးတွေအကြာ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 လေးအဲ့ဒါလေးတွေကအရန်ရှည်သွားရင်သူညှို့ကြလာမှာခါးတွေကညှို့လာအဲ့လိုမျိုးဖြစ်မှာဆိုလို့အလဲမှာဒီ support down လေးနဲ့သူ့မှာ piece လေးတွေလုတ်လုတ်ပြီးတော့ install လုတ်ထားတာဒါလည်းလူပါပဲအတူတူပဲဒါကတတိယအရန်ကြီးလုံးလို့မို့ဒီတတိယအရန်ကြီးလို့တော့ဒါမျိုးအချက်လေးတွေအများကြီးလုတ်ပေးထားတာဒါမျိုးအချက်လေးအများကြီးလုပ်ပြီးတော့ install လုပ်ထားတာတကယ်တော့ support ထည့်ထားတာပေါ့ဗျာအလဲရဒီကောင်ကြီးက support အနေနဲ့ထည့်ထားတာဒါမျိုးသုံးတဲ့အခါမှာဒါမျိုးတစ်ခါတလေအဆောက်အဦတွေကိုကြည့်ကြည့်လိုက်အဆောက်အဦတွေမှာမြင်ရပါလိမ့်မယ်အပြင်ကနေမြင်ရတဲ့ဒါမျိုးလူပါလေးတွေရှိတယ်နော်သူကလူပါကိုအပြင်ကနေကြည့်ပြီးတော့ခွဲလို့တော့မရဘူးဒီစာလားလေးတွေကိုကြည့်ပြီးခွဲရမှာနော်ဒါကအခုက MV ဘိုင်းမတင်နေတော့ဒါကမပြောသေးဘူးခဏထားခဲ့ဒီလိုမျိုး system ကိုကြည့်မယ်ဆိုရင်ဒါမျိုးလေးတွေကြည့်ရမယ်ပြီးရင်ကျွန်တော် aircon မှာဆိုရင် AC မှာဆိုရင်ဒီမှာ external insulation တွေပတ်ထားတာကိုကြည့်လိုက်ရင်သိသားတယ်အတွင်းဘက်ကိုကြည့်မှသိသားတာလူပါကိုအဆောက်အဦရဲ့အပြင်ဘက်ကရောဒါပါလူပါပါဆိုပြောလို့မရအောင် pressure လား exhaust လားမသိဘူးဒါမျိုးရမယ်နော်ဒါကလူပါအကြောင်းကိုဟုတ်လူပါကြတော့ကြာ तू อ่ะအခုသူ့ရဲ့ advantage ကကြတော့ဟို fresh air ကို circulation လုပ်ချင်တာဆရာ absorb လုပ်ချင်လို့အဲ့လိုဘလို့ရဟုတ်ဟိုဟာလေးလူပါတက်တဲ့အဓိကဟိုဟာကြတော့ဘလို့မျိုးလဲပြ fresh air အတွက်ကိုဟို absorb လုပ်ခြင်းနဲ့အတွက်ကြောင့်တက်တာအဲ့လိုလည်းမဟုတ်ဘူး fresh air ကို absorb လုပ်ခြင်းနာရော exhaust air ဆိုလည်းသုံးတယ်တူတူပဲသုံးတာတော့တူတူပဲဒါပေမဲ့ဒီလူပါရဲ့ပုံစံကိုသုံးရခြင်းရဲ့အကြောင်းရဒီဘက်မှာဆိုဒီမှာကောင်းကင်ရှိသွားတယ်မိုးတွေပါလေယူပါလို့ရှင်အတွင်းထဲကိုဒီတက်ကြီးတဲ့ရေတွေဝင်ပြီးတော့အတွင်းထဲရောက်ပါမှာဆိုတန်ကြီးတွေပါလေကိုက်ကုန်မှာအတွင်းထဲရေဝင်သွားလို့အဲ့အဲ့လိုမျိုးဖြစ်မှာဆိုလို့လူပါဆိုတဲ့ပုံကခုနကကျွန်တော်ပြခဲ့တဲ့လူပါလေးဒီပုံမှာရေးကြရင်တော့ तू တန်းပြီးမဝင်ဘူးအောက်ကိုစီးကြလာမှာအဲအဲ့လိုမျိုးအနေထားကိုသုံးတာတကယ်တော့ तू ကလေယူခြင်းတာဗျာအပြင်ကလေကိုယူခြင်းနဲ့အပြင်ကိုလေကိုမှုတ်ထုတ်ခြင်းတယ်အဲဒါမျိုးအခြေအနေမှာသုံးခြင်းတာဒါပေမဲ့ဝေသာကြောင့်မို့ဒီလိုမျိုးလူပါပုံစံမျိုးကိုသုံးရတယ်အခေါ်ကလူပါလို့ခေါ်တာဟုတ်ပါဆရာဟုတ်ဟုတ်ကဲ့ပါရမယ်နော်အဲ့ဒါဆိုရင် Okay အဲနောက်ထပ်ဒီပုံလေးတွေထဲမှာကိုရှင်းအောင်မထင်ပါနဲ့နောက်ထပ်အဲကျွန်တော်တစ်ချက်ပြပေးမယ်ပို့ပြီးတော့ကြည့်ရတာပို့ပြီးတော့အလုံးလိုက်ကိုလမ်းပြီးတော့မြင်ရတဲ့ပုံစံလေးတွေအဲဒါလေးနော်ဆောင်းလာပြေးလိုက်တာဆောက်ဦးဟောအပြင်ကနေကြည့်လိုက်ရင်အဲ့လိုလူပါလေးတွေလမ်းမြင်ရတာလေးတွေရှိတယ်ဆောင်းဒီမှာဒီပုံကိုကြည့်လိုက်ဒီပုံမှာဆိုရင်ဒါအဆောက်အဦကိုအပြင်အနေကြည့်ရဒီမှာဆိုလဲလူပါလေးတွေရှိတယ်ဒီမှာတစ်ချက်လှန့်ကြည့်လိုက်ဒီမှာဒါလေးတွေဒါလေးတွေကလူပါလေးတွေဒါလေးတွေကလူပါလေးတွေအာလေဝင်လေထွက်လုပ်ဖို့ရအတွက်တက်ထားတဲ့လူပါလေးအဝင်လည်းဖြစ်နိုင်တယ်လို့အထွက်လည်းဖြစ်နိုင်တယ်ဒီအပြင်အလေကိုအတွင်းကိုဆွဲဆုပ်တာလည်းဖြစ်နိုင်တယ်လို့အပြင်အနေနေပြီးတော့လေကိုအပြင်ကိုမှုတ်ထုတ်တဲ့ဟာလည်းဖြစ်နိုင်တယ်
အဲ့ဒါတော့အတွင်းဘက်မှာဒီအတွင်းဘက်ဓာတ်မှာရေးထားတဲ့ပုံစံလေးကိုသွားကြည့်ရမှာရမယ်နော်ဒါကလေကိုဒီအပြင်ဘက်မှာတက်တဲ့လူပါရဲ့အနေထားကိုပြပေးတယ်ဒါဆိုပြတင်းပေါက်ရောက်သွားပြီလေဒီမှာအဲဒါမျိုးနားလည်မယ်နော်ဒါဆိုလူပါရဲ့အနေထားကိုမျက်လုံးနဲ့မြင်မယ်ထင်ပါတယ်နော်โอเคအဲ့ဒါဆိုရင်နောက်တစ်ခုသွားလိုက်မယ်နော်โอเคအဲ့ဒါဆိုရင်ဒီ drawing မှာပြပေးတဲ့ဟာမှာနည်းနည်းလေးထပ်ပြီးတော့လူပါရဲ့အကြောင်းကိုထပ်ပြီးရှင်းပြပေးမယ်နော်ခဏလေးနော်โอเคဒီလူပါတွေမှာဆိုရင်ဒီလူပါတွေမှာဆိုရင်ဒီမှာ800 400လို့ပြောတယ်နော်800 400လို့ပြောတဲ့ဟာကဒီမှာကျွန်တော်တို့လူပါရဲ့ရှင်းမျက်နှာမြင်ရတယ်ကြည့်မယ်ဆိုရင်ဒါမျိုးလေးမြင်ရတယ်ဒါမျိုးလေးဆိုကြပါတော့နော်ဒါမျိုး၄ချောင်းလေးအဲ့၄ချောင်းလေးမှာမှာ၄ချောင်းလေးမှာဒီကအကွာဝေးလေးက800ရှိတယ်အမြဲတမ်းဒီလူပါတွေရဲ့ site ကိုပြတဲ့အခါမှာသူ့မှာ net site နဲ့ page site ဆိုပြီးရှိတယ်เนาะ LECK net 11 net site ဆိုပြီးတော့ရှိတယ်ပြီးရင် page site မျက်နှာပြင် FAC face SIZE site page site ဆိုပြီးတော့ရှိတယ်เนาะလူပါမှာလူပါပဲဖြစ်ဖြစ် gray ပဲဖြစ်ဖြစ်เนาะသူတို့မှာ layer တဲ့ဟာတွေမှာဆိုရင် gray ပဲဖြစ်ဖြစ်လူပါပဲဖြစ် wla ပဲဖြစ်ဖြစ်ဒါမျိုး site နှစ်ခုရှိတယ်နော်အဲ့ဒီမှာ net site ဆိုတာဘယ်လိုမျိုးပြောတယ်လဲဆိုရင်အခုဒီမှာ800လို့ရေးထားတဲ့အတိုင်းဒါလေးက net site ကိုပြောချင်တာဒီ net site 800ဆိုတာဒီအပေါက်ဒါကအပေါက်လေးနဲ့ဒါမျိုးလားအပေါက်ကလေးနဲ့ဒါမျိုးဒါကြီးတစ်ခုလုံးကို800လို့ face site ဆိုတဲ့ဟာကျတော့အဲ့လိုမဟုတ်တော့ဘူး face site ကကျတော့သူ့အထက်ကိုကြီးတယ်ခဏလေးနော်ဒီမှာဆိုရင်သူ့အထက်ကိုဒီမှာဒီဘက်မှာထပ်ပြီးတော့ကျွန်တော်ဒါမျိုးလေးဆွဲပြပေးလိုက်မယ်ဒါမျိုးလေး face siteဖေးဆိုင်ဆိုတာကအာ sorry ကျွန်တော်အယောင်လေးနဲ့ခွဲဆွဲပေးမယ်နော်ဒါလေးဒီပိုင်းအောင်လေးနဲ့ဆွဲလိုက်တာကိုဖေးဆိုင်လို့ခေါ်တယ်ဖေးဆိုင်ဆိုတာက net site တက်ကြီးတယ်ဒီဘက်နဲ့တစ်ခုနဲ့တစ်ခုနဲ့ကြားထဲမှာလူပါပဲဖြစ်ဖြစ် gray ပဲဖြစ်ဖြစ် 25 mm လောက်ကြီးတယ်တစ်ဖက်ကိုတစ်ဖက်ကို 25 mm လောက်ကြီးတယ်ဒါပြန်ပြပေါ့နော်တချို့အားတွေမှာဆိုရင်30လောက်ရှိတယ်တချို့อ่ะဆိုရင်20လောက်ပဲရှိတယ်ဒါပေမဲ့ကျွန်တော်ဒေါ်ကြီးมาซ้วยလို့ရှင်เนาะကျွန်တော်อดีမှတ်ထားတယ်25လောက်ซ้วยပြီးတယ်ဒါမျိုးဒါကိုတကယ်လို့ face site ကဘယ်လောက်တုံးဆိုရင်ကိုကဒီမှာ800နဲ့50ဖြစ်သွားတယ်တစ်ဖက်ကိုအစိတ်စီပေါင်းလိုက်တော့800နဲ့50ဒီမှာ face site က400နဲ့50ဒါမျိုးတခါတလေတချို့ draw ကြီးมาจုံမှုတယ်ကျွန်တော်ဆိုရင် project တစ်ခုมาจုံမှုတယ်သူက net site ပုံပဲ face site ပဲရေးထားတယ်အဲ့မှာ face site ပဲရေးထားရင်ကိုကသိရမယ်။ order မှာတဲ့အခါမှာဒီ grade ကို order မှာတဲ့အခါမှာ850 face site ဆိုပြီးရေးပြီးမှသူကအမှန်ထွက်လာမှာ။ကိုက850လို့မှားလိုက်တစ် site ကြီးသွားပြီ။ဒီမှာ800နဲ့850ဖြစ်သွားပြီ။ကိုယ့်ရဲ့ site ကကြီးသွားတယ်။အဲ့မှာ face site လို့ရေးထားရင်ပဋိဌာန်းပေါ့နော်။ face site လို့ရေးထားရင် face site ကတက်တက် net site ကတက်တက်။များသောအားဖြင့်အသုံးများလာတော့ဒီမှာ net site ကိုပဲသုံးတယ်။800 400ဆိုရင်ဒီပမာဏ800နဲ့ဒီဘက်ကပမာဏ400ဆိုတဲ့အတိုင်းတာပဲမှားတယ်။ဒီမှာဒီနှစ်ဖားလေးတွေထွက်တယ်နရွယ်လေးလို့ပုံစံပြောတယ်အဲ့ဒါလေးကဒီမှာဆိုရင်အဲ့နရွယ်လေးပုံစံလေးရဒီမှာချက်ကြည့်နော်ဒီခုနကဖွင့်လိုက်တဲ့ပုံလေးမှာဒီမှာဒါလေးကိုရှင်းပြပေးမယ်ဖေးဆိုင်နဲ့ net site ဆိုတာကအခုကျွန်တော်တို့ခေါ်လိုက်တဲ့ net site ကဒီဟာလေးဆိုရင်ဒီ degree လေးဆိုရင်ထားပါတော့200 degree လေးပဲထားပါတော့နော်ဒီဟာလေးက200ရှိတယ်ဒီမှာ width ရဲ့ height ရဲ့က200ဒီပဲရှိတယ်200 mm ပေါ့နော်ဒီမှာ mm နဲ့သုံးတာ200 mm ဒီရှိတာအောင်မှာဒီထိတ်ကနေနေပြီးတော့ဒီဘက်အတွင်းကြီးကဒါ200ပဲရှိတယ်ပြီးရင်ဒီဘက်ထိတ်မှာလည်းဒါမျိုး200ပဲရှိတယ်အဲ့ဒါကိုခေါ်တာသူ့ရဲ့ခေါ်တဲ့အခါမှာ200တော့ဒါကိုခေါ်ကျွန်တော်တို့ face site ကမတူတော့ဘူးနားလေနော်ဒီကလည်းခဏခဏတက်တယ်ဒီမှာ face site ကမတူတော့ဘူးဒီဘက်ကအကွာဝေးလေးပါလာပြီးရင်ဒီဘက်ကရဲ့အကွာဝေးလေးပါလာဒါလေးက25လောက်ရှိတယ်အလေးက25လောက်ရှိတယ်။ဒါမျိုးနားလည်မယ်နော်။ face site နဲ့ net site နဲ့မတူဘူး။နော်ဒီဘက်မှာလူပါမှာလည်းအဲ့တိုင်းပဲ။ဒီလူပါမှာလည်းသူတို့ခေါ်တဲ့ခါမှာဥပမာဒါလေးကိုလည်း200လို့သတ်မှတ်တယ်ဆိုရင်ဒီပမာဏလေးက200ရှိတယ်။ဒီပမာဏလေးက200ရှိတယ်။ဒါမျိုးတကယ်တမ်း net site ကြရင်ဒီဟာလေးက25ပေါင်းတယ်။ခံမန်းကြီးပေါ့နော်။ဒါတော့သူအတိအကျဆိုရင်တော့သူရဲ့ detail ကိုကြည့်လိုက်တော့သိမယ်။ကျွန်တော်ကတော့ပုံချမ်းပဲမှတ်ထားတယ်။ပုံဆွဲတဲ့ခါမှာလည်း25ပဲအပြင်ထုတ်တယ်နားလည်မယ်နော်အဲ့လိုမျိုး Okay
တကယ်တမ်းကပုံမှာပြခဲ့လို့ရှိရင်ဒီလိုမျိုးပြတယ် drawing မှာပေါ့နော် drawing မှာပြလို့ရှိရင်ဒါမျိုးလေးနဖားလေးထွက်ဒီမှာဒီဟာလေးဒီဘက်အစုံလေးထွက်နေတဲ့ဟာလေးကျွန်တော်ဒီမှာဒီကနေနေပြီးတော့ဒီဘက်အစုံလေးထွက်နေဒါလေးက25လောက်ဆွဲတယ်ဒါကျွန်တော်ဆွဲတဲ့ပုံမှာပေါ့နော်25လောက်ကျွန်တော်ကတော့အပြင်ထုတ်ပေးတယ်သူ့ရဲ့ပုံမှန်ရှိနေတဲ့ site ထက်ကို25အပြင်ထုတ်ပေးတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီ wall မှာကုတ်ထားတဲ့အပိုင်းဒါလေးရဲ့ကုတ်ထားတယ်ဘောပေါက်မယ်နော်โอเคဒါ drawing မှာဆွဲတဲ့ပုံလားလေနောက်တစ်ခုကဒီမှာဆိုရင်ဒီနေရာမှာ reducer ဆိုတာရှိတယ်ဒါကို reducer လို့ခေါ်တယ်ဓာတ်မှာပဲဖြစ်ဖြစ်ဒီ pipe မှာပဲဖြစ်ဖြစ်တူတူပဲခေါ်တာ reducer ပဲနော်ဒီကဓာတ်က transform လို့လည်းတချို့ကခေါ်တတ်တယ် transfer transform ဆိုပြောလဲခေါ်တတ်တယ်တချို့က transponder လို့ခေါ်တတ်တယ်နော် transform ဆိုတာလည်းအတူတူပဲ transform ဆိုတဲ့ပုံစံကသူကကြောင်းသွားတဲ့ပုံစံနော်ဒီမှာဆိုရင်ကျွန်တော်တို့ site ထဲကပုံကိုကြည့်မယ်ဆိုရင် site ထဲကပုံကိုကြည့်မယ်ဆိုရင်အာခုနကဒီပုံစံလေးမတက်ရသေးဘူးဒီအကြီး site နဲ့အသေးလေး site နဲ့ကိုလှန့်ချိန်တဲ့ပုံစံအဲ့ဒါကို reducer လို့အလွယ်ခေါ်လဲရတယ်ဒီမှာနားလည်တယ်အကုန်လုံး reducer ဆိုသိတယ်နော် transform ဆိုရင်တော့တည်ချင်မှာတည်ပဲတည်တဲ့လူကတည်လေနော်အဲဒါမျိုးပေါ့ဒီကအခေါ်လေးတွေ site ရဲ့အခေါ်လေးတွေနော်အဲ့ဒါကို reducer လို့ခေါ်တယ် okay အာပြီးသွားပြီဆိုရင်တော့ you ပြန်သွားလိုက်မယ်နော်ဒီမှာဒီ dot နဲ့ဒီကိုလန့် join တယ် sorry ဒီခရိုင်ရဲ့ဒီပိုင်းအောင်နဲ့ဆွဲထားတဲ့အပိုင်းပေါ့နော်ဒီ margin color လေးနဲ့ဆွဲထားတာဒီမှာ hatch ချထားတဲ့အပိုင်းလေးကဒါက rotten dot rotten dot ပြီးမဲ့ဒီကောင်ကို planar box လို့ပုံစံပေါက်ကြီးလောက်ထားတာပလီနံပေါက်ဆိုတာကအာကျွန်တော်ဟိုတနေ့ရှင်းပြခဲ့သေးလားမသိဘူးကျွန်တော်ပြပေးမယ်နော်အာပလီနံပေါက်ဆိုတာတချို့အသိချင်မှတည်အောင်မြင်နိုင်မဲ့ဟာဒီပို့ပြီးတော့တေးတာလေးဆိုပို့ရင်တော့ကောင်းမယ်ဒါကြီးတည်ချာနည်းနည်းကြီးရယ်ဒါဆိုရင်တိတ်မရှင်းတော့ပါရခဏလေးနော်ကျွန်တော်ပလီနံပေါက်ကိုပြပေးမယ်ဟောလည်းတိတ်မရှင်းဘူးလာလေဆောင်းတပုံတွေးလိုက်တယ်ပိုးပြီးရှင်းမဲ့ပုံစံလေးပေါ့နော်ရှင်းမဲ့ပုံစံလေးတစ်ခုကိုတွေးလိုက်တယ်အာဒီမှာဒီပုံကိုကြည့်လိုက်ဒီပုံကြည့်လိုက်ဒီပုံမှာဆိုရင်ကျွန်တော်လည်းလေးဂျင်းချက်ပြပေးမယ်နော်ဒီပုံမှာဆိုရင်ဒီမှာ planar box ဆိုတာကဒီပုံကြီးကိုပြောတာခဏလေးနော်ဒီမှာဒီပုံကြီးကိုပြောတာဒီပုံကြီးဒီပုံကြီးဒီပုံကြီးကိုပြောတာဒါကို planar box လို့ခေါ်တယ်ဘာကြောင့်လဲဆိုတော့ဒီရလာတဲ့ဒီနားလေနော်သူ့မှာနှစ်ခုရှိဒီရလာတဲ့ဟာကဒီကိုလည်းလာ join မယ်ပြီးရင်ဒီရလာတဲ့ဓာတ်ကလည်းဒီကိုပဲ join မယ်အဲဒါမျိုးအလဲမှာလောက်တာပုံပေါင်းမှုရအတွက်သူတို့နှစ်ခုကိုပေါင်းမှုရအတွက်လောက်ထားတာကို planar box လို့ခေါ်တယ် P L E N U R planar B O X box လို့ခေါ်တယ်ဒါမျိုးလေးကိုလာပြီးပေါင်းမဲ့နေရအဲအဲ့လိုမျိုးနေရကို planar box လို့ခေါ်တယ်တခါတလေခုနကဒီ drawing မှာပြထားတဲ့ပုံဆိုရင်သူ့ရဲ့ fcu ကထွက်မဲ့ fcu ကထွက်မဲ့တက်ကြီးကအကြီးပဲဒါမျိုးဟာလေဒီဘက်ကလာတာလေးကဒါမျိုးလေးအဲ့ဒါကိုလှမ်းပြီးတက်ဖို့ရအတွက်တက်ဖို့ရအတွက်ထားထားတာကိုဒါကို planar box လို့ခေါ်တယ်ဒီအကြီးကို planar box လို့ခေါ်တယ်ပြီးတော့မှဒီကတက်လေးနဲ့လာပြီးတော့ချိန်ပါဒါကတော့ကျွန်တော်နောက်ကနေနေမြင်ရတဲ့ပုံစံကိုဖြတ်ပြလိုက်တယ်မျက်လုံးနဲ့မြင်မလားမသိဘူးဒါကြီးကို planar box ဆိုတာဒါမျိုးဟာလေဒါမျိုးလာ join ဖို့ရအတွက်ရမယ်နော်ဒါကတော့ MV system ပေါ့ဗျာ AC တော့မဟုတ်ဘူးဒါပေမဲ့ညလုံးနဲ့မြင်အောင် AC မှာလည်းအဲ့လိုမျိုးရမယ်နော်နားလည်မယ်နော်ဒီကြည့်အဲ့ဒီမှာကျွန်တော် draw you ပြန်သွားလိုက်မယ်ဒီမှာ drawing မှာဆိုရင်ခဏလေးကြည့်ရခဏလာတယ်ကျွန်တော် crop version ထည့်ထားတယ်ဒီမှာဆိုရင်အာဒီနောက်ကဒီမှာ hatch ချထားတယ်ဒါကို hatch ချထားရဲ့အစင်းလေးရေးတယ်အဲ့ဒါက internal insulation ပါတယ်ဆိုတော့ share ပြတာနော်သိထားရမယ်အေကွန်ဓာတ်တွေမှာ all the way အကုန်လုံး return site ပဲဖြစ်ဖြစ်ဒီ supply site ပဲဖြစ်ဖြစ်အကုန်လုံးက external insulation ကပါဖို့ပါရမယ်ဒီအတွင်းထဲပြထားတာက internal insulation ပါတယ်ဆိုတာပြထားတာရမယ်နော်ဒါမျိုး join တယ် join ပြီးတော့ဒီဘက်မှာအခေါ်ဝော်လေးဒီမှာ PFCU 1140 kW 40 kW ဆိုတာသူ့ပေးနိုင်တယ်အဲဒီပမာဏကိုဒီထဲမှာရေးထားတာဒါအရင်ဒီဘက်ကလည်းရှင်းပြခဲ့ပြီနော်40 kW ဆိုတာလေးကိုဒီမှာဒီ aircon တစ်လုံးရဲ့ PFCU 11ဆိုတဲ့ကောင်ရဲ့ပေးနိုင်တဲ့ပမာဏအေးပမာဏကိုဒီမှာပြထားတယ်ပြီးတော့ဒီဘက်မှာ access panel ဆိုတဲ့ပုံစံလေးက drawing မှာဒါမျိုးလေးပြတယ်အဖြူရောင်နဲ့ဒီမှာ AP လို့ရေးထားတယ်အတူပေါ့
A ဆိုတာ access B ဆိုတာပန်တယ် access ပန်တယ်ဒီ ego နေရဲ့ access ပန်တယ်တောင်းတဲ့အခါမှာအောက်က ceiling ကိုပဲတောင်းတာအဓိက ceiling ကိုလူတက်ပြီးတော့ maintenance လုပ်ဖို့ရအတွက် service လုပ်ဖို့ရအတွက်အဲအဲ့အတွက်ဒီ access ပန်တယ်တောင်းတာခုနကဓာတ်မှာတောင်းတဲ့ access ပန်နေရကြတော့ဒါတော့လည်းမကြည့်ဘူးလူတက်เสียရမလို့ तू ကလက်နှိုက်ရုံပဲเนาะလက်နှိုက်ရုံတော့ပဲအဲ့လိုမျိုးရမယ်เนาะပြီးရင်ဒီမှာဒီဘက်က sign လေး en ဆိုတာက electrical ဘိုင်းရဟာလေးဒီမှာရေးထားတယ်တတိ ampere sso တဲ့ sso ဆိုတာက switch socket outlet เนาะ electrical သမားကြီးပြီးပါရဲ့ဒါတွေရတတိ ampere ရှိတယ် switch socket outlet 3 pin plug လေးပဲတကယ်တော့3 pin plug ခေါင်းလေးလာပြီးတော့တောင်းတာရမယ်เนาะဒီနိုင်ငံမှာဆိုရင်3 pin ပဲတုံးတယ်เนาะအဆောက်အဦတွေအများစုမှာ3 pin ပဲရှိတယ်2 pin မရှိဘူးပေါ့เนาะ2 pin ကတော့ဟိုလို extra ပစ္စည်းတွေပါတယ်ဝယ်တဲ့ခါမှာတော့တုံးတာလေးတော့ရှိတာပေါ့ဒါပေမဲ့ original လာတဲ့ဟာတွေအကုန်လုံးက3 pin နဲ့ပဲလာတယ်เนาะအဲ့တကြောင့် 30 ampere SSO ဆိုတာလေးက switch socket outlet 240ဟိုတနေ့ကကတ်တလောက်ကြီးတဲ့အချိန်မှာကျွန်တော်ရှင်းပြခဲ့တယ်240က voltage 1ဆိုတာက single phase 50ဆိုတာက hazard ရမယ်เนาะ for PFCU 11 watt ဆိုပြီးဒီမှာ drawing မှာလာပြပေးလိုက်ဒါမျိုးပြီးတော့တခုရှိတာကတခုပြောချင်တာ access panel လေးတောင်းတဲ့အခါမှာ access panel လေးတောင်းတဲ့အခါမှာအပေါ်မှာ block တွေဖြစ်မနေတဲ့နေရာကိုတောင်းဥပမာဒီ access panel လေးကိုကျွန်တော်ကဥပမာဒီဘက်မှာသွားတောင်းတယ်ဒီဘက်ထိတ်ထဲမှာဒီဘက်ထိတ်ထဲမှာသွားတောင်းလိုက်ဆိုကြပါဒီနေရာမှာသွားတောင်းတယ်ကျွန်တော် maintenance လုပ်မှာဒီနေရာမှာလာလို့ရဒီနေရာကိုလှမ်းတောင်းလို့အဆင်မပြေဘူးလှမ်းပြီးတော့နှိုက်ဖို့ရအောင်ကုန်းဖို့ရအတွက်လူဘလို့မှမမီနိုင်အဲအဲ့တော့ကြောင့် drawing ထဲမှာတောင်းတဲ့လူကလည်း FCU ရဲ့ဒီ control box ဆိုတာဒီဟာလေးရှိတယ်ကျွန်တော် draw အရင်တည်းက site photo လေးကြီးမှာလည်းပြခဲ့လေ wiring join map လေးအဲ့ဘက်နန်းလေးနဲ့အနည်းဆုံးနေရာမှာအတက်နိုင်လို့ဒီ access panel လေးကိုတောင်းပါเนาะဒါမျိုးလေးအဲ့ဒါမှလူကတက်ပြီးတော့လှမ်းပြီးတော့ဖြတ်ရတာလွယ်လွယ်ကူကူနဲ့ရမယ်ရမယ်เนาะဒါကို access panel လို့ခေါ်တယ် okay ပြီးသွားပြီဆိုရင်ဒီမှာ300 FAD လို့ရေးထားတယ်ဘာကြောင့် FAD လို့ရေးလဲဆိုရင်ဒီမှာ FAD လို့ရေးထားတယ် fresh air duct သူ့ရဲ့အဓိပ္ပာယ်ကFISH fresh air duct ကိုပြောနေတာ FAD ဆိုတာ300ဆိုတာ weight ဒီမှာ weight ရဲ့ height ရဲ့ပေါ့နော်ခုနကလူပါရှင်းပြသလိုပဲကျွန်တော်တို့ရဲ့ဒီဟိုကဒီလိုမျိုး duct ကဒီလိုမျိုးရှိပါဒီလိုမျိုးဆိုကြပါတော့နော်အဲဒီလိုမျိုးအဲ့ဒါအောင်မှာဒီဟာလေးက300ရှိတယ် weight ရဲ့ဒါလေးနော် weight ရဲ့ဒီဘက်က height ရဲ့300ရှိတယ်ဒါကိုပြောချင်တာသူ့ရဲ့ duct size က300ဆိုတဲ့အဓိပ္ပာယ်နားလည်မယ်နော်မျက်နှာဝါကိုကြည့်လိုက်300ဆိုတာဒီလန့်ကတော့တပ်ပုံးရဲ့အလန့်အတိုင်းပဲသွားမှာဒီလန့်နေရတော့တပ်ပုံးရဲ့လန့်အတိုင်းတပ်ပုံးရဲ့လန့်က normally အားဖြင့်ဆိုရင်တပ်ပုံးတပုံးမှာ 1.2 meter ရှိတယ်နော် normally အားဖြင့်ဆိုရင်တပ်ပုံးတပုံးကဒီပုံးတပုံးက 1.2 meter အထိဆင်းတာများတယ်အဲဒီမှာဆိုရင်ကျွန်တော်ရဲ့ notes ထဲမှာဆိုလဲပါပါတယ် notes ထဲမှာပုံလေးပါတယ်ပေါ့နော်ဘလိုတော့မကြီးတော့ဒီတက်ပုံးလေးအခုတစ်စစ်စစ်အစစ်လေးတွေလိုက်သူကအဲ့လိုမျိုးဒီတက်ပုံးတပုံးက 1.2 feet ရှိတယ်အဲဒါမျိုးတချို့ကြောင့်လည်းတက်ကြီးလို့ရင်လည်းတူတာလည်းရှိတယ်သူရဲ့ detail drawing ထဲမှာတစ်ချက်ကြီးလိုက် detail drawing ထဲမှာပို့ပြီးတော့အဲ့ဒါတွေရရှင်းတယ်ဘလောက်လန့်ဆိုတာလေအဲကျွန်တော်တို့ detail drawing ကိုဖွင့်ကြည့်လိုက်ရင်ပို့ရှင်းလိုက်မယ်နော်ဒါကရေဘူးရအဖြစ်ဆိုရင်ပုံမှန်တက်ဆိုရင် 1.2 လောက်ဖြစ်စင်းတယ်လက်တပြန်သာလောက်ပေါ့နော်လက်တပြန်သာ1 meter လက်တပြန်သာလောက်ရှိတယ်အဲ့အဲ့လောက်ပုံစင်တယ်စင်ပြီးမှတခုရင်းကိုလိုက်ပြီး join တာရမယ်နော် okay ဒါက GI duct တွေအကြောင်းကိုပြောပြတာအမ်ဒီမှာဆိုရင် fresh air duct fresh air duct ဆိုတာဘာကြောင့်လဲဆိုတော့သူကအပြင်လေးကိုယူထားလို့ fresh air duct လို့ပြောထားတာနော်တကယ်လို့ fresh air duct လို့မပြောချင်ဘူး SAD လို့ပြောလဲရတယ်နော် SAD ဆိုတာက supply air duct ဒီနေရာမှာတချို့ drawing တွေမှာတွေ့ရလိမ့်မယ် SAD လို့ရေးထားတာတွေ့ကောင်းတွေ့ရလိမ့်မယ်တွေ့ရလို့ရင်လည်းအဝါမဖြစ်နဲ့ဒီဟာက supply air duct SUPPLY supply AIR DUCT duct supply air duct လို့ခေါ်တယ်ဒါက तू က fresh air ကိုယူလို့ FAD လို့ပြောထားတာမှားဘူးเนาะမှားဘူးပြောရရင်တော့ဒီ system ဘာလို့ pre-cool တွေကိုဘာလို့ထည့်ထားလဲဆိုရင်ပုံမှန်ဒီ pre-cool မပါလဲအေးတယ်ဒီမှာ air con တွေရှိတယ်ဒီမှာ air con တွေရှိတယ်အေးတယ်ဒါပေမဲ့ तू ကအပြင်က fresh air ကိုထပ်ထည့်ခြင်းပါ
ဒီနေရာမှာဒီပြီကူးမတုံးမဲနဲ့ဖန်တလုံးသုံးပြီးဖန်နဲ့မှုတ်ထုတ်လို့လည်းရတယ်။ဖန်နဲ့မှုတ်ပြီးတော့အထဲကိုလေးပေးလို့လည်းရတယ်။ဒါပေမဲ့ तू ကဒီမှာပူပြီးတော့အေးပမာဏပူလင်းပမာဏကိုထပ်ထင်းရင်လား။အဲ့တော့ကြောင့်မို့ဒီထွက်လာတဲ့လေးကတခါတည်းအေးတဲ့လေးထွက်လာပြီးကျင်လို့ဒီနေရာမှာပြီကူး FC ကိုတုံးထားတာ။ဒါကသူတို့ရဲ့ဒီဇိုင်းပုံမှာမူတည်ပြီးတော့ဒါလေးတွေကွဲတယ်။နော်ဒီအခန်းကြီးကိုပို့ပြီးအေးတဲ့လေလေးကိုပြန်ထိန်းကျင်တဲ့အတွက်ကြောင့်ဒီမှာဒီနေရာမှာအဲကွန်တစ်လုံးညာတုံးလိုက်တာဒီ pre cool ဆိုတဲ့ app စီကိုညာတုံးလိုက်တာတုံးပြီးတော့ဒီရထွက်တဲ့လေလေးကိုတပတ်ကြီးကိုပြီးမှာနားလည်မယ်နော်ဒီပြီးတဲ့အခါမှာဒီ app စီလေးကိုကြည့်ကြည့်အောင်ဒီ app စီလေးကတော့ကြည့်ကြည့်အောင်နော်ဒီမှာ app စီ739နဲ့ level 7မှာရှိနေတဲ့နံပါတ် 39 နားလည်မယ်နော်ဖန်ဝါယူနစ် level 7မှာရှိနေတယ်နံပါတ် 39 40 kW အဲဒီပမာဏရှိတယ်ပြီးရင် VCD တဲ့ဒီမှာရေးထားတယ်ဒီ VCD ဆိုတဲ့သင်္ကေတလေးကဒါလေးကိုပြောတာဒီအဖြူရောင်လေးနဲ့ဟာဒီအဖြူရောင်လေးနဲ့ဟာဒီသင်္ကေတလေးပလန်မှာပြရင်ဒါမျိုးလေးပဲပြတယ်နော်အဲ့လိုမျိုးလေးပြလို့ရှင်ကိုကသိထားမယ် VCD ဆိုတာသိထားခုနကကျွန်တော်တို့ပထမဦးဆုံးမှာပြောခဲ့တဲ့ volume control damper ဆိုတာဒါလေးဒါလေးနဲ့ဒီညမှာတက်တယ်ပြီးရင်ဒီမှာခဏလေးเนาะကျွန်တော်ဒီအားလေးကိုဖြတ်လိုက်မယ်ဖြတ်ပြီးရင်ဒီအားလေးကိုနားလေးเนาะဒီကောင်က crop version တုံးတာလို့ internet ဖွင့်တုံးဝင်အဲ့ UDJ အရင်တက်တယ်ကျွန်တော်ခဏလေးเนาะဒီမှာဆိုရင်ဒီအားလေးဒီအတွန်းလေးဒီအတွန်းလေးကတကယ်တမ်းကတော့ flexible လေးကျွန်တော်ဒါလေးကို level 7မှာအပြင်ဘက်မှာတော့ပြပေးမယ်ခဏလေးเนาะဘာတိတ်မမြင်ရအောင်โอเคထားပါတော့ဒီဘက်မှာပဲပြန်သွားလိုက်မယ်เนาะโอเคဒီနေရာလေးမှာဒီမှာဒီအတွန်းလေးနဲ့ဆွဲထားတဲ့ဟာလေးဒါလေးကို flexible dot လို့ခေါ်တယ် flexible လေးအဲ့မဲ့တချို့နေရာတွေမှာတော့ကျွန်တော်လက်လက်ပပလေးဆွဲထားတယ်ဒီဟာကတော့ဒီပုံစံဖြစ်နေရပေါ့နော်ဒီမှာဆိုရင် shape line သူ့ရဲ့ပုံစံတွေကမပါဘူးတကယ်တမ်းသူ့မှာလိမ့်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 လေးလေးကျွန်တော်တို့အဲ့လိုမျိုးလေးကိုပြမယ်ဆိုရင် spring line နဲ့ဆွဲရတယ်နော် AutoCAD မှာဆိုရင် SPL ဆိုတဲ့ spring line လေးနဲ့ကိုလိုချင်တဲ့အနေထားလေးကိုကိုယ်ကောက်ပြီးတော့ဒါမျိုးဆွဲတာရမယ်နော်ဒီသင်္ကေတလေးပါလို့ရှင်ဒါကို flexible dot ဆိုတာသိရမယ်ဒီတက်ကြီးကနေထွက်လာတဲ့ဟာကို flexible dot လေးနဲ့ဒီ down corner လေးမှာလာပြီးတော့ join တာဒီမူဒီရလဲတမနစ်နဲ့တင်အောင်တက်တယ်ဒီမှာဒီ down corner လေးမှာသူ့မှာ down လေးမှာပဲရှိတာအပေါက်လေးရအပေါက်အရာလေးရှိရအဲ့အရာလေးကိုကျွန်တော်ကကတ္တာလေးနဲ့ညှက်ချပြီးတော့ pressure လေးကိုဒီတိုင်းလေးပဲတက်ပေးလိုက်တာเนาะအဲ့ချိန်မှာ air con ကလဲနေပြီလဲနေပြီဆိုလေကဒီအခု၄ down လေးတွေဆွဲထားတဲ့နေရာနဲ့ဒီနေရာတွေကနေလေကိုဆွဲဆုံနေပါဆွဲဆုံအဲ့တော့ဒီရလေးကိုလည်းဆွဲဆုံပါပဲဒါမျိုး तू ကလေးပမာဏအများကြီးပေးထားတာမဟုတ်ဘူးဒီရလေးကငွေ့ငွေ့လေးထွက်နေ तू ကလေးကအဲ့လိုမျိုးငွေ့ငွေ့လေးဝင်နေရမယ်เนาะဒါကိုဒီမှာ flexible လို့ခေါ်တယ်ဒီက flexible dot drawing မှာပြတဲ့ပုံစံပြီးရင်ဒီမှာ VCD ဆိုတာဒီသင်္ကေတလေးကိုပြောတယ်เนาะပြီးရင်ဒီမှာ join သူ့ကို join တဲ့နေရာလေးဒါမျိုးလေးတွေ့ထားတယ်ဒါကို shoe join လို့ခေါ်တယ်တက်ကို join တဲ့အခါမှာ SHOE shoe ကျွန်တော်ဖက်နှက် join ပဲပုံစံ shoe join ရှိရယ်တက် join ရှိရယ်တက် join ဆိုတာကြတော့ဒီကောင်ကိုဒီ shoe လေးမပါတော့ဘူးဒါမျိုးဖယ်လေးတက် joinတိုက်တယ်လို့ join လို့ရတယ်ဒါ that is specialist ဖြစ်သွားပြီပေါ့နော်ဒီ shoe join လေးကပို့ပြီးတော့လေကိုပို့ပြီးတော့ smoke ဖြစ်တယ်ဘာလို့လဲဆိုတော့ဒီကောင်လေးကစောင်းနေတဲ့အတွက်ကြောင့်မို့လေဝင်တဲ့အခါမှာဒါမျိုးလေးတန်းပြီးတော့ကိုယ့်ပြေဝင်လာနိုင်တယ်ဒါနော်ဒီကောင်တက်တာရမယ်နော်ဒီတိုင်းလေးဝင်လာဖို့ရအတွက်ကျွန်တော်ကတော့ shoe join လေးနဲ့ပြထားတယ် site ထဲမှာတော့တို့ shoe join လုံးနေလဲသုံးမယ် tag join လုံးနေလဲသုံးမယ် tag ဆိုတာ tap tag tag join joind joinชูဆိုတာဒီ shoe joind join shoe join shoe join ဆိုတာလေက shoe ဖက်လေးလို့ပဲဒါမျိုးဆောင်းဆောင်းလေးနဲ့လာတယ်လာပြီးတော့မှဒါမျိုးလေးတက်ထုတ်တယ်လေရဲ့ data ရှင်ဘက်မှာဒီ shoe လေးကိုလှည့်ပြီးတော့ဒါမျိုးပေးထားတာလေဝင်တဲ့အခါမှာပို့ပြီးတော့ကောင်းအောင်เนาะအများစုကတော့ tag join ကိုပဲသုံးကြပါတယ် site ထဲမှာဆိုရင်ဒီ shoe join ကတော့မသုံးဘူးဒါပေမဲ့ drawing မှာပြပေးတာတော့လှတာပေါ့เนาะရမယ်เนาะဒါမျိုးလေးကြိုက်တယ်လို့ဆွဲလို့ရတယ်ကိုကဒါမျိုး deck deck တန်းထုတ်ပြီးတော့ဒီနေရာမှာဒီกว่าเวลีมาดีหาลิงเนี่ยดีหาลิงเนี่ยกว่าเว100รอบရှိတယ်100 mm ดีหาลิงเนี่ยดีหาลิงเนี่ยกว่าเวลีอ่ะแหละ100 mm 100มิลลิเมตรรอบရှိတယ်ตรุตัดทุบแต่คําเนาะจอยนี่จอยมูอย่างด้วยอย่างเนาะถ้าจอยมาซွဲได้ปုံนั้นนี่ပြောပြ
နားလည်မနော်ဒီကြီးမှာဒီနေရာလေးမှာဘာများမေးချင်ပါသေးလဲမေးချင်တာများရှိပါသေးလားကြားမယ်နော်အဲ့ဒါဆိုအဲ့ဒါရှေ့ဆက်လိုက်မယ်နော်โอเคအဲ့ဒီမှာဒီနေရာလေးကိုတစ်ချက်ကြည့်ဒီနေရာလေးမှာဆိုရင်ဒီမှာတင်ဂီတာလေးဟာဒီမှာ dotted line လေးနဲ့လည်းရှိတယ်ဒီအောင် dotted line သူ့ရဲ့ solo ရင်းအတိတ်ပဲကဒီမှာ crossing ဖြစ်သွားပြီဒီနေရာမှာကိုတက်နဲ့ကို crossing ဖြစ်နေတာ crossing ဖြစ်နေတာ site ထဲမှာ cross ရင်မှာ cross မှာအပေါ်နဲ့အောက်နဲ့သွားပါအဲ့လိုနေရာမျိုးမှာ drawing မှာဆိုရင်အောက်မှာကျနေတဲ့ကောင်ကို dotted line နဲ့ပြပေးတယ်အောက်ကနေသွားမယ်တင်ဂီတာဥပမာဒီ150 FPD ဆိုတဲ့တက်ကလေးကအောက်ကနေနေပြီးသွားမှာဒီ300ဆိုရတဲ့ဓာတ်ရအောက်ကနေသွားတာဒါမျိုးလေးနဲ့ပြပေးတယ်เนาะဒီလိုမျိုးကျွန်တော်တို့ဓာတ်ရကိုဖြတ်ပြီးတော့ဓာတ်မျိုးဓာတ်ရကြီးဓာတ်မျိုးကြီးတက်ပြီးတော့ဒီနေရာနေနေပြီးတော့ဒီနေရာထိဓာတ်မျိုးကြီးတက်ပြီးတော့မပိတ်လိုက်ဘူးအဲ့လိုမျိုးကြီးမပိတ်လိုက်အဲ့ဒါဆိုရင်ပြတာတယ်ကျွန်တော်တို့ draw ကြီးလိုက်တာ crop ဖြစ်နေဘယ်ဟာအပေါ်ကသွားရမှာမသိအောက်ကသွားရမှာမသိအဲအဲ့လိုမျိုးကြီးဖြစ်နေမှာဆိုလို့ dotted line လေးနဲ့ပြပေးထားတာဒီ dotted line လေးရတင်ဂီတာကသူ့ရဲ့ဓာတ်ကဒီ dotted line နဲ့ဖြစ်နေတဲ့ line ကအောက်ကနေသွားမယ် line เนาะအောက်ကနေသွားမယ် line ပေါ့เนาะ level ကိုပြောပြချင်တာရမယ်เนาะ okay ပြီးသွားရင်ဒီမှာဆိုရင်ကျွန်တော်ဒီမှာ draw ရမှာဆိုရင်ကျွန်တော် draw ရတဲ့ဆွဲတဲ့ခါမှာ refrigerant line တွေကိုကျွန်တော်တို့နှစ် line မဆွဲဘူးကျွန်တော်တို့သိထားတာက refrigerant မှာဆိုရင် gas နဲ့ liquid နဲ့နှစ်ပိုက်ရှိရတယ်မဟုတ်လားဒါပေမဲ့ draw ဤမှာတစ်ပိုက်ပဲပြပေးတယ်လေယောက်ပလန်မှာတစ်ပိုက်ပဲပြပေးတယ်เนาะတစ်ပိုက်ဆိုတာဒီလိုပုံစံမျိုးဒီမှာဆိုရင်တစ်ပိုက်ပြပေးတယ်ဒီမှာဆိုလည်းတစ်ပိုက်ပဲပြပေးတယ်ဒါမျိုးဒီမှာထွက်တယ်ဆိုလည်းဒီမှာတစ်ခုပဲပြပေးတယ်ဒီပါဘီလေးမှာဒါပေမဲ့ဒီကောင်ကခဏလေးเนาะကျွန်တော်ဒီကောင်ကိုတရားတော့ပြောင်းကြည့်လိုက်တယ်ဒါလေးเนาะကျွန်တော် refrigerant pipe တွေကိုဒီမှာကစားထားပေါ့။ဘွားလောက်ထားကြည့်လိုက်ရအောင်။ number 3 8 နားလေးနော်ဒီကောင်ကို20လောက်ထားလိုက်ကြည့်ကြတယ်။ pipe လောက်ထားလိုက်နော်။ဒီမှာဒီ D လို့ရေးထားတယ်ကစလုံးလေး D လို့ရေးထား။အဲ့ဒါ drain line ဒီအပြာရောင်တဲ့ line လေးကိုကျွန်တော်လည်းလုတ်ပေးမယ်ခဏလေးเนาะဒီမှာကျွန်တော်က၄ယောက်ထဲမှာသွားကစားထားလို့ Okay ဒီမှာကျွန်တော်ပြောင်းလိုက်တဲ့အခါမှာဒီမှာ RP ဆိုတဲ့ line လေးကြီးရှိတယ်တို့ပါ RP ဆိုတဲ့အဓိပ္ပာယ်က refrigerant line เนาะတခါလေး line type ကို create ထားတာ AutoCAD မှာ line type ကို create ထားပြီးတော့ဒါလေးကိုဆွဲလိုက်တာ line လေးကြီးဆွဲလိုက်တာဆွဲလိုက်တဲ့အခါမှာသူ့အနေနဲ့သူတလုံးချင်းထွက်လာတာဟိုလိုမျိုးဒီလို line တစ်ချောင်းဆွဲလိုက်စလုံးတစ်လုံးကြီးလိုက် line တစ်ချောင်းဆွဲလိုက်စလုံးတစ်လုံးကြီးအဲ့လိုမဟုတ်ဘူးเนาะ line type တခါလေးဖန်ပြီးကြတာပုံမှန် line ပဲ under ဆိုဆွဲလိုက်တာဒါမျိုး line ပဲအဲ့ line ကိုမှဒီပုံစံမျိုး line type လေးဖန်ပြီးတော့ဒါလေးကိုဟိုမှာဒါလေးကို line type လေးဖန်ပြီးတော့ကျွန်တော်ဒါမျိုးလုပ်လိုက်ရင်ဒီမှာ RP ဆိုတာလေးတို့ထွက်လာတာဒါမျိုးလေးဖန်ပြီးကြတာဒါနောက်ကြရင် walkie draw ကြီးဆွဲတဲ့ခါကြရင်ကျွန်တော်ပြောပြပေးမယ်ဒီ line type လောက်တာစเนาะအခုလောတဲ့ပြအောင်လို့ဒီ RP ဆိုတာလေးကြီးကအဓိပ္ပာယ်က refrigerant line ကိုပြောချင်တာ refrigerant pipe เนาะ drawing မှာ layout plan မှာဆိုရင်တစ် line ပဲပြပေးတယ်ဒီမှာတစ်ချောင်းပဲတစ်ချောင်းပဲเนาะပြီးရင် D ဆိုတာလေးက drain pipe ကိုပြောချင်တာတချို့က DB လို့ရေးတယ်တချို့က CDB လို့ရေးတယ်ပြဿနာမရှိဘူးကိုနားလည်ပြီးတော့ drain ဆိုတာပါရင်ပြီးတော့เนาะ drain pipe ဆိုတာပါရင်ပြီးတော့အဲ့မှာ D လို့ပြတယ်တချို့က CDB လို့ပြတယ်เนาะအဲ့ဒါဆိုရင် drain pipe ဆိုတာသိရမယ်ရမယ်နော်ဒီသူ့ရဲ့ connection လေးတွေကိုပြောပြပေးတာဒီမှာ connection လေးကဒီပုံမှာတစ်ချက်ကြည့်လိုက် refrigerant pipe ကတစ်ဖက်ကဝင်လို့ရှင် drain pipe ကနောက်ထပ်ဆက်ကျင်ဘက်တစ်ဖက်ကထွက်တယ်ဒါကဒီ fan coil နေနဲ့ fan coil ရဲ့အနေအထားပေါ့နော်ဒီ fan coil က ceiling cassette နော် ceiling cassette ceiling မှာတက်မဲ့ကောင်ကျွန်တော်တို့ပုံမှာဆိုရင်ဟိုတနည်းကလည်းပြခဲ့ပါတယ်နော်အဲ့ပုံလေးပြမပြတော့ဘူးနော် ceiling cassette အဲ့ဒီကောင်ကို layout plan မှာပြရင်ဒီလိုမျိုးစီလင်ကက်ဆက်ဆိုတာကခုနကတော့ပြောရဲဒီမှာဒီပုံဒါမျိုးလေးဒါမျိုးလေးစီလင်ကက်ဆက်ဆိုတာစီလင်မှာတက်တဲ့ပုံဒါမျိုးအဲ့ဒီကောင်လေးကိုဆွဲတဲ့အခါမှာဆိုရင်သူ့ရဲ့ pipe ကသူ့ရဲ့ pipe ကတစ်ဖက်က refrigerant ဝင်တယ်တစ်ဖက်က drain pipe ပါတယ်ဘာလို့လဲဆိုတော့သူ့မှာပန်သေးလေးနဲ့နေရာယူဖို့ရတဲ့တစ်ဖက်မှာတက်တယ်နော်ဘယ် model ပဲဖြစ်ဖြစ်ဒါမျိုးပဲဘယ်ညာပါလားသူ့မှာနော်သူ့ရဲ့ဟိုပါပေါ့ထူကြတဲ့အပိုင်း
တော့ကျွန်တော်တို့က refrigerant pipe ကိုတက်နိုင်တော့တစ်ဖက်ကဝင်တယ်ပြီးဖက်မှာတစ်ဖက်မှာထွက်တယ်ထွက်ပြီးတော့ဒီမှာ access ပတ်နေတောင်းရတယ်တလုံးစီမှာ access ပတ်နေတောင်းရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ maintenance service တွေအတွက် access ပတ်နေတွေထည့်ပေးရတယ်ပြီးတော့ဒီတလုံးကို lay back ဖို့ရအတွက်ဒါက VRV system တွေဖြစ်တဲ့အတွက်ကြောင့်သူ့မှာ power လိုတယ်ရမယ်နော်အဲ့ဒီ power က 30 ampere လောက်ပဲရှိတယ်ဒါပေမဲ့ဒီလိုမျိုးဓာတ်တိုက်ကြီးတွေဆိုရင်တော့ 30 ampere ထက်ကြီးတာကြီးလည်းရှိတယ်နော်ဒါကသိအောင်ပြောပြတာဒီမှာဆိုရင် access panel နဲ့တောင်းတယ်ပြီးရင် power ပေးရတယ်ပြီးရင် refrigerant နဲ့ drain pipe ကတစ်ဖက်စီကထွက်တယ်ပြီးရင်ဒီ pressure ပေါင်းတဲ့ဟာကဒီဘက်တစ်ထောက်မှာရှိတယ်တော့ corner နန်းလေးမှာပဲရှိတာနော်အဲ့ဒါလေးကို flexible လေးနဲ့လာ join တယ်ပြီးရင် VCD လေးခံတယ်ပြီးရင်ဒီ꿰တဲ့ဟာလေးကို air bow လို့ခေါ်တယ်နော် 꿰တဲ့ဟာလေးကို air bow E R B O W air bow လို့ခေါ်တယ်နော်ဒီအကွေလေးကိုနိုင်တော့လားမသိဘူးတခါလေးကြရင်လေဆရာပြောနေပြီမဲ့လေနောက်မှမြင်မြင်သွားတယ်အဲ့လိုဖြစ်နေခက်ခါကြဘယ်နားလေးကိုပြောလိုက်မယ်မသိဘူးဖြစ်ဖြစ်တော့အေးဟုတ်မယ်ဟုတ်မယ်လိုင်းလိုင်းကြောင့်ပေါ့လေလိုင်းကြောင့်ဟုတ်တယ်ဗီဒီယိုကဗီဒီယိုကနည်း login ဖြစ်ဟုတ်လားဟုတ်အဲ့လိုဖြစ်တယ်တော်တော်များများဖြစ်ပြောလိုက်ဘယ်နားကိုရောက်ရောက်သွားမှမသိဘူးဖြစ်ဖြစ်သွားတယ်ဗျာအော်ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုဖြစ်ဖြစ်လေးဆောက်ပေးဟုတ်မပြောရတာနားထောင်နေရဘယ်ဟာပါမှန်းကိုမသိဘူးဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့တော့ပြပြင်းလေးဆောင်ပြောပြမယ်နော်အခုရောအခုရောဗီဒီယိုနဲ့အစင်ပြပြလာဒီမှာ air bow ဆိုတာလေးကဒီတောင်းအခွေလေးကိုပြောချင်တာဆင်းရရမယ်နော်ပြီးရင် VCD ဆိုတာဒါလေးဒီတင်ဂီတာလေးနော်ဒီတင်ဂီတာလေးပြီးရင် access pan နဲ့ဒါမျိုးပြီးရင်ဒီမှာ refrigerant join member ကတစ်ဖက်ပြီးရင် drain pipe trommel ကတစ်ဖက်ပြီးရင်ဒီဘက်မှာ pressure join ရင်နေတယ်ဆိုရင်တခြားတထောင်းအောင်နေနေပြီးတော့ဒီဘက်တထောင်းအောင်နေနေပြီးတော့ join ပြီးတယ်ဒီဘက်တထောင်းအောင်နေနေပြီးတော့ flexible duct လေးနဲ့ဒါကို flexible duct လို့ကြည့်ရမယ် FL HSPIL လေး HSPIL flexible DUCP duct flexible duct ဆိုတာလေးကြည့်ရမယ်ဒါပဲဒီဟာလေးကို air bow လို့ခေါ်တယ်နောက်ထပ်အလဲဒီမှာရှိနေတဲ့ဟာလေးတွေတော့ပြပြမယ်ဒီမှာတက်မှာဆိုရင်ဒီတင်ဂီတာလေးပြထားတယ်ဒီတင်ဂီတာလေးဒီတင်ဂီတာလေးကတကယ်တမ်းကတက်ဆိုင်မတူလားမတူတာကိုပြခဲ့တာတစ်ခါလေးခဏလေးနော် Okay ဒီတက်ဆိုင်လေးကဒီမှာဒီဘက်ကလာတဲ့တက်ဆိုင်ခဏကောင်းတယ်ဒီမှာဘယ်ဘက်ကလာတဲ့တက်ဆိုင်က150 fresh air depth လို့ပြောထားတယ်ပြီးတော့ဒီဘက်ကို branch ထုတ်လိုက်တယ်ဒါကို branch ထုတ်တယ်လို့ခေါ်တာ branch step ပေါ့နော် branch step ထုတ်လိုက်တယ်ထုတ်ပြီးတော့ဒီဘက်က site လေးက150 100 FAD ဖြစ်သွားတယ်ဘာกว่าသွားလဲဆိုတော့ဒီမှာ height กว่าသွားတယ် height ကဒီရှိမှာလာတော့ဟာဒီရှိမှာလာတော့ဟာ site က150နဲ့လာတယ်ဒီဘက်မှာ height က100ပြောင်းသွားတယ်ကျွန်တော်တို့ height ကို plan draw ကြီးမှာမမြင်ရဘူးဒီမှာ150ဒီမှာလည်း150အတူတူပဲအဲ့တော့ကြောင့်ဒီအရာကြီးကိုကျွန်တော်တို့ဆက်ဆွဲလိုက်တယ်ဆက်ဆွဲပြီးတော့ဒီနေရာလေးမှာဒါဆိုင်က height change သွားတယ်ဆိုတာကိုပြချင်လို့ဒီ line လေး line ထည့်ပြလိုက်တာနားလည်မယ်နော်ဒီ line နဲ့ line ကဘာလို့ထည့်လဲဆိုတာသိရအောင်ရမယ်နော် okay ပြီးသွားရင်မိရယ်နော်ဒီကြည့် okay အဲ့ဒါဆိုရင်အဆက်သွားလိုက်မယ်ဒီပုံစံတွေကအတူတူပဲဒီမှာ FC line မှာဒီလိုမျိုးရှိတယ်ဒီလိုမျိုးရှိတယ် pressure ရှိတယ်ဒါမျိုး pressure လေးပြီးတယ်နော်ဒီမှာဆိုရင်ကျွန်တော်ကမဆွဲထားဘူးဒီကောင်လေးဆိုရင်တကယ်က external insulation ပတ်ရတယ်ကျွန်တော်မထည့်ထားဘူးတကယ်တော့ထည့်ဆွဲနိုင်ကောင်းတယ်ဒီဓာတ်တွေမှာ external insulation တွေနဲ့ထပ်ပြီးတော့ပြပေးနိုင်ကောင်းတယ်ဒါပေမဲ့မပြပေးလဲတခုတော့သိရမယ် site ထဲသမားပဲဖြစ်ဖြစ် drawy သမားပဲဖြစ်ဖြစ်ဒီ air bow ကထွက်တဲ့ဓာတ်တွေအားလုံးက external insulation ပတ်ကိုပတ်ပေးရတယ်ရမယ်နော် okay တကယ်လို့ QS လုံးမဲ့လူလို့ VQ တွေပါတယ်ကောက်တဲ့ခါမှာအဲ့ဒါတွေကြံခဲ့အဲ့ဒါတွေတိကျကောက်ရတယ်နော် internal insulation ဘယ်လောက်ပါမလဲ external insulation ဘယ်လောက်ပါမလဲအဲဒါမျိုးတွေပါတို့ကအကြံဉာဏ်စီးကောက်ရတယ်ပေါ့နော်โอเคပြီးသွားရင်ဒီ air gun မှာဆိုရင်ပြောစရာကဒီလောက်ပဲရှိတယ်ဒီမှာ pressure လူပါတက်တယ်ဒီလောက်ပဲဒီမှာလည်းအတူတူပဲ pressure လူပါတက်တယ်ပြီးရင်ဒီမှာဒါကတက်တက် unit တက်တက် unit ဒါက server room server room မှာဆိုရင်ဒါလေးကိုပြောပြပေးမယ်နော်ဒီမှာ phone number SCU database stack app ဆိုတာလေးဘာကိုဆိုလို့လဲဆိုရင်ဒီမှာကျွန်တော်တို့မြင်ရတာနှလုံးပဲဒီမှာ SCU တစ်လုံး sorry ကျွန်တော်အယောင်လေးပြောင်းပေးမယ်ဒီမှာ SCU တစ်လုံး
ဒီမှာ FC ပဲလို့ကျွန်တော်တို့မြင်ရနှလုံးမယ်ဘယ်လိုဖြစ်လို့ဖုန်းနံပါတ်ဖြစ်နေရလဲဆိုရင်ဒါပဲ step up လို့သူကနောက်မှာလည်းရေးထားတယ်နော်ခဏလေးနော်ဒီမှာဒါပဲ step up ဆိုရယ်ပုံစံမျိုးကနှလုံးဆင့်လာတာဒီမှာတစ်လုံးရှိတယ်ဒီမှာတစ်လုံးရှိတယ်ကျွန်တော်တို့မြင်ရတဲ့အပိုင်းကအခုမြင်ရတဲ့အပိုင်းကဒီလောက်ပဲမြင်ရဒီနှလုံးကိုအပေါ်ကနေကြည့်တဲ့ view ကဒါပဲမြင်ရတကယ်တမ်းသူ့ရဲ့ session ပဲဖြစ်ဖြစ် elevation ပဲတော့ကြည့်လို့ရှင်ဒါမျိုးနှလုံးတက်တာဒါမျိုးနှလုံးတက်တာအဲ့တော့တိုတယ်ရေးလုံးရှိတယ်ဆိုတော့ပြောချင်တာနားလည်မလားမသိဘူးအပေါ်ကနေကြည့်တဲ့အခါမှာကျွန်တော်တို့မြင်ရနှလုံးပဲဒါပေမဲ့သူ့ရဲ့အောက်တက်တဲ့မှာတစ်လုံးရှိတယ်သူ့ရဲ့အောက်တက်တဲ့မှာတစ်လုံးရှိတယ်အဲ့တော့ကြောင့် phone number ဒါပဲ step up လို့ပြောတာဒါပဲဆိုတာဒီမှာတစ်လေယာဒီမှာတစ်လေယာနှစ်လေယာကို step up လို့ထားတယ်နားလည်မလားနော်ပြီးရင် two on duty ရဲ့ two on duty two standby နဲ့ဘာကိုပြောချင်လဲဆိုရင်ဒီအပေါ်နှလုံးမောင်းနေဆိုရင်အောက်နှလုံးကရက်နေမှာမမောင်းဒါမျိုး2 duty 2 standby ဆိုတာဒီနှလုံးမောင်းနေတဲ့အချိန်မှာအပေါ်နှလုံးမောင်းတာပဲဖြစ်အောက်နှလုံးမောင်းတာပဲဖြစ်နှလုံးမောင်းနေတဲ့အချိန်မှာနှလုံးကရက်နေမှာဥပမာဒီကောင်လေးဆိုရင်ဒီဟာဆိုရင် server room လို့ခေါ်တယ် server room server room လို့လို့ပုံစံမျိုးကအများအားသူ့မှာ air phone လိုအပ်တယ်ဘာလို့လဲဆိုတော့ဒီ server rack တွေပါနေရှိတာဟိုဒီ computer တွေပါနေတဲ့ဒီထဲမှာ server rack တွေပါနေအများကြီးဆိုအပူချိန်ကအများပူတယ်အဲ့တော့အမြဲတမ်း airborne က24နာရီပေးရတယ်24 hour ပေးရတာเนาะအဲ့တော့ကြောင့်မို့ airborne ကလေးလုံးခဲ့တာလေလေးလုံးမှာနှလုံးက12နာရီမောင်းရင်နောက်နှလုံးကညအချိန်12နာရီเนาะ run မယ်ဒါမျိုးဒီတစ်လုံးဒီနှလုံးနဲ့ရှိပြောဒီနှလုံးနဲ့ကိုပဲ24နာရီ run နေလို့မရဘူးเนาะအဲ့ဆက်ကပြတ်သွားလိမ့်မယ်24နာရီအမြဲတမ်း run နေရမနေတိုင်း run အဲ့တော့ကြောင့်မို့ဒီမှာ12နာရီနှလုံး run မယ်12နာရီနှလုံး run မယ်ဒါမျိုးချချပြီးတော့ run တာကို2 duty 2 standby လို့ခေါ်တာနားလည်မယ်နော် duty နဲ့ standby ရဲ့အနေအထားကိုနားလည်မယ်နော်ပြီးရင်တို့ဒီမှာရေးထားတယ်12 power changeover တဲ့ခုနကကျွန်တော်ပြောတယ်12နာရီပြည်တာနဲ့ change မှာ12နာရီပြည်တာနဲ့ change မှာအဲ့ဒါကို12 power changeover လို့ပြောတာနားလည်မယ်နော် okay ပြီးသွားရင်ဒီမှာဒီနေရာလေးမှာလည်းနည်းနည်းလေးအုံသွဲသမားတွေလည်းတည်ထားရမယ် FC 772နဲ့773 70 71ဒီလေးလုံးရှိတယ်ဆိုကြပါတော့နော်ဒီလေးလုံးရှိတယ်ဒီလေးလုံးမှာ CMH က 28 kW E ဆိုတာလေးပါတယ် sorry ဒီ notebook ကလည်းတက်တက်လာတယ်ဒီမှာ E ဆိုတာလေးပါတယ် E ဆိုတာကတလုံးချင်းစီက28 kW ရှိတယ်ဆိုတော့သိရမယ်နော် FC တလုံးချင်းရဲ့အဲ့ဒီပမာဏက28စီရှိတယ်။ဒါမျိုးဒီ each လေးလာဖြုတ်ချခဲ့လို့ရှိရင်ဒီလေးလုံးပေါင်းမှာ28 kW ဖြစ်သွားမယ်။မှတ်သွားမယ်နော်။အဲ့တော့စာရေးသားလေးလည်းအဲ့ဒါလေးတွေလိုတယ်။နော်။ဒီတတိထားဖို့ရပါတော့နော်။ e ဆိုတဲ့အဓိပ္ပာယ်က28 kW တစ်လုံးစီရှိတယ်ဆိုတာကိုပြောချင်တာ။နားလည်မယ်နော်။ဒါ double stack up ကိုလေးတိတ်ချမကြားလိုက်ရလို့ပြောပြပါလားဗျာ။အော် okay double stack double step up ဆိုတဲ့ပုံစံလေးကကျွန်တော်ပြန်ရှင်းပြပေးမယ်เนาะ double step up ဆိုတာကဒီမှာ phone number လို့ပြောတယ်ကျွန်တော်တို့မြင်ရတာမှာဒီမှာတစ်လုံးမြင်ရတယ်ဒီမှာတစ်လုံးမြင်ရတယ်ဒါပဲနှလုံးပဲမြင်ရတယ်ဒါပေမဲ့ तू ကပြောထားတယ် phone number လို့လည်းပြောတယ်ပြီးရင် double step up လို့လည်းပြောတယ်အဲ့ဒါရဲ့အဓိပ္ပာယ်ကအပေါ်မှာဥပမာဒီနေရာမှာ FC တစ်လုံးရှိတယ်နောက်တစ်လုံးကဒီနေရာမှာရှိတယ်ဒါကကျွန်တော် elevation view ကိုပြလိုက်တာတကယ်တမ်းကျွန်တော်တို့ကြည့်တဲ့ view ကအပေါ်ကနေပြီးတော့ဒါမျိုးကြည့်တဲ့ view အပေါ်ကနေကြည့်တယ်ပြူအဲ့တော့ကြောင့်ကျွန်တော်တို့မြင်ရရင်ဒီနှလုံးပဲမြင်ရအခုသူပြောတဲ့လေးလုံးဆိုတာကဒီအောက်မှာနောက်ထပ်နှလုံးရှိတယ်သူအောက်မှာနောက်ထပ်ဒီအောက်မှာတစ်လုံးဒီအောက်မှာနောက်ထပ်တစ်လုံးအဲ့ဒါကို double step up လို့ပြောတာအပေါ်ကနေကြည့်လိုက်တဲ့အခါမှာကျွန်တော်တို့ကနှလုံးပဲမြင်ရတယ်ဒါပေမဲ့အောက်မှာကွယ်နေတဲ့နှလုံးရှိတယ်အဲ့အဲ့ဒါကိုပြောချင်တာ double step up ဆိုတာကဒီဟာကဒီမှာတစ်ခုဒီမှာကနောက်တစ်ခုအဲ့တော့ double လို့ပြောလိုက်တာstep up ဆိုတာအပေါ်နဲ့အောက်နဲ့ကို step လုပ်တာ။ဟုတ်ကဲ့။နော်အဲ့လိုမျိုးရမယ်နော်။ Okay. 2 duty 2 standby ရကြတော့ဒီနှလုံး run တာလည်းဖြစ်ကောင်းဖြစ်နိုင်တယ်လို့ဒီအပေါ်အောက်နှလုံး run ပြီးတော့ဒီဘက်နှလုံးညာဘက်နှလုံးက standby လည်းဖြစ်နိုင်တယ်။ဒါကတော့သူတို့ arrange လုပ်တဲ့ပုံမျိုးဒီမှာပေါ့နော်။ဘယ်လို run မလဲဆိုတာတော့နော်ဘယ်နှလုံး run မလဲဘယ်နှလုံး run မလဲဆိုတော့ဒါမှမဟုတ်ဒီလို crossing လည်း run ကြီးလည်း run မယ်။ဒါတော့သူတို့သုံးတဲ့ပုံမျိုးဒီပြီးတော့ဟိုဟာဖြစ်နေမယ်နော်။နားလည်မယ်နော်ဒီအစားသားအရေးသားလေးပြီးသွားရင်ဒီမှာကြားထဲမှာ access span နဲ့တောင်းထားတယ်အဲ့တော့အဲ့လေးလုံးသလုံးကို access span တွေကနေလန့်ပြီးတော့ maintenance လုပ်လို့ရတယ်
စာပြင်လုပ်လို့ရတယ်။ဒါပဲ။နားလည်မယ်နော်ဒီကြည့်။ Okay အဲ့ဒါပြီးရင်ဒီမှာ NRD ဆိုတာလေးပါတယ်။ NRD ဆိုတာလေး။သူ့ရဲ့အရှေ့က non redundant ပါ။ NON non RETURN redundant DAMP ဒါပါ non redundant ပါနာရဒန်ဒံပါဆိုတာကလေကိုဗတ်ပြန်မလာအောင်လို့ဥမာရေမှာဆိုရင်ချက်ပါချက်ပါကနောက်ကို flow ဗတ်ပြန်မလာအောင်လို့ထားတဲ့ဟာကိုချက်ပါလို့ခေါ်တယ်ရေပိုက်တွေပါလေမှာဆိုရင်เนาะဒီမှာဆိုရင်လေမှာကြတော့နာရဒန်ဒံပါလို့ခေါ်တယ်เนาะ NRD ဆိုတဲ့အရှင်လေးကနာရဒန်ဒံပါသူ့ရဲ့တင်ဂီတာလေးကဒါမျိုးလေးဒါမျိုးเนาะဒါမျိုးအဆောင်လေးเนาะ VCD ကကြတော့ဒါမျိုးလေးဂရော့လို့ပုံစံမျိုးလေးအဲ့ထဲမှာလေကိုဒီကြားထဲကနေကွန်ထရိုးလုပ်တဲ့ပုံမှာဒီကောင်ကမဟုတ်ဘူးဒီကောင်ကနန်ရက်ဒန်ဒန်ပါကဒါမျိုးတင်နေတာသူ့ရဲ့တင်နေတာကဒါမျိုးတင်နေတာအဆောင်တစ်ခုနဲ့တကယ်လို့ဒီဘက်ကလေကဒီဘက်ကိုလာလို့ရင်ဒါလေးကိုရိုက်ပစ်သွားတာအဲဒါမျိုးသူကတင်နေတာလေးကြီးရနားလည်လားမသိဘူးရမယ်နော်အဲ့ဒါကနန်ရက်ဒန်ဒန်ပါရဲ့တင်နေတာသူ့မှာဘလို့ချင်းချင်းမှာတက်လဲဆိုရင်နန်ရက်ဒန်ဒန်ပါကဥပမာဒီဟာဆိုရင်ဒီတက်ကြီးတစ်ခုရှိတယ်ဒီမှာတက်ကြီးတစ်ခုရှိတယ်ဒီမှာရှေ့မှာဒီကျွန်တော် highlight လေးပြပေးမယ်ဒီမှာဒီတက်ကြီးတစ်ခုရှိတယ်ဒီတက်ကြီးဒါကြီးကိုလာ join မှာလေးလုံးသလုံးလာ join မှာစောနံကကျွန်တော်တို့ပြောခဲ့တဲ့ဒီဘက်မှာနှလုံးဒီဘက်မှာနှလုံးเนาะဒါမျိုးဒီလေးလုံးပေါ့เนาะဒီလိုမျိုး double stack လောက်ထားတဲ့ခေါင်ကဒီဘက်မှာတပ်ပုံဝင်တစ်ခုကိုလာ join ရမှာအမ်ဘယ်လိုဆက်ပြရမလဲမသိဘူးဒီရှေ့မှာဒါကတပ်ပုံဆိုကြပါတော့เนาะဒီရှိမှာဒါကဓာတ်ပုံကြီးဆိုကြပါဦးဒီဓာတ်ပုံကြီးကိုလာပြီးတော့ဒီကောင်တွေကလာ join ရတယ်ဒီကောင်တွေကလာ join ရတယ်လေးလုံးသလုံးကဒီဓာတ်ပုံကြီးမှာပဲလာ join ရတယ်ဒီအစင်းရောင်တဲ့ဟာဓာတ်ပုံဆိုကြပါဦးရှေ့ကနေဖြတ်ကြည့်လိုက်တာအဲ့ဒီမှာလာ join မဲ့အနေထားမှာဆိုရင်ဒီနှလုံး run နေတဲ့အချိန်မှာဒီနှလုံး run နေတယ်အပေါ်နှလုံး run နေတဲ့အချိန်မှာအောက်နှလုံးကမ run မှုရက်နေမှာအဲ့ဒါဆိုရင်လေတွေကလေဒီကလေတွေကအောက်ထဲကိုလည်းပြန်သွားမယ်အောက်ဘက်က fc လေတွေလည်းပြန်သွားမယ်ရှေ့ကိုလည်းသွားတလောက်သွားမယ်ဒါမျိုးအဲ့လိုမျိုးတွေဖြစ်နေမှာဆိုလို့မို့ဒီမှာသူ့မှာ non redundant ပါလေခံပြီးထားတာအဲ့တော့ဒီနှလုံးမောင်းတဲ့အချိန်မှာဒီနှလုံးစီကိုလေရပြန်မလာတော့သဘောပေါက်လားမသိဘူးအဲသူကလေးလုံးမှမဟုတ်ဘူးနော်နှလုံးနဲ့ join ထားတယ်ဥပမာကျွန်တော်ဒီအောင်ပြပေးမယ်အာနားလေနော်ကျွန်တော်ပုံနဲ့သိချာ site ကပုံနဲ့ပြပေးမယ်တော်ကြာနှလုံးနဲ့မြင်မှာမဟုတ်ဘူးဥပမာခဏလေးဒါကြပါဆိုโอเคဒီအောင်ကြည့်ကြည့်လိုက်ဒီ3လုံးကိုကြည့်ကြည့်လိုက်ဒီ3လုံးဆိုရင်ဒါ fan ကြီးတွေက mv ပါမတင်တော့မတင်ရလေဒါမှ system အတူတူပဲဆိုတာပြောပြခြင်းတာသူကကြတော့ဒီ3လုံးရဲ့အနေထားက3လုံးတက်ထားတယ်ဆိုရင် 2 duty 1 standby ဖြစ်ဖို့များတယ်เนาะ 2 duty 1 standby 2 duty ဆိုတာကဥပမာနှလုံးကအနည်းတန်းနှလုံး run နေတဲ့အချိန်မှာဒီနှလုံးပဲဖြစ်ဖြစ်ပေါ့เนาะနှလုံး run နေတဲ့အချိန်မှာဒီတစ်လုံးကရက်နေပါမ run ဒါမျိုးအဲ့ဒါကို 2 duty 1 standby ပေါ့တကယ်လို့ဒီနှလုံးမ run ဘူးဒီဘက်အပြင်ဘက်ကနှလုံး run မယ်ဆိုရင်တော့မှဒီမှာဒီတလုံးရဲ့ဒီတလုံးရဲ့ run နေဆိုရင်တော့ဒီတလုံးကရက်နေပါအဲ့ဒါကို2 duty 1 standby လို့ခေါ်တယ်2 duty 1 duty 1 standby လို့ခေါ်တယ်ဘာကြောင့်ထားရလဲဆိုရင်အများစုကဒီနှလုံး run နေနေတလုံးကဖောက်သွားခဲ့ပြတ်သွားခဲ့ဆိုကြပါလားနော်တလုံးကပြတ်သွားခဲ့ပြီဆိုရင်အဲ့ဒီနောက်တလုံးကနေပြီးတော့ဒီနောက်တလုံးကအခုအနေနဲ့ပြန် run မယ်ဒါမျိုးဒီမှာပြတ်သွားပြီဆိုရင် maintain တက်တွေပါလေလုပ်ဖို့ရတော့ဒီဟာကိုပြင်နေကြပြီဆိုရင်ဒီအလုံးကကူပြီး run ပေးနေတာဒါမျိုးနားလည်မယ်နော်ဒါကအဲ့လို case အတွက်လဲထားတာလဲရှိတယ်လို့တချို့ကကြတော့ 2 duty 1 standby ခုနကလို့ပေါ့နော် 2 duty က12နာရီဒီနှလုံးကို12နာရီ run နေအချိန်မှာနောက်ထပ်ဒီနှလုံးကပြန်ပြီးတော့နောက်ထပ်6နာရီ run မယ်အဲဒါမျိုးလေးတွေလည်းလက် run လာလဲရှိရဲ့ဒါမှမဟုတ်ဒါ MV မှာတော့ဒီမျိုးမရှိဘူးပေါ့နော် MV မှာကတော့ညာတော့အဖြစ် 2 duty 1 standby နှလုံး run နေတလုံးအပူထားတယ်လောက်ပဲမိတ်လေးနဲ့ service တခုခု maintain နဲ့လုပ်မယ်ဒီလုံးပြတ်သွားပြီဆိုရင်ဒီလုံးတွေပြင်နေတဲ့အချိန်မှာနောက်နှလုံးက run နေတယ်အဲဒါမျိုးတွေပဲ MV မှာတော့ထားတာပေါ့နော်ဒါ example တိအောင်ပြောပြတာပြီးတော့ NRD NRD ရဲ့အဓိပ္ပာယ်ဒီမှာဒါကြီးပဲ NRD အတူတူပဲကျွန်တော်တို့ air con မှာတက်တဲ့ NRD နဲ့ဒီ MV မှာတက်တဲ့ NRD ကဓာတ်တွေမှာတက်တာဖြစ်တဲ့အတူတူပဲဒီဟာလေးပဲရှိတာအခုကျွန်တော်ပိုင်းအောင်နဲ့ဝိုင်းလိုက်တဲ့ AD ရာလေးဒါလေးက200လောက်ပဲရှိတယ်နော်သူ့ရဲ့အကွာဝေးက200မီလီမီတာကျွန်တော် drawing မှာဆွဲရင်လည်းအဲ့ဝင်ကျင်ပဲဆွဲတယ်နော်
အကြီးမဟုတ်ဘူးသူမှာအနာလေးဆိုတဲ့ပုံစံလေးရဒီဟာလေးဒီဝင်းပြောင်ပြောင်လေးနဲ့ဒါလေးနဲ့ဝင်းဝင်းလေးဒီဟာလေးဒါလေးအခုကျွန်တော်ပိုင်းအောင်လေးချစ်လိုက်တဲ့ line လေးအဲ့ဒါလေးကဒီတက်ကြီးမှာတက်ထားတာဒီမှာဒီတပုံကြီးမှာတက်ထားဒီတစ်ခုတည်းနဲ့မဟုတ်ဘူးဒီဘက်အလုံးနေမှာလည်းတက်ထားတယ်ဒီမှာဒီဘက်အလုံးနေမှာလည်းတက်ထားတယ်ဘာကြောင့်လဲဆိုတော့ဒီနှလုံးမောင်းတဲ့အချိန်မှာဥပမာဒီဘက်အဆုံဆုံးနှလုံးမောင်းနေတဲ့အချိန်မှာဒီအလုံးစီကိုလေပြန်ပြီးတော့မသွားအောင်ဒီအလုံးကရက်နေပါလေလေပြန်မသွားအောင်လို့ဒီအနာရီဆိုတာလေးခံပေးထားတယ်နားလည်မယ်နော်ဒါမျိုးဒီဘက်ကလေရနေနေပြီးဒီဘက်ထဲပုံကြီးတွေကနေနေပြန်ပြီးတော့ဒီဘက်ထဲပြန်မထွက်အောင်အဲ့တော့အနာရီခံပေးထားတယ်နားလည်မယ်နော်လေကိုအတွင်းမှာဆက်ဖြစ်မနေအောင်လို့ဒီမှာဆိုရင်ဒီကမှုတ်လိုက်တဲ့လေကငနေလေးပမာဏများတယ်နော်ပမာဏများတယ်ဖန်ကမေဒီနဲ့မလို့ရသေးလို့ဒီလုံးဝညံ့နေဟိုဘက်လုံးဝပူပြီးတော့တွက်တယ်ဒီ CMH ပို့ပြီးတော့လေပမာဏများတယ်ဆိုရင်ဒီထဲကလည်းဒီထဲကိုပြန်လာမှာပဲ။နိုင်ရန်နေရိုက်ပြီးတော့အဲ့လိုမျိုးတွေလာတဲ့အခါမှာပြန်ပြီးတော့ဒီဘက်ကိုပြန်မထွက်အောင်ကျွန်တော်ဒီမှာအန္တရာယ်နဲ့ပိတ်ထားတယ်။နားလည်ပြီနော်။ဒီလေရဲ့တခုလောက်မေးချင်လို့ဟုတ်ကဲ့မေးပါ။ဟောလေဟိုအကိုကြီးခုနကပြောရယ်လေနှလုံးရက်ပြီး12နာရီကြာမှနောက်နှလုံးရမ်းနေဆိုအဲ့ဒါကြတော့အော်တိုဖြစ်သွားတာလေ။အေးပါအေးပါအော်တိုအိုဗာချိန်းဖြစ်သွားတာပေါ့။အော်တိုအိုဗာကြီးဟုတ်ကဲ့ကျေးဇူးပါကိုဟုတ်ကဲ့အဲ့ချိန်လိုပါပန်နယ်လေးထားတာချိန်လိုပါပန်နယ်လေးရှိတယ်အဲ့ပန်နယ်လေးမှာတိုင်မာလေးပါတော့တိုင်မာ12နာရီပြည်ရနဲ့ဂျက်ဆိုနောက်တစ်ခုကတွတ်တက်တာတွတ်တက်ပြီးတော့ဒီနှလုံးကရှက်သွားတာနောက်နှလုံးကိုတွားတယ်အဲ့အဲ့လိုမျိုးစနစ်လေးပြချိန်လိုပါပန်နယ်နဲ့ထားပြရတာကွန်ထရိုးပန်နယ်လေးပန်နယ်လေးတိတိလေးဟုတ်ကဲ့ပါဟုတ်ကျေးဇူးပါကွန်ကြီးဟုတ်ကဲ့ပါโอเคဒီမှာဆိုရင်အန်နာဒီတက်တဲ့ဘက်ကလေရဲ့ဒါရိုက်ရှင်ဘက်မှာတက်တယ်လေရဲ့ဒါရိုက်ရှင်ဘက်မှာတက်တယ်ဆိုတော့ဥပမာဒီဖန်ကပေါ့နော်ဒီဖန်ကဒီဘက်မှာ search လုပ်မှာဒီ data ရှင်ကအတွင်းဘက်ကိုမှုတ်ဒီ data ရှင်ကအတွင်းဘက်ကိုမှုတ်ဒီ data ရှင်ကလည်းအတွင်းဘက်ကိုမှုတ်မယ်ဟာဆိုရင်ဒီရဲ့ data ရှင်ရဲ့ take မှာတက်အနာရီရဲ့ဘာလို့လဲဆိုတော့ဒီရလေကဟိုဘက်ကိုပြန်ပြီးတော့ buffalo မတော့အောင်နားလည်မယ်နော်ဟိုဘက်ကဟာလည်းဒီဘက်ကိုလာပြီး buffalo မလာဘူးလို့အနာရီကဒီလေရဲ့ data ရှင်ဘက်မှာတက်တယ် fan ရဲ့ဒီလေမှုတ်ထုတ်မဲ့ဘက်မှာတက်တယ်ရမယ်နော်နားလည်မလားမသိဘူးညာအားလားဆိုရင်လေချက်တန်ပါလို့လည်းခေါ်လို့ရတာပေါ့အဲ့လိုဘာဘာဘာတန်ပါလဲအေးနာရတန်တန်ပါလို့လေဆရာအာချက်တန်ပါလို့လည်းခေါ်လို့ရတာချက်တန်ပါလို့တော့မခေါ်ဘူးပေါ့အာချက်ပါလို့ပါတော့ကြာပိုက်မှာတော့ခေါ်တယ်ဒီပိုက်မှာတော့ချက်ပါလို့ပဲခေါ်တယ်သူညာနဲ့သူအခေါ်လေးတွေတော့ရှိတာပေါ့နော်ပိုက်မှာဆိုရင်ချက်ပါလို့ခေါ်တယ်ဒီအဲကုန်းမှာဒီလေပိုင်းပေါ့နော်လေနဲ့လှုပ်တဲ့အပိုင်းမှာဆိုရင်တော့ဒီချက်တန်ပါလို့မခေါ်ဘူးဒါရယ်ဒီနာမည်ဟုတ်ကဲ့ဆရာဟုတ်ဟုတ်ဟုတ်ကဲ့ချက်တံမှာဆိုတော့မသိဘူးဘာလို့ပြောမှမသိပဲဖြစ်နေမယ်အဲ့တော့အန္တဒီလို့သုံးတယ်နော်ဟုတ်ကဲ့ဆရာဟုတ်ဟုတ်ဟုတ်ရမယ်နော်ဒီဒီမှာဒါဆိုရင်နားလည်မယ်နော်သူ့ရဲ့အန္တဒီတက်ရတဲ့အနေအထားကိုနားလည်မယ်ဖြစ်ပါတယ်โอเคအဲ့ဒါဆိုရင်ကျွန်တော်နောက်တစ်ပုံသွားမယ်နော်ဒါ MV ဘိုင်းမရောက်လေလို့ကျွန်တော်ဒီဘိုင်းနေမရှင်းပြသေးရနော်တကယ်တမ်းတော့ဒီ system က 2GB 1.3 3GB 1.3 22ပဲအဲဒါတွေကအတူတူပဲမဟုတ်လို့ဒီဟာလေးကိုပုံစံတူလို့ရှင်းပြတာပြီးတော့လေးပိုင်းရတယ်အတူတူပဲလေးနဲ့ပဲမှုတ်တဲ့ပိုင်းဆိုတော့နော်သုံးတဲ့ပစ္စည်းကြီးအတူတူပဲ AC ပဲပိုင်းရโอเคအဲတော့ဒီမှာနောက်တစ်ခုပြောချင်တာဒီမှာ600 550ဆိုတော့ခုနကဓာတ်ရဲ့ size နဲ့အတူတူပဲ600 550 600ဆိုတာ width width ဆိုတော့ဒီ drawing မှာဆိုရင်ဒီအကွာဝေးလေးပေါ့ဒါလေးနော်ဒီမှာ drawing မှာဆိုရင်ဒီကနေနေပြီးတော့ dt ရဲ့အကွာဝေးလေးက600ရှိတယ်550ကကျတော့ height height ဆိုတဲ့အကြောင်း layout plan မှာမမြင်ရဘူးเนาะ section တွေပါတယ်ဆွဲလို့ရင်550 height ကိုမြင်ရမယ်နားလည်နော်ဒီဒီအခေါ်ဝေါ်လေးကပြီးရင်ဒီမှာ600 350အတူတူပဲ600 site ကအတူတူပဲ600 site ကအတူတူပဲဒါပေမဲ့ height ကွာသွားပြီ350နဲ့550အဲ့တော့ကြောင့်ဒီနေရာလေးမှာဒီ segment လေးထားပေးတာအပိုင်းလေးပေါ့ဒါကသူတို့သိအောင်လို့မို့ site change သွားပြီဆိုတာသိအောင်ရမယ်နော် drawing မှာပြပေးတယ်ပြီးရင်ဒီမှာဒါလေးက Q joint လေးထုတ်ပေးထားတယ်ပြီးရင်ဒီမှာဒီဟာလေးကို butterfly joint လို့ခေါ်တယ်နော် butterfly joint ဒီကကြီးပုံလေး butterfly လေးနဲ့ပုံစံလေးကဒီကကြီးပုံလေးကို butterfly joint လို့ခေါ်တယ်နော်လက်ပြနော် butterfly ဆိုတော့လက်ပြနော်လက်ပြရဲ့ဒီ joint ကိုခေါ်တယ်ဒီနေရာမှာဒါမျိုးမသုံးမဲ့နဲ့ဒဲသုံးလို့လည်းရတယ်ဒဲသုံးရင်တော့သူက pressure loss နည်းနည်းပိုတာပေါ့နော်ဒီမှာဒဲဆိုတာဒါမျိုးတက်ဒါမျိုးအဲ့လောက်ကြတော့ T joint လို့ခေါ်တယ်ကျွန်တော်တို့ပိုက်မှာလို့ပဲအတူတူပဲပိုက်ရဲ့ T နဲ့ပုံစံအတူတူပဲเนา
ရေပိုက်ရဲ့ရေပိုက်ရဲ့တီနဲ့ပုံစံတူပဲအဲ့ဒါကို T joint လို့ခေါ်တယ်ဒါကိုကြတော့ butterfly joint လို့ခေါ်တယ် wine joint လို့လည်းခေါ်တယ်နော်အခေါ်လေးတွေကိုပြောပြတာဒါကြာ butterfly joint ဆိုတော့ဘာကိုခေါ်လို့ခေါ်မှမသိပဲနေမှာဆိုလို့ site ထဲရောက်ရင်အခေါ်တွေကတချို့ဟာတွေကကိုယ်နဲ့မရင်းနှီးတဲ့အပိုင်းတွေပါလိမ့်မယ်အဲ့ကြရင်သိအောင်လို့ပေါ့နော်ရမယ်နော်ပြီးရင်ဒီသင်္ကေတလေးကို gray လို့ခေါ်တယ်နော် diffuser လို့လည်းခေါ်တယ် gray လို့လည်းခေါ်တယ်နော်ရမယ်နော်ဒီပုံစံလေးဒီမှာမြားရဲ့ data ရှင်လေးတွေကိုအဓိကဂရုစိုက်ရမယ်အခန်းလေးကိုအခုကလေးပြီးမှဖြစ်တဲ့အတွက်ကြောင့်အဲကုန်းကလေးအေးတဲ့လေးလေးတွေပြီးမှဖြစ်တဲ့အတွက်ကြောင့်ဒီမှာ data ရှင်လေးတွေကအခန်းလေးကိုပဲပြပေးတယ်အပြင်ကိုထုတ်ပေးတယ်လေးကိုမှုတ်ထုတ်ပေးတယ်နောက်တစ်ခုကဒီမှာဒီအယောင်လေးတွေကြည့်ဒါလေးတွေကြတော့ return ဒီမှာ return မှာဒီကြိတ်ကောက်လေးတွေပါတယ်ကျွန်တော်တို့ရဲ့ return မှာရတန်းမှာဆိုရင်မြားအဖြောင့်တိုင်းမသွားဘူး pressure လို့အဖြောင့်တိုင်းမဟုတ်ဘူးသူ့ရဲ့တင်ဒေတာကဂျိတ်ကောက်လေးတွေခံပြီးတော့ပြပေးတယ်ဒီမှာဂျိတ်ကောက်လေးဒါမျိုးเนาะသူ့ရဲ့တင်ဒေတာကိုပြပေးတာအဲ့ဒါဆိုရင်ရတန်းရဲ့မြားကဒီပုံစံသုံးတယ်ရတန်းဆိုတာခန်းထဲရလေးကိုခန်းထဲရလေးကိုပြန်ပြီးတော့ fresh ဆုပ်မယ်အပိုင်းဒီမှာမေးစရာတစ်ခုရှိတယ်ဘာလဲဆိုတော့ဒီ gray တွေကိုဒီမှာ gray တွေတတ်ထားတယ်မှာ၄ချောင်းလေး gray တတ်ထားတယ်ဒါပေမဲ့ဓာတ်နဲ့ပြအောင်ဓာတ်နဲ့မဆက်ထားဘူးမတန်းနဲ့ပြောက်တန်းနဲ့မဆက်တာအဲ့လားဘာကြောင့်လဲဆိုတော့ဒါကစီလင်ရတန်ဓာတ်လို့ခေါ်တယ်မှတ်ထားနော်ဒီ system ကစီလင်ရတန်ဓာတ်တကယ်တမ်းဆိုရင်ဒီကနေ flexible လေးနဲ့လာပြီးတော့ဒီကိုလာ join ရအောင်ဒီကနေလည်း flexible နဲ့လာပြီးဒီကိုလာ join ရအောင်ဟုတ်တယ်ဟုတ်အခုကမ join ထားဘူးဘာမှမ join ထားဘူးအပွင့်ကြီးအပွင့်ကြီးဆိုတာကစီလင်ရတန်အနေနဲ့သုံးမှာစီလင်ရတန်ဆိုတာကဥပမာကျွန်တော်ဘယ်လိုပြပြရမလဲပုံလေးနဲ့ပြပြမယ်နော်ပုံလေးတစ်ချက်ပုံပြမယ်okay ceiling return ဆိုတာကကျွန်တော်တို့ data unit ကိုတစ်ချက်ပြပေးမယ်ဟာလေးเนาะဟာလေးကဒီတော့မှရှိတယ်ဒီမှာနေရာလေးကိုပြပြပေးမယ်နော်ဥပမာဆိုကြပါစို့ဒီကောင်းတော့ ceiling မပါသေးဘူးပေါ့နော် ceiling ပါတယ်ပဲဆိုပါစို့နော် ceiling ပါတယ်ပဲဆိုပါစို့ဒီမှာဆိုရင်ဒီမှာ return debt လေးထုတ်ထားလိုက်ဒီမှာ return debt လေးချောင်းထုတ်လိုက်ဒီနေရာမှာဘုံညက်ဘုံညက်နော် return ဘုံညက်အဲ့ဒီမှာမှာ तू ကဒီနေရာမှာ ceiling အုပ်လိုက်ဆိုပါစို့နော်ဒီဒီအခုပန်းရောင်တဲ့နေရာတစ်ခုလုံးကို ceiling အုပ်လိုက်အဲ့ဒီနေရာမှာကျွန်တော်တို့ရဲ့ gray လေးကခုနကဒီ return gray လေးတွေက return gray လေးတွေကဒီနေရာလေးမှာတက်လိုက်တယ်ဆိုကြပါတော့เนาะဒီနေရာလေးမှာ return gray လေးတွေရှိတယ်လေးကိုပြန်ဆုံးမဲ့အပိုင်းလေးတွေရှိတယ်ဒါပေမဲ့နေရာကြီးเนี่ยအလွတ်ကြီးပဲဒီမှာအဝေးကြီးပဲအဝေးကြီးပဲကျွန်တော်တို့တက်လိုက်တဲ့ gray ကဒီ ceiling မှာပဲတက်တာဒီအပေါ်မှာဓာတ်နေရာအဝေးကြီးပဲအဲ့လိုမျိုးဆိုရင်ဒီဓာတ်မှာအောက်ဘက်ကိုဖောက်တယ်ဒီဓာတ်ပုံကြီးဒီဓာတ်ပုံကြီးရှိတယ်မလားဒီဓာတ်ပုံကြီးဒီဓာတ်ပုံကြီးဒီဓာတ်ပုံကြီးရဲ့ဒီဓာတ်ပုံကြီးရဲ့အောက်အခြေမှာကျွန်တော်တို့ rectangle လေးဖောက်တယ်ဒီမှာအပေါက်လေးအပေါက်လေးဖောက်လိုက်တယ်အဲ့အပေါက်လေးကနေလေးကိုပြန်ဆုပ်ဒီ ceiling ကြီးကပိတ်ထားတယ်ဒီ ceiling ကြီးကပိတ်ထားတယ်ဒီနေရာလေးတွေမှာ sorry ceiling ကြီးကပိတ်ထားတယ်ပေါ့နော် ceiling ကပိတ်ထားရတဲ့အတွက်ကြောင့်ဒီနေရာလေးမှာ gray လေးပဲတက်ထားတာလေးကိုဝင်နိုင်မဲ့အပေါက်လေးပဲဖောက်ပြထားတာ gray လေးတက်ပြီအဲ့အပေါက်ကနေလေးကိုလှမ်းပြီးဆွဲဆုပ်တာဒါမျိုးတကယ်တော့ dead lock ပေါ့ဗျာဒီကောင်ဓာတ်မပါတော့အဲ့ဒါကို ceiling return လို့ခေါ်တယ်နားလည်မလားမသိတကယ်တမ်းဆိုရင်ကျွန်တော်တို့ကဒီဒီနန်းလေးက gray point နဲ့ဒီကောင်ထဲကိုလှမ်းပြီးတော့ flexible နဲ့လှမ်း join ရတယ်။အပေါ်ကိုလှမ်း join ရတယ်။ဒါပေမဲ့ဒီ system ကကျွန်တော်တို့ကမ join တော့ဘဲနဲ့မ join တော့ဘဲနဲ့ပေါ့နော်။ဒီနေရာလေးမှာဒီနေရာမှာဘာမှမ join တော့ဘဲနဲ့ daily ထားပြီးတော့ daily ထားပြီးတော့ကျွန်တော်တို့ကဒီဒီကောင်လေးမှာဒီကောင်တကယ်တမ်းက ceiling မှာဆိုတော့ဒီပုံစံကဒီနန်းလေးမှာရှိမှာပေါ့နော်။ဒီနန်းလေးမှာဟိုမှာဆိုကြပါဦး။ဒီနန်းလေးမှာ return pattern အနေနဲ့ထားထားတယ်။ဒီမှာ layer ပြန်ဝင်မယ်။ဝင်ပြီးတော့ဒီ layer ကအပေါ်ကိုတက်ပြီးတော့ဒီမှာလန်ဆွဲဆုပ်နေတာဒီကောင်လေးကဆွဲဆုပ်နေတာဒါမျိုးနားလည်လားမသိဘူး ceiling return ဆိုတာဒါမျိုးเนาะ ceiling return ဆိုတာသူ့မှာဓာတ်မစင်တော့ဘူး ceiling ကြီးကအလုံးဒီ ceiling ကြီးကအလုံးအလုံးကြီးဆိုတာအပေါက်တွေမပါဘူးအဲ့တော့ကြောင့်မို့ဒီနေရာမှာကျွန်တော်တို့ gray လေးတက်ပေးတာခုနကလို့ gray လေးလာပြီးတော့ဆွတ်ယုံမဲ့ဆွတ်ပေးလိုက်တာအပေါက်ပေါက်ပြီးတော့ gray လေးပဲတက်လိုက်တာကြည့်လို့ကောင်းအောင်အပေါက်ကြီးလိုက်မထားခြင်းလို့တကယ်တော့ဒီအခန်းထဲကလေကိုပြန်ပြီးတော့ဆွဲဆုပ်မယ်အပိုင်းကဒီအပေါ်မှာရှိနေတဲ့ဒီကောင်ကလန်ဆွဲဆုပ်မှာဒီအပိုင်းကဒီအပေါက်လေးကနေလန့်ပြီးတော့ဆုပ်နေမှာဘာလို့လို့ဆိုတော့ဒီဘက်မှာပြန်ပြီးတော့ပေးရမယ့်အပိုင်းရှိတာဟုတ်လေလေကအဝင်ရှိမှအထွက်ရှိမှာဟုတ်အဲ့တော့
ဒီဟာလေးကလဲနေရမှာဖြစ်တယ်ဒီကနေနေပြီးလေးကတော့စုတ်နေဝင်ငွေလေးစုတ်နေမှာအရင်စုတ်နေမှာဝင်ငွေလေးစုတ်ပြီးတော့ဒီအောက်ကလေးကလည်းဒီ gray ကနေနေပြီးတော့သွားပြီးတော့အဲ့လိုမျိုးသွားတဲ့ system လောက်ထားတယ်အဲ့ဒါကို ceiling return system လို့ခေါ်တယ်နားလည်မလို့ပုံမှန်အားဖြင့်ဆိုရင်တော့ debt နဲ့ land join ပေးရမှာ flexible debt တွေပါရင်လည်း land join ရမှာနားလည်လားမသိဒီ system တော့နည်းနည်းလေးမျက်စိလဲသွားကြလားနားလည်မယ်နော်ဒါက ceiling return ကိုပြောချင်တာ ceiling return ဆိုတာဒါမျိုးနော်နားလည်လားပြန်ရှင်းပြပေးရမလားဟုတ်နည်းနည်းပြန်ရှင်းပြပေးရမလားကိုကြီးဟုတ်ပြီဟုတ်ပြီကြည့်ရတာအားကြောင့်ကိုနည်းနည်းလေးသင်နေဆိုပြီးတော့ okay ဆိုကြပါစို့ဆိုကြပါစို့နော် ceiling ကဒီ level မှာပိတ်တယ်ဒီ level မှာပိတ်လိုက်ပြီ ceiling ကြီးပိတ်လိုက်ပြီနော်ဒီ function unit ရဲ့အောက်ထဲမှာ ceiling ကြီးပိတ်လိုက်ပြီ ceiling ကြီးပိတ်လိုက်ပြီပိတ်လိုက်ပြီဆိုတော့ကျွန်တော်တို့ရဲ့ဒီ debt ကဒါလေးနော်ကျွန်တော်တို့ရဲ့ဒီဓာတ်ကကြတော့ဒီဓာတ်ကဒီကနေထွက်မယ်ဒီကနေထွက်မယ်ပြီးရင်ဒီပုံစံမျိုးလေးလောက်ထားလိုက်မယ်ဒါမျိုးလေးဓာတ်ပုံကြီးရှိတယ်ဆိုကြပါစို့ဒါဓာတ်ပုံကြီးနော်ဓာတ်ပုံကြီးကိုဆင်လိုက်တာဆင်းပြီးဒီဓာတ်ပုံကြီးကအပိတ်ကြီးအလုံးပိတ်ကြီးအလုံးပိတ်ကြီးဆင်လိုက်တာကျွန်တော်တို့ကအလုံးပိတ်ကြီးဆင်ပြီးတော့ဒီအောက်ဖက်နားနေပြီးတော့အပေါက်ဖောက်ဒီအောက်ဖက်နားနေအပေါက်လေးဖောက်နော်ဓာတ်ပုံမှာပဲအပေါက်လေးပဲဖောက်တာဘာမှမလုပ်တော့အပေါက်ဖောက်တာအပေါက်ဖောက်တာပြီအခုဒီ ceiling ကြီးပိတ်ထားတဲ့နေရာမှာဒီ ceiling level မှာ ceiling level တနေရာရာပေါ့နော်ဒီဘက်လည်းဖြစ်ချင်းဖြစ်မယ်ဒီဘက်နန်းလေးမှာ gray လေးလာတက်လိုက်ဆိုကြပါလားနော်ဒါ gray လေးကျွန်တော်တက်လိုက်မယ် return a gray လေးတက်လိုက်မယ်အဲအဲ့ဒီကနေလေရဒီကနေနေပြီးဆွဲဆော့ဒီကနေဆွဲဆော့ဘာကြောင့်လဲဆိုတော့ဒီကောင်ကလေရလုံနေတာဒီ ceiling ကြီးကလုံအဲ့တော့ဒီထဲကလေရဆွဲဆော့နေတာဆွဲဆော့တဲ့ကြောင့်ဒီအခန်းထဲကလေရလည်းအပြည့်ပြင်းလေးဆော့ပြီးတော့ဒီအပေါက်စီကိုလာမှာပဲနားလဲเนาะဒီ ceiling ကအလုံး ceiling ကြီးမို့လုံနေတဲ့ ceiling ဟုတ်လို့ power lay တက်လို့အပေါက်လေးတွေမပါတဲ့ဟာအပေါက်လေးတွေပါရင်တော့ကျွန်တော်တို့ကဒီ gray တက်ချင်မှလည်းတက်တယ်เนาะဒါက ceiling ကြီးအပိတ်ကြီးပြလုံးလုံးအပိတ်ကြီးဒါကြီးကလုံးလုံးအပိတ်ကြီးအပိတ်ကြီးအားကြောင့်မို့ဒီဟာလေးတက်ပြလိုက်တာတက်ပြီးတော့ဒီထဲကနေနေပြီးတော့လေရနေနေသွားပြီးတော့ဒီကလေရဒီအပေါက်စီကိုပြန်သွားတာဒါမျိုးနားလဲမယ်เนาะအရင်လေအဝေးကျော်သွားပြီးတော့ဆင်လို့မရဘူးဒီ FCU နဲ့ဒီ gray နဲ့အရင်ဝေးလို့တော့မရဘူးเนาะသူ့ရဲ့ဒီအပေါက်နန်းလေးအနီးနားလေးမှာပဲထားပြရတယ်အဲ့လာမှာလေကိုဆုပ်တဲ့အခါမှာဒါရဲ့ရန်ဆွဲဆုပ်လို့ရနားလဲမယ်เนาะအရင်ပြင်းပြီးဝုန်းတော့လေဆုပ်တယ်ဆိုလို့ဝုန်းနဲ့ဆုပ်နေအောင်မဟုတ်ဘူးတော့ငွေ့ငွေ့လေးဆုပ်နေတာလေကိုနားလဲလားမသိဒီပုံမှာတော့ဟုတ်ကဲ့နားလဲပါကိုကြီးနားလဲပါရှင်ဟုတ်ကဲ့ပါအဲ့အဲ့လိုပုံစံမျိုးအဲ့လိုပုံစံမျိုးဒီ drawing မှာပြထားတဲ့ပုံစံကဒီ drawing မှာပြထားတဲ့ပုံစံအဲ့လိုပုံစံမျိုးဒီမှာသူ့ရဲ့ဒီတက်ကြီးကအောက်ဖက်မှာဖောက်ထားလိုက်အပေါက်ဖောက်ထားလိုက်နော်ဖောက်ထားပြီးတော့ဒီမှာဒီ gray လေးကဒီတိုင်းလေးပဲတက်ထားတယ်နော်တက်ထားပြီးတော့အပေါ်ကနေလေးကိုစုပ်နေနော်လေးကိုစုပ်ပြီးတော့ဒီအခန်းထဲကိုအေးတဲ့လေးကြီးပြန်ပေးနေတာနားလဲနော်ဒါက ceiling return gray အနေနဲ့ထည့်ထားတာနော် ceiling ကနေနေပြီးတော့လေကိုပြန်ပြီးတော့ return ယူနေမဲ့အနေအထားမျိုးလေးထည့်ပြီးတော့ဒီမှာထားထားတာနားလည်မယ်နော်ဒီဒီမှာကျန်တာတော့အထွေထူးမရှိပါဘူးပြီးရင်ဒီမှာဒီနေရာလေးမှာဒီအနေရောင်လေးနဲ့ဟာလေးဒါပေမဲ့ဒီမှာစလုံးရေးဖို့ကြံနေခဲ့တာပေါ့နော်ဒီမှာလည်းစလုံးရေးဖို့ကြံနေခဲ့တယ်တကယ်တော့ဒီနေရာလေးမှာ FD ဆိုပြီးရေးပြရမယ်ဥပမာဆိုကြပါတော့နော်ဒီစလုံးလေးကဒီနေရာလေးမှာ FD ဆိုတဲ့စာသားလေးထည့်ပြရမယ်အားလုံးလေဆိုတော့ဒီကောင်က fire damper ဖြစ်လို့ဒီ wall ထဲမှာပြုတ် wall ထဲမှာကျပေးထားတယ်ဒါက wall ဒီနေရာမှာဒါကကျွန်တော်တို့ကတကားပေါက်ရှိတယ်ဒီအပေါ်မှာ wall ကြီး wall ကြီးရှိတယ်အပေါ်ဘက်မှာအဲ့ wall ကြီးထဲမှာဒီ fire damper လေးပြုတ်ထားတာများသောအားဖြင့် server room လို့ control room လို့ဆိုရင် fire damper ပါတယ်သူက fire compartment လို့ခေါ်တယ်မီးလောင်ရင်တခြားခန်းနေလောင်လောင်ဒီ control room ကြီးကလောင်မှုရအတွက်နည်းနည်းရခိုင်လုံးနည်းအောင်ဆိုပြီးတော့သူတို့က fire compartment လို့ခေါ်ပြီးတော့သတ်မှတ်ထားတာလည်းရှိတယ် FIRE fire compartment compartment fire compartment room နေမှာဆိုရင်သူတို့အဲထဲကိုဖြတ်သွားတဲ့ duct ပဲဖြစ်ဖြစ် pipe ပဲဖြစ်ဖြစ် fire retarder လုပ်ပေးရတယ် fire damper ထည့်ပေးရတယ်နော် pipe မှာဆိုရင်တော့ fire retarder လုပ်လို့မရဘူးဒါပေမဲ့ fire seal အနေနဲ့ပိတ်ပေးရတယ်နော်ဥပမာဒီ wall ကြီးကိုကျွန်တော်တို့ကဥပမာဒီက wall ဗျာဆိုကြပါတော့ဒါ wall
เนาะไอ้เทียวเราก็อันนี้มา refrigerant pipe ဖြတ်သွားเนาะ refrigerant pipe ดิดีๆอย่างเนี้ย refrigerant pipe 2 pipe ဖြတ်သွားไอ้เนี่ยมาดีเนี่ยมาอปอกฟอกอ่ะดิไอ้อปอกกูเปลี่ยนพี่တော့ဒီတခြားဒီဘက် view ကနေပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ဥမာဒါဝေါ်ကြီးဆိုကြပါတော့ဒါဝေါ်ကြီးအဲ့ထဲမှာမှာကျွန်တော်တို့ပိုက်နှစ်ပိုက်ကဒီလိုနေရာမျိုးမှာဖောက်သွားတယ်ဒီလိုနေရာမျိုးမှာဖောက်အဲ့ဒါဆိုရင်ဒီ hole ကြီးကိုပြန်ပြီးတော့ fire c အနေနဲ့ပြန်ပိတ်ပေးရတယ်ဈေးနည်းနည်းကြီးတယ်လောက်ရတာเนาะ fire c အနေနဲ့မီးလောင်လို့ရေတော့မှာအပြင်ဘက်ကဒီအပြင်ဘက်မှာမီးလောင်နေတော့ဒီအခန်းထဲကိုမကူးနိုင်အောင်လို့ fire c အနေနဲ့ပြန်ပိတ်ပေးရတယ်ဒီအပေါက်နားလည်မယ်နော်တကယ်လို့ဓာတ်ကဖြတ်သွားခဲ့တယ်ဆိုရင်တော့ဒီဓာတ်မှာ fire damper တက်ရင်တက်မတက်ရင် fire rated အနေနဲ့ဓာတ်ကြီးတစ်ခုလုံးအုပ်ပေးထားမယ်နော်အခုလောလောဆယ်က fire rated တွေပါရင်မပါသေးဘူးနော် MV เจ้าမရောက်သေးလို့မဟုတ်ကျွန်တော်အဲ့ဒါလေးမရှင်းပြသေးတာနော်အခုလောလောဆယ် air con เจ้าကိုပို့ပြီးတော့တည်အောင်လို့ပြောပြတာနားလည်မယ်နော်အဲ့ဆိုရင်ဒီ air con နဲ့ပတ်သက်ပြီးတော့ဗာများသိကျင်နေတယ်ဒီပုံနဲ့ပတ်သက်ပြီးတော့သိကျင်တာများရှိပါသေးလားမေ့ကျင်တာများရှိပါသေးလားဒါဆိုရင်ဒီအလွာအတွက်ကဒီအခုဒီ VRV system အနေနဲ့ဒီ ceiling cassette တွေနဲ့ဒီ pre cool တွေပေးတဲ့အပိုင်းကတော့တော်တော်လေးရသွားပြီပြီးရင်ဒီ damage ပေးတဲ့အပိုင်းမှာလည်းဒီမှာ damage ပေးတဲ့အပိုင်းမှာဆိုရင်နောက်တစ်ပုံပြပေးမယ်နော်ဒီမှာ damage ပေးတဲ့အပိုင်းမှာဆိုရင်ဒီမှာဆိုရင် damage join ထားတယ် return side ကို return damage လာပြီးတော့ join တယ်ခုနအခန်းလေးရကြတော့မ join ဘူးသူကကြတော့တဲ့ဒီတိုင်း ceiling return အနေနဲ့ပြန်ယူပါဒါမျိုး system အတူတူပဲပုံစံအတူတူပဲမကြည့်ကြည့်လိုက်ပုံစံအတူတူပဲရမယ်နော်ပုံစံအတူတူပဲဒါမျိုးလေးတွေပဲပေးထားတာဒီမှာဒါအခန်းနေပဲကွဲသွားတာဗျာဒါမျိုးဆွဲတယ်ဒီမှာဆိုရင် butter fly joint ရှိမယ်ဒီမှာဆိုရင် shoe joint ရှိမယ်ပြီးရင်ဒီမှာ reducer ရှိမယ်ဒါတိုက်ရ reducer ပေါ့နော် reducer ရှိမယ်ဒါပဲဒီ system တွေအကုန်လုံးပတ်သွားတာပဲဒီမှာ elbow ရှိမယ်ရမယ်နော်ဒီ elbow တွေဘယ်လိုဆွဲလဲဆိုတာတော့ကျွန်တော်ဒီ butter fly တွေဘယ်လိုဆွဲလဲဆိုတာတော့ကျွန်တော်ဒီ walkie talkie ကြီးမှာပဲတခြားလေးရှင်းပြပေးမယ်အခုလောတဲ့ system ကိုတခြားလေးတည်အောင် draw you တခြားလေးဖတ်တောင်းရမလားမသိဘူးဒီထိမှာဒီထိမှာမေးချင်တာများရှိသေးလားဒီ AC နဲ့ပတ်သက်ပြီးရော VR ဝင်နဲ့ပတ်သက်ပြီးတော်တော်လေးတော့စုံသွားပြီเนาะဒီမှာဆိုရင်ဒီခန်းလေးကိုကြည့်ကြည့်ဒီမှာဆိုရင် fire fighting lobby တဲ့เนาะ fire fighting lobby မှာတော့ဒီမှာ FD ဆိုတာလေးပါ तू อ่ะဒီ fire damper က AC မှာပဲဖြစ်ဖြစ် MV မှာပဲဖြစ်ဖြစ်သူရဲ့ fire compartment လို့သတ်မှတ်ထားတဲ့ area တွေကိုကျော်သွားတာနဲ့ဖြတ်သွားတာနဲ့ तू อ่ะထဲ့ကိုထဲ့ပြီးရတယ်ဒီနိုင်ငံရဲ့ law ရဲ့နော်ဒီမှာဥပမာအားဖြင့်ဆိုရင်ဒီပုံမှာနည်းနည်းတော့မျက်လုံးထဲမှာတော့ရှုပ်နေနေမယ်နော်ဒီမှာကျွန်တော်ဝါလေးကွက်ပြပေးမယ်နော်အာဒီမှာဆိုရင်ဒါကဝေါ်ရှိတယ်ဒီဒီဝေါ်ရှိတယ်ပြီးရင်ဒီဘက်မှာကန့်လိုက်တယ်ဒီဒီပြီးရင်ဒီဘက်မှာဒါမျိုးသွားတယ်အခန်းကဒါမျိုးဒီမှာတကားရှိတယ်ဒါမျိုးပတ်တယ်နော်ဒီအစိမ်းရောင်နဲ့ပတ်လိုက်တဲ့ area ကြီးတစ်ခုလုံးက fire fighting lobby လို့ဒီမှာရေးထား fire fighting lobby 1လို့ရေးထားတယ်သူရဲ့ဆိုလိုရင်က fire fighter တွေသုံးမဲ့ lobbyမီးတပ်သမားတွေတုံးမဲ့ lobby ဒီမှာ FN လို့ရေးထားတယ် fire fire lit ဒီ fire fighter တွေတုံးမဲ့ lit ကိုပြောချင်တာเนาะ FN ဆိုတာက fire fighter တွေတုံးမဲ့ lit ကိုပြောတယ်ဒါမှမဟုတ်မြင်းဆောင်လေးခံထားတယ် PN1 เนาะ public lit လို့လည်းပြောတယ်ပုံမှန်မီးမလောင်တဲ့အချိန်တွေဆိုရင် public ပြည်သူတွေတုံးလို့ရတယ်မီးလောင်ရေးဆိုတာ ਨੇ ဒီ lit ကပိတ်ချမှာပြည်သူတွေတုံးလို့မရဘူးအဆင့်တက်လို့မရဘူး fire fighter တွေပဲတုံးနော်အဲ့လိုမျိုးဟာကိုဒီမှာ FN PN လို့ပြထားတယ်အဲ့ဒီမှာမီးလောင်မီးဆိုတာ ਨੇ ဒီအခန်းကြီးကမီးတပ်သမားတွေရှိနေရမှာဖြစ်တဲ့အတွက်ကြောင့်မို့မီးတပ်သမားတွေအဝင်ထွက်တွေလုံးဝမှာဖြစ်တဲ့အတွက်ကြောင့်မို့ဒါကို fire compartment လို့သတ်မှတ်လိုက်တယ်နော်သတ်မှတ်လိုက်တဲ့အတွက်ကြောင့်ဒီအခန်းထဲကိုဘာပဲဖြတ်သွားဖြတ်သွားသိကြတယ် fire c တွေလုံးဝမှာ fire damper တွေခံရမယ်ဒါမှမဟုတ်ရင် fire rated တွေကာပေးရမယ်သဘောပေါက်တယ်နော်ပြီးတော့ဒီအခန်းထဲမှာအခုနောက်ပိုင်းလောတဲ့ရဒီလိုမျိုး fire fighting lobby အခန်းထဲမှာဗာပစ္စည်းမှရှိမှုမရပစ္စည်းဆိုတာကဥပမာ air con ပဲဖြစ်ဖြစ် air con လုံးတို့ဒီလိုမျိုးစက်ကြီးတွေရှိလို့မရတော့ဘူးအရင်တော့ရတယ်เนาะဥပမာဒီလိုမျိုးစက်ကြီးပဲဖြစ်ဖြစ်ဒါမှမဟုတ်ပဲ ceiling cassette ပဲဖြစ်ဖြစ်အဲ့လိုမျိုး air con set တွေပါတယ်ထည့်လို့မရတော့ဒီထဲမှာ तू ကတခြားဒီပစ္စည်းတွေ equipment တွေပေါ့ပြောရရင် equipment တွေကိုထည့်ခွင့်မပေးတော့ဘူးခုနောက်ပိုင်းอ่ะเนาะဒါ law တည်းရအဲ့တော့ကျွန်တော်တို့ရဲ့ဓာတ်တွေဆိုရင်ကျွန်တော်တို့ရဲ့ air con တွေဆိုရင်ဒီမှာဒီမှာဒီအပြင်ဘက်မှာပဲဆင်ရတယ်အပြင်ဘက်မှာပဲဆင်တယ်ဆင်ပြီးတော့ဓာတ်ကိုဝင်တယ်ဒီထဲမှာဒီမှာအဲ့ဝင်တဲ့နေရာမှာ fire damper ခံပေးရတယ်ဒီကနေနေပြီးတွားတယ်ဒီမှာ supply အနေနဲ့ဒီထဲမှာ leak email တွေကိုဖြတ်ပေးတယ်ဖြန့်ပေးတယ်ဒါမျိုးပြီးတော့ redundant ဒီမှာ redundant ဒီအခန်းထဲကလေတွေကိုပြန်ဆုတ်ရမှာပဲဒီမှာ redundant ပြန်လာတယ် redundant ပြန်လာတယ်ပြန်လာပြီးပြန်ထွက်တယ်ပ
ပြန်ထွက်တဲ့နေရာမှာလည်းဒီမှာသူ့ရဲ့အခန်းလေးကိုဖြတ်သွားတဲ့အတွက်ကြောင့် fire တပ်ခံပေးရတယ်။နားလည်လားမသိဘူး။နော်ပြီးတော့ဒီဘက်ပိုက်တွေဒီမှာ refrigerant ပိုက်တွေဖြတ်သွားတယ်ဒီမှာ refrigerant ပိုက်တွေရှိတယ်။ဒီပိုက်ဖြတ်သွားတဲ့နေရာမှာလည်း fire C ပိတ်ပေးရတယ်။ဒါက site တမားတွေပဲတီးရမယ် draw ဤမှာတော့ပြမပေးဘူးဟုတ်လားနော် opening hole opening hole လေးပေါ့နော်အပေါက်လေးတောင်းလိုက်တယ်အပေါက်လေး hacking ထိုးလိုက်တာပဲဖြစ်ဖြစ်ဒီကိုကကိုရင်းနဲ့ပဲထလိုက်တာပဲဖြစ်ဖြစ်အဲ့ထလိုက်တဲ့ဟိုးကိုပြန်ပြီးတော့ဒီ fire C အနေနဲ့ပြန်ပိတ်ပေးရတယ်ရမယ်နော်ဒါ site တမားတွေတီးဖို့ရအတွက်ဒီကားအဖြစ်ပြီးရင်တခြား service တွေဖြတ်သွားလဲအတူတူပဲတခြား service တွေဖြတ်လဲအတူတူပဲလုပ်ပေးရတယ်ဒီ area ကိုဖြတ်သွားတဲ့အတွက်ကြောင့်ဒီမှာဆိုရင်လဲဒီ deck ရှိတယ်ဒီမှာ deck တစ်ချောင်းရှိတယ်နော်ဒီမှာ deck တစ်ချောင်းရှိတယ်အဲ့ deck တစ်ချောင်းဝင်လာတာလဲဒီမှာ fire တံပါထည့်ပေးရတာသူ့ထဲမှာဝင်လာလို့မဟုတ်သူ့ရဲ့ area လဲဖြတ်သွားတယ်ဟာမှန်ကမြ fire တံပါfire C အကုန်လုတ်ပေးရတယ်နားလည်မယ်နော်အဓိကပြောချင်တာဒီဘက်ခန်းနေမှာမီးရေလောင်တယ်ဒီဘက်ခန်းနေအကုန်မီးရေလောင်တယ်မီးလောင်တဲ့အချိန်မှာဒီအခန်းမကူသေးဘူးမီးတဲ့သမားတွေတက်လိုက်ဆင်းလိုက်တယ်လူတွေကဲတာတွေဘာညာတွေလုံးလို့ရသေးတယ်ဟမ်နားလည်လားမသိဘူးနည်းနည်းတော့ဒီပုံမှာစက်လုံးနေနည်းနည်းတော့ရှုပ်နေတယ်ရှုပ်နေတယ်ပေါ့နော်နောက်ပိုင်းရောင်ရှင်းလာပါလိမ့်မယ်သူ system နဲ့သူကြည့် system နဲ့ဆိုတာဥပမာဒီ air con ကနေ air con တစ်လုံးကြည့်ဒီ air con တစ်လုံးဒီနေရာမှာ air con တစ်လုံးရှိတယ်ဒီ air con ကနေနေပြီးတော့ထွက်လာတဲ့ဓာတ်ကဘယ်ကိုသွားတယ်လဲအဲတစ်ချက်လိုက်ပြီးပြီးရင်သူ့ကိုပြန်လာတဲ့ဓာတ်ကဘယ်ကနေဘယ်လိုလာတယ်လဲဒါကိုလိုက်ပြီးဒါပဲသူ့မှာအချုပ်ရှင်းကအရင်မရှိဘူးပြီးရင်ပိုက်တွေကဘယ်လိုသွားမလဲဒါပဲသူ့မှာအဓိကစဉ်းစားရတဲ့အဆိုးနားလည်မယ်နော်ဒီမှာအောက်ကစာသားရင်းနဲ့မလည်းနဲ့ရှုပ်နေတာဒီထဲမှာ fire fight lobby acmv ဒီမှာသူကရေးထားတယ်ဒီမှာ architecture ကြီးမှာ acmv လို့ရေးထားတယ် acmv ဆိုတာက AC ပါမယ် MV system ပါရမယ်ဒါမျိုးသူ့ရဲ့ system ရဲ့ requirement ကဒီ lobby က AC လည်းရှိရမယ် MV လည်းရှိရမယ်အဲ့တော့ aircon လည်းရှိရမယ်တခြား fresh share ပေးတဲ့ဟာလည်းရှိရမယ် mechanical ventilation လည်းအဲ့တော့ဒီမှာ mechanical ventilation ကတရားနေလားဒါလေးပဲဒီပိုင်းလေးပဲဒါက၄တန်းလေးကိုလှမ်းပြီးတော့ပုံထုတ်ပေးလိုက်တာဒါပဲနော်အဲ့လားဟိုဒီမှာ architecture ကြီးမှာပြတာဒါဒီအဝန်နဲ့ဟာဒါလေးကိုကျွန်တော်ဖျက်ပြပေးမယ်။ဒီမှာဒါ architecture အောက်က architecture ရှိတဲ့ဟာဒီမှာ ACM ကိုလွတ်ရေးထားတာလေးပြောပြတာ။ဒီမှာဒါသူ့ရဲ့အခန်းညအခန်းဒါအခန်းကြီးပဲ။နော်အဲ့အခန်းကြီးထဲမှာ तू ကရေးထားတယ်နောက်တစ်ခုကဒီမှာ1 hour လို့ရေးထားတယ်။ဒါ architecture မှာလည်းရေးတာကျွန်တော်တို့ရေးတာမဟုတ်ဘူး architecture တမားကရေးရတာ1 hour 2 hour တွေရှိတယ်ဒီမှာ1 hour ဒါဘာလို့ဆိုလို့လဲဆိုတော့ဒီတကားက1 hour fire တန်ကိုခံနိုင်တယ်မီးလောင်တဲ့အခါမှာ1 hour ခံနိုင်တဲ့ဒေါ့ကိုစင်ရတယ်အဲဒါကိုပြောချင်တာ1 hour ဆိုတာတချို့2 hour လို့တွေးနေမယ်2 hour ဆိုရင်လည်း2နာရီခံတဲ့ဝေါ်ကိုစင်ထားလာဒါမှမဟုတ်ဒေါ့ကိုစင်ရတာအဲ့ဒါကိုပြောချင်တာ normal ဒေါ့မဟုတ်ဘူး तू ကမီးလောင်တာကိုဒီအချိန်တိုင်းတာတစ်ခုဒီခံနိုင်တဲ့ပစ္စည်းကိုတုံးထားအဲအဲ့လိုမျိုးကြောင့်မို့ architecture မှာဆိုရင်ဒီ1 hour 1 hr 1 hr လို့ရေးထားတာလေးတွေက1 hour တော့ကိုပြောချင်တာเนาะမီးလောင်တာတနာရီခံတဲ့ဒေါ့ကိုပြောချင်တာနားလည်မယ်เนาะတိတ်တော့မမြင်အောင်နည်းနည်းလေးအနက် background အနက်ဖြစ်နေလို့တိတ်မမြင်ရတော့နားလည်เนาะကျွန်တော် background လေးလည်းလည်းပြန်ချိန်ပေးမယ်โอเคဒီမှာဆိုရင်ပူရှင်းလိုက်မယ်เนาะဒီမှာဆိုရင်သူရေးထားတယ်ဒီ 1hr ဆိုတာလေးက 1hour တော့ဒီဘက်မှာလည်းအကုန်လုံးက 1hour 1hour ဘာကြောင့်လဲဆိုတော့ဒီ area ကိုသူတို့ကတတ်မှတ်လိုက်တယ် fire compartment လို့တတ်မှတ်လိုက်တဲ့အတွက်ကြောင့်ဒီ area ကိုဒီကနေဝင်လာမဲ့အပိုင်းနေဝင်လာနိုင်တဲ့အပိုင်းတွေအကုန်လုံးကို 1hour တော့အနေနဲ့လောက်ခိုင်းတာဒီမှာတောက်လျှောက်ပဲဒီတော့ကလည်း 1hour ဒီတော့ကလည်း 1hour ဒီတော့ပေါက်စလေးရဆာ 1hour ဘာလို့လဲဆိုတော့အပေါ်တက်တွေမီးလောင်ပြီးကူးလာရင်ဒီထဲကိုတန်းဓာတ်ရိုက်ကြလာအကုန်လုံးက1 hour ဒေါ်တွေနဲ့ပိတ်ထားတယ်နားလည်မယ်နော်ဒီ compartment ကိုလုပ်တဲ့အပိုင်းမှာဒီမှာဒါမျိုးရမယ်နော်နားလည်ကြလားမသိဘူးဒီချိန်မှာဟုတ်နားလည်ပါတယ်နားလည်ပါတယ်နားလည်နော် okay အဲ့ဆိုရင်အာကျွန်တော်တို့ဒီ VR ဘိုင်းနဲ့ပတ်သက်ပြီးတော့တော်တော်လေးရလိမ့်မယ်ထင်ပါတယ်နားလည်နော်ကျွန်တော်ပြန်ပြီးတော့ talk ခေါ်ရမယ်ဆရာတကူလုံးမြင်လို့ဟုတ်ကဲ့မိပါဟုတ်ဆရာဟုတ်လေအဆက်ပြန်လေကကြာတော့ဒီမှာတို့ဒီ maintenance service အတွက်ပဲ
เออตัวก่อนเนาะ access planning อ่ะจ้ะเนาะดิเออตัวทาไปทายละล่ะเสียแล้วเนาะไอ้ plan ที่ว่าจ้ะเนาะป้องวัดลูกเป็นล่ะดําไม่รู้อันนี้เลยบ่เนาะอะไรนี่ติจินเนาะตู้เยหานี่โหดิลงลงลงไปเลยหานี่โหอ่าๆอธิกก็တော့ maintenance and servicing ด้วยป่ะเนาะပြောရလို့ maintenance and servicing ด้วย insulation ด้วยก็จ้ะแล้วตรุ ceiling ไม่โอเคมาเราတို့อ่ะอกง PC ลงไปอ่ะเนาะ ceiling ไม่โอเคอยู่ဆိုရင်ဒီ ceiling อ่ะအမှန်တိုင်းပြောရင် ceiling ရဲ့အထက်မှာရှိတာကျွန်တော်တို့ service တွေอ่ะအဲ့တော့ ceiling သမားနောက်ဆုံးมาအုပ်ပေးရတာကျွန်တော်တို့ဟာလေး clear ဖြစ်ပြီဆိုมาအုပ်ပေးရတဲ့အပိုင်းအဲအဲ့လိုတော့ရှိတယ်အဲ့ကြောင့်မို့ဒီ assess panel တွေတောင်းရခြင်းရဲ့ရည်ရွယ်ချက်ကအဓိကအားဖြင့်ဆိုရင်เนาะ servicing and maintenance အတွက်ရမယ်နော်ဆရာကျေးဇူးပါဟုတ်ကဲ့ပါပြီးတော့ခုနက sensitivity တွေမှာကျွန်တော်ဟိုဘက်ခန်းနေရဒီဒီဒီ level 7မှာဆွဲထားတာဒီဒီပုံစံမျိုးမဟုတ်ဒါမျိုးလေးတွေလည်းပြပေးလို့ရတယ်ဒါလည်း flexible ပဲတူတူပဲနော် subline line လေးနဲ့ဆွဲပြီးတော့သူ့ကို line တိုက်လေးချိန်လိုက်တာပဲနော်ဒါမျိုးလေးတွေဒါမျိုးလေးတွေတကယ်တမ်းကတော့သူ့မှာလည်း subline line ပဲဒီမှာ line တိုက်လေးချိန်လိုက်တာ line တိုက်လေးကို flexible ပုံစံမျိုးလေးပြောင်းလိုက်တာလည်းနေတော့ drawing မှာကြည့်လို့ကောင်းတာပေါ့ print ထုတ်တဲ့ခါမှာလည်းလှလှပပလေးထွက်တာပေါ့အဲ့လိုမှမဟုတ်ဘူးဆိုရင်ခုနကလို့ဆိုရင်မွေလင်မွေကောက်လို့ပုံစံမျိုးလေးပဲပြနေတာဒါကိုပြန်ပြီးတော့ဒီကောင်ကိုနမ်းပြန်ပြောင်းလိုက်ရင်လည်းဒီကောင်ကိုရိုးရိုး normal လို့ပုံစံမျိုးတစ်ခုခုပြန်ပြောင်းလိုက်တယ်ဆိုရင်လည်းဒါမျိုးလေးပဲပြန်ဖြစ်သွားတယ်နော်အဲ့ဒါကို line တိုက်လေးပြန်ချိန်ထားတော့ဒီဒီ drawing မှာကြည့်ရတာတော်တော်လေးအဆင်ပြေတာပေါ့နော်ကြည့်လို့ကောင်းတာပေါ့ဒါဆိုရင် flexible text ဆိုတာသိကြပါပြီရမယ်နော် okay အဲ့ဒါဆိုရင် AC နဲ့ပတ်သက်ပြီးတော့ဗာများမိချင်တယ်လို့ဒီဟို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 ဟာလေFND ဟိုမော်ဒယ်ရိုက်တမ်ပါရီကြာတော့ဗန်နန်းလေးမှာတုံးတာလည်းမရှိဘူး။အေးဟုတ်တယ်ဟုတ်တယ်မေးရကောင်းတယ်။အဲ့ဒါလေးတွေကဒီအဲခုံးမှာတုံးတာနည်းတယ်။ MV မှာတုံးတာများတယ်။ဥပမာပြပေးမယ်နော်။ဥပမာခဏလေးပါ။ကျွန်တော်ဒီကောင်းဆိုရင် full story လောက်မှာရှိမှာ။နားလေးနော်ကျွန်တော်ပြပေးမယ်။ဟာ။ဒီမှာဒီလိုမျိုးဒီ fire moderator မှာဒီမှာရေးထားတဲ့စလုံးလေးရှိတယ်မြင်ရလားဒီမှာ FMD လို့ရေးထားတာရှိတယ်အဲ့ဒါလေးဆိုရင်ဒီမှာတင်ဂီတာလို့ပုံစံမျိုးလေးနဲ့ပြပေးတယ် modern ပုံစံမျိုးလေးနဲ့အဲဒါကအသုံးတော်နည်းတယ်ပုံမှန် normal ECM system မှာဆိုရင်မသုံးဘူး fire moderator မှာဈေးလည်းကြီးတယ်နော်ဒီကောင်ကဘယ်လို system အမျိုးအစားမှာသုံးတာများတယ်လဲဆိုရင်ဒီ smoke engineering smoke ဘိုင်းမှာသုံးတာများတယ် engineering smoke control ပေါ့နော် smoke control ဆိုတာဥပမာမီးလောင်ပြီဆိုရင်ဒီတက်ကြီးက run ပြီအဲ့ချိန်ရရင်ဒီကောင်ကထပြီးလဲရမှာလဲပြီးတော့မနိုင်တော့ဘူးကျွန်တော်တို့မီးလောင်တဲ့အခါမှာမနိုင်တော့ဘူးမီးခိုးတွေကိုဆွဲဆုပ်ရတာလည်းမနိုင်တော့ဘူးဆိုရင်ဒီတက်ကြီးပါမီးလောင်နေပြီဆိုရင်ဒီနေရာမှာတစ်ခါလေးပြန်ပြီးတော့သူကပြန်ပြီးတော့ဒီဖိုင်ရအနေနဲ့ပြန်ချပေးတဲ့ပုံစံမျိုးတွေမှာတုံးတယ်ဒီကောင်ကဈေးပူတယ်အဲအဲ့တော့ကြောင့်မို့ normal ACMV system မှာတုံးတာနည်းတယ်ဒါက engineering smoke system မှာပဲတုံးတာများတယ်အဲ့ fire moderator ပါရရမယ်နော်အဲ့ဒါလေးတွေက MV ဘိုင်းမှာပဲကျွန်တော် MV ဘိုင်းမှာပဲသုံးဘူးလေ fire moderator ပါเนาะဒီ AC မှာဆိုရင်တော့ moderator ပါလို့ပါလို့သုံးတာရှိတယ် AC မှာဆိုရင် moderator ပါသုံးတာရှိတယ် VV သုံးတာလည်းရှိတယ်အဲဒါပေမဲ့ဒီ fire moderator ပါကျတော့ဒီ smoke engineering smoke ဘိုင်းမှာပဲသုံးတာများတယ်เนาะအဲ့ဒါကဒီ MV ဘိုင်းရောက်ရင်ကျွန်တော်ရှင်းပြပေးမယ်ထပ်ပြီးတော့เนาะအကြည့်တဝင်းပေါ့ MV ရဲ့ဒီ system လေးတွေပြီးရင် engineering smoke ရဲ့ system လေးတွေပြောပြပေးမယ်ကျွန်တော်အရင်လုပ်ခဲ့တဲ့ company ကဒီ engineering smoke မှာ specialist ဖြစ်တဲ့အတွက်ကြောင့်သူကအဓိကအဲ့ဒါလေးလေးလုပ်နေတာ။နော်တကယ်တော့ဒီဒီမီးလောင်တဲ့အခါမှာပေါ့နော်မီးလောင်တဲ့အခါမှာ shopping mall ကြီးရဲ့မီးလောင်တယ်။မီးလောင်တဲ့အခါမီးခိုးတွေကတော့လုံးလာပါပဲမီးလောင်နေဆိုတော့မီးခိုးတွေလုံးလာတဲ့အခါမှာလူတွေအန္တရာယ်မဖြစ်အောင်အဲ့မီးခိုးတွေကနေပြီးတော့ရှူမိပြီးမုံမိလဲဝါတာတို့ပါတော့အဲမီးခိုးမုံမိလဲဝါတာတို့ဒါမျိုးတွေမဖြစ်အောင်လို့သူကအဲ့ system တွေလုပ်တဲ့ဟာအဲ့ဒါလေးလေးပြောပြပေးမယ်။โอเคတခြားဗာများမေးချင်ပါသေးတယ်နောက်တစ်အဲ့ဆိုရင် AC မှာဆိုရင်separate type တွေဒီ VRV system တွေတော်တော်လေးစုံစုံလင်လင်ရှိသွားပြီခြိလာဘိုင်းကတော့အကြမ်းမြင်းလေးတော့ပြောပြပေးမယ်ကျွန်တော်ဒီတိကျကျတော့မပြောပြတော့ဘူးအဲ့လာပြီးကြတယ်နောက်တစ်ပတ်ဒီဒီနည်းနည်းလေးခြိလာဘိုင်းလေးပေါ့နော်တနင်္လာနေ့လောက်ဖြစ်ဖြစ်ကျွန်တော်ပြောပြပေးမယ်အကြမ်းမြင်းလေးတိထားရအောင်ဘယ်လိုမျိုး system ရှိလဲဆိုတာတိထားရအောင်တော့တကယ်တော့ဒီအလုပ်လုပ်ပုံကြီးကတော့အတူတူပဲလုံးလုံးပုံရတော့တူပဲ VRV ရဲ့လုံးလုံးပုံနဲ့သူကရေနဲ့လုတ်တာနဲ့ကျွန်တော်တို့က gas နဲ့လုတ်တာပဲကွာသွားတာအဓိကပြီးတော့ဆက်အကြီးကြီးတွေနဲ့အသေးလေးတွေပဲကွာသွားတာဒီနေရာမှာတော့တူတူပဲเนาะအဲ့ဒါလေးပြောပြမယ်ပြောပြပြီးကျွန်တော် MV ဘက်သွားမယ် mechanical ventilation ဘက်เนาะသွားပြီးကြတယ်ဒီ mechanical ventilation ပြီးရင်ကျွန်တော် walkie door ကြီးပြန် walkie door ကြီးစမယ်စဆွဲမယ်ပေါ့เนาะစဆွဲတဲ့ဘိုင်းလေးတင်ပေးမယ်တကယ်ဒါတကယ်အကျွေး project ဒ
ီ project ပဲဒီ project ကကျွန်တော်မှာတပ်ပုံအောင်ရှိပါသေးတယ်ဆရာဟာလေး AutoCAD ကလေးဘာရှင်းဘယ်လောက်ထည့်ထားရမလဲဆရာရတယ် AutoCAD ကပြဿနာမရှိဘူးဘာရှင်းအဆင်ပြေရပဲထည့်ကျွန်တော်ဘာရှင်း low လောက်ပြီးတော့နှိပ်ပြီးမယ်เนาะဟုတ်ကဲ့ဟုတ်ဒီလိုဒီအစားဟုတ်ဒီအစားဟုတ်ကျွန်တော်အခုဒီအခုဒီ drawing ကိုရှင်းပြတဲ့ပုံစံဒီအစားဟုတ်အတွက်ဒီအစားဟုတ်က drawing ပဲအဲ့ဒီမှာ engineering smoke တွေပါတယ်ပါသေးတယ်အဲ့ဒါက MV ဘိုင်းပေါ့နော် MV ဘိုင်းပြန်ပြောပြပေးမယ်ဒါကတော့အခုလောလောဆယ်ဒီအခုရှင်းပြလိုက်တာတော့ဒီစောက်ဘူးကဘူရောက်ပြီပဲတုံးတာမို့လို့ဘူရောက်ပြီဘိုင်းနဲ့ပတ်သက်ပြီးတော့ရှင်းပြပေးတာเนาะတကယ်လို့နောက်ဒီနောက်တစ်ပတ်မှာဆိုရင်ခြိလာဘိုင်းလေးနဲ့နည်းနည်းလေးလည်းပြောပြပေးမယ်เนาะခြိလာရဲ့ system လေးနဲ့နည်းနည်းတီးရအောင်ပေါ့เนาะ system တော့အတူတူပဲသူ့ရဲ့တုံးတဲ့ instrument လေးတွေနည်းနည်းညင်မှုတွေ့မှုတွေရှိအောင်လို့ပြောပြပေးမယ်เนาะ okay အဲ့ဆိုရင်ဒီမှာပါမှာမကြဟဲ့အောင်ရလိုင်းရတင်နေတာဂျာဝါလေးဗီဗစ်ပါဗီဗစ်ပါဆက်တော့ပြည်ဗီဗစ်ပါဆက်တော့ဗီဗစ် join ဟုတ်ဟုတ်ဟုတ်ဗီဗစ်ပါသွားပြင်မယ်သွားပြင်မယ်เนาะဒီ AutoCAD ပြီးတာနဲ့ဆက်ပြီးသွားမယ်ဘာလို့လဲဆိုတော့ system ကြောင့်ကောင်းကောင်းလေးတည်သွားပြီ AutoCAD လည်းပြန်မယ်နိုင်ဆွဲနိုင်ပြီဆိုတော့ဗီဗစ်ကလွှဲသွားပြီနောက်ပိုင်း AutoCAD တောင်ကိုင်းနေမှာမဟုတ်ဗီဗစ်ပဲ 3D တွေပဲလှည့်လှည့်ဆွဲနေတယ်နော်ပြောပြပေးမယ်နော်အဲ့ဒီအပိုင်းတော့မယ်ကျွန်တော် repeat ဒီ project တစ်ခုစာဆွဲမယ်ပေါ့နော် project တစ်ခုစာကိုအစနေဒီ AutoCAD လဲဆွဲမယ် repeat လဲဆွဲမယ်နော်ခုလောလောဆယ်တော့ system ကိုနားမလည်လို့ system နားမလည်လို့ရောဒီပုံဆွဲဆိုလူတိုင်းဆွဲတတ်တယ်ဗျာဒီပုံဖြစ်အောင်ဆွဲဆိုဆွဲတတ်တယ်ဒါပေမဲ့ तू system နားမလည်ထားရင်တော်တော်လေးအဆင်မပြေဘူးပေါ့ဗျာဘာလို့ဆွဲလို့ဆွဲနေမှာမသိဒါကဘာကြောင့်ဆွဲလဲမသိအဲ့အဲ့လိုမျိုးတွေဖြစ်မှာဆိုလို့မို့ system ကိုအရင်ဆုံးကျွန်တော်ဟောပေးလိုက်တာနော် system ကျွမ်းသွားပြီဆိုရင် system ကိုလည်းဒီဘာကြောင့်ဆိုတာတိတော်ရေးဆိုရင် AutoCAD ဆွဲရတဲ့ခါမှာလေကိုမျက်လုံးထဲမှာမြင်ပြီဒီဟာလေးကိုပြောတာအဲဒီလိုမျိုးဟုတ်တယ်အဲဒါမျိုးเนาะပြီးတော့ repeat ဆွဲလို့ရှင်ပို့ပြီးတော့ပုံပေါ်လာပြီအဲ 3D လေးနဲ့အဆောက်အဦထဲမှာဆိုတော့เนาะဟုတ်ကဲ့โอเคနောက်ထပ်ဗာများမေးချင်ပါလေလေမေးရမရှင်းတော့ကျွန်တော်တစ်ခုလောက်ပဲဝယ်ကိုကြီးပြီးပါဟုတ်ဟုတ်PCD ကလေ return တက်မှာရောတက်လာတာ supply တက်ပဲတက်လာတာအဲ့ဒါလေးသိမရှင်းလို့ပေါ့ PCD တက်တာလေ PCD က normally အပြင်ဆိုရင်တော့အဲ့ return တက်မှာတက်တာဆိုတာတက် gray မှာတက်တာများတယ် gray မှာသူ့မှာပမာဏတစ်ခုရှိတယ်ဥပမာလေးပမာဏဒီ900 cm ဆောက်ရမယ့်နေရာဆိုရင်အဲ့ဟာလေးကိုရအောင်လို့ adjust လုပ်တဲ့နေရာတွေမှာထည့်တယ်သူကဟုတ်ကဲ့ဒီ gray က900ဒီမဟုတ်ကျွန်တော် 1000 ထိဆောက်လို့ရတယ်ဒါပေမဲ့ကျွန်တော်တို့လိုအပ်တာ grade တစ်ခုမှာ 1.5 900ပဲလိုအပ်တာဆိုရင်အဲ့ရောက်မှာကို adjust လုပ်ပြီးတော့ထည့်တာအဲ့လိုမျိုးတွဲရက်လေးပေါ့ခုနကလုံး completely with VCD ဆိုတဲ့ဟာလေးတွေလာပြီးတော့ဆင်တာများတယ်ဟုတ်ကဲ့ကိုကြီးခေါ့ကျေးဇူးပါဟုတ်ကဲ့ပါဟုတ်ခုတစ်ခုမေးကြလို့ပါဟုတ်ကဲ့မေးပါဟုတ်ဟဲ့ VCD ဆက်လိုက်ကြတော့လေကို grade ဆိုင်လာရေးပေးရမှာလားဟုတ်တယ် VCD ရဲ့ဒီ gray နဲ့တွဲရက်လာရင် gray ရဲ့ဒီ sorry net size နဲ့အတူတူပဲ net size တိုင်းပဲသူ့မှာကျွန်တော်မှာလှည့်ထားတဲ့ပုံလေးမပါဘူးခဏလေးเนาะကျွန်တော်တစ်ချက်ပြပေးမယ်ဘိုကင်ကနေရိုက်ချလိုက်မယ် see you ရန်လေးဒီရပါဘယ်ကိုလဲဒီ sorryတင်လာလေနော်ဒီမှာဆိုရင်တက်ကားဘိုင်းတွေပါတယ်သူ့မှာတွဲရဟာလေးကြီးဟာဘယ်တော့မတူဘူးလေဒီလိုဟာမဟုတ်နားလေနော်ကျွန်တော်မှာပုံကအတိအပြန်ရိုက်ထားတာမရှိဘူး competitive web vcd ဆိုတာဒီကောင်လေးရဲ့နောက်ကျောဘက်လေးမှာဒီလိုကောင်လေးရဲ့နောက်ကျောဘက်လေးမှာကျောခဏလေးတော့ဒီ area ရဲ့တက်လာတယ်ဟိုဒုက္ကတိပိတ်ချလိုက်တာโอเคဒီကောင်မှာဆိုရင်ဒီချမမြင်အောင်เนาะဒါကားဘိုင်းနဲ့ပတ်သက်ထားတယ်ဒီလိုဟာအောင်မှာနောက်ကျောဘက်မှာလေဒီနှက်ဆိုင်နဲ့ကွက်တီလောက်မှာသူက vcd လေးတက်လေးပါတယ်ပိတ်မများအောင်သူအကြီးမဟုတ်100လောက်ပဲ100မီလီမီတာပေတံနဲ့ကြည့်ကြည့်လိုက်ပေါ့နော်100မီလီမီတာဆိုတော့ဒီလောက်လေးအဲအဲ့လောက်တူနေတဲ့ဟာလေးပါတယ်သူ့မှာဘေးမှာ
ီ blade လေးတို့လှည့်တဲ့ဟာလေးပါတယ်အဲကျွန်တော်တရက်မှာတက်တက်လေးရိုက်ပြီးပို့ပေးမယ်เนาะရုံးမှာရှိတယ်အဲ့လိုပါလေเนาะအဲ့ဒါလေးကိုတက်တက်ပြပေးမယ်အဲ့ဒါကတော့အာဒီအခုလောလောဆယ်တော့ကျွန်တော်ဒီမှာပုံကမရှိဘူးပုံကစောနံကကျွန်တော်ရိုက်ထားတဲ့ပုံတော့ပဲကျွန်တော်မှာဒီ VCD နဲ့တွဲရဟာမရှိနေဘူးအဲ့လိုဖြစ်နေအာဒီပုံမှာဆိုရင်နောက်ကျောဘက်မှာပါကောင်းပါလိမ့်မယ်ဒါပေမဲ့ကျွန်တော်ဒီခါမမြင်အောင်100မီလီမီတာလောက်ရှိရဲ့နောက်ကျောဘက်မှာထွက်နေတဲ့ပိုင်းเนาะအဲ့ VCD လေးအတွက်သူ့မှာလှည့်တဲ့အဝါလေးလည်းပါတယ်ဒီလှည့်တဲ့ web လှည့်တဲ့အရာလေးပေါ့เนาะအဲ့ဒါလေးကိုတူးလေးနဲ့သုံးပြီးလှည့်ပြီးတော့လှည့်ပြီးတော့ adjust လုပ်ရတာကျွန်တော်ပုံလေးတစ်ချက်ရှာပြီးပို့ပေးမယ်เนาะအဲ့အပိုင်းလေးကိုVCD ကဘယ်လိုမျိုးလေးလဲဆိုတာရမယ်เนาะနောက်ထပ်ဘာများဘာများမေးချင်ပါသေးလဲအော်ခွန်ကြီးတခုမင်း insulation ရလေဟုတ်အဲ external လို့ internal လို့လေအဲဘယ်ဘယ်လိုနေရာမျိုးမှာပတ်တာဆက်လောက်ပြောပြအာဘယ်လိုနေရာမျိုးမှာပတ်တာ external ရော internal ဘယ်လို system ဘာ supply နာ return ဘယ် system မှာလဲဘာလို့ပြန်ပြီးလဲစီအဲ့လိုဟုတ်ကဲ့supply ရော return ရောမှာဆိုရင် external insulation ပတ်တာများတယ်เนาะ internal insulation ကကြတော့ဒီဆက်ရဲ့ attract ဘက်တွေပေါ့ပြောရရင်မြန်မာလိုဆိုရင်လွယ်အောင်ပြောရရင်ဆက်ရဲ့ attract ဘက်တွေအဝင်ဘက်တွေအဲ့ဒီတွေမှာဆိုရင် तू ကနည်းနည်းလေရကြမ်းကြမ်းဆုပ်ပါကြမ်းကြမ်းမှုတ်ထုတ်ပါအဲအဲ့လိုမျိုးအနေအထားမျိုးဆိုရင်နိုင်ရန်တွေရိုက်တဲ့လေတံအူရွှင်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 နဲ့မြည်နေမှာတိတ်ဆိတ်တဲ့အချိန်ကိုဘူးတိတာတယ်အဲအဲ့လိုမျိုးတွေဖြစ်နေမှာဆိုလို့ internal insulation ထည့်ပေးတာเนาะဒီလေနဲ့ပတ်သက်တာအဲကွန်းမှာမဟုတ်ဘူးအန်ဘွီမှာလည်းအဲ့လိုပဲ internal insulation ထည့်တဲ့နေရာတွေရှိတယ်အဲ့လိုမျိုးအနည်းဆုံးနေရာတွေပေါ့နော်ဒီဖန်နဲ့အနည်းဆုံးနေရာတော့အဲကွန်းနဲ့အနည်းဆုံးနေရာတော့လေမှုတ်တဲ့နေရာကျမ်းမဲ့နေရာပေါ့ပြောရရင်အရင်ကြရင်ပူကျမ်းလာ哦အဲ့အရင်ကြတဲ့နေရာတွေမှာဆိုရင် internal insulation ထည့်ပေးတယ်အခုလုံးပတ်ပေးရမှာ internal external external insulation ပတ်ရတဲ့အကြောင်းရင်းကဒီဓာတ်ကအေးနေတဲ့ဓာတ်ဖြစ်နေမှာဘာလို့လဲဆိုတော့ aircon နဲ့ join ထားတဲ့အတွက်ကြောင့် A နေမှာ A နေအတွက်ကြောင့်အပြင်ကပုံမှန်အပြင်ဘက်မှာရှိတဲ့ပတ်ဝန်းကျင်ကလေးရနည်းနည်းလေးအပူဓာတ်လေးနည်းနည်းရှိတယ်အဲ့တော့ကြောင့်မို့သူက condense ဖြစ်ပြီးအဲ့နေရာမှာရေလေးတွေတီးပြီးတဖြည်းဖြည်းလေးအချိန်ကြာလာတဲ့အတွက်ရေကြီးကတောက်တောက်တောက်နဲ့ကျလာအဲ့လိုမျိုးကျလာမှာဆိုလို့အဲကျွန်တော်တို့ဒီအဝါကိုဒီ external insulation ကိုပတ်ပေးရတာပုံမှန်အပြင်ဆိုရင်ကျွန်တော်မြင်သာပြောရရင်ဗျာရေခဲတုံးတစ်တုံးကိုဖောက်ခွက်ထဲမှာထည့်လာထည့်ပြီးခဏထားလိုက်အပြင်ဘက်မှာရေတွေတီးလာလိမ့်မယ်အဲအဲ့လိုပုံမှန်မျိုးပဲကျွန်တော်တို့ aircon ကအတွင်းကအေးနေရတော့ကြောင့်အပြင်ဘက်မှာပတ်ဝန်းကျင်ကလေးကဒီမှာသူ့မှာအာအပူဓာတ်ရှိတယ်ပေါ့နော်အဲ့တော့ကြောင့်မို့အပြင်ဘက်မှာရေလေးတွေတီးပြီးတော့ဖန်ခွက်ရဲ့အခြေလေးတွေမှာဆိုအောက်မှာရေလေးတွေအိုင်လာတာအဲ့လိုပုံစံမျိုးဖြစ်လာတာအဲ့တော့ကြောင့်အဲ့လိုမျိုးမဖြစ်အောင်လို့မို့ external insulation နေနဲ့ကာပိတ်ပေးထားတာကျွန်တော်တို့အနွေးတွေဝတ်တယ်လို့အေးတောင်ခံနိုင်အောင်အပြင်ကအေးတောင်ခံတာအနွေးတွေဂျက်ကတ်ဒီနဲ့ပုံစံမျိုးနဲ့ပေါ့နော်အဲ့လိုမျိုးဝတ်ထားတဲ့ပုံစံမျိုးသူ့ရဲ့ပုံစံအဲ့ channel ဖတ်ပြီးသွားနော်အဲ့ channel ဖတ်တဲ့နောက်အဲ့အင်းနေရာမှာကြာအင်းနာနေမလို့တော့ဘောနော်အခုပဲဖတ်ပြီးလာပါတယ်ပါတယ်အဲ့ channel ဖတ်ထားနေရာရောက်အဲ့နေရာကျတော့အင်းနာနေထပ်ပတ်ပြန်မလို့တော့ဘောနော်သူလိုအပ်တဲ့နေရာပဲပတ်မှာအာလိုအပ်တဲ့နေရာပဲဟုတ်တယ်လိုအပ်တဲ့နေရာပဲဟောအာဘယ်လောက်ပြတ်မလဲဆိုတော့ရှိမှာဘောနော် requirement အာရှိရ requirement တွေရှိတယ်သူက normally အပြစ်ဆိုရင် 1 meter 2 meter အဲ့လိုမျိုးတွေရှိတယ်အာသူရဲ့ scope ပေါ်မူတည်ပြောဒါပေမဲ့ US တွေပါကြီးတွက်လို့ရှင်2 meter ထိတွက်တယ်ထင်တယ်သူကတော့ပူယူပါပေါ့ဗျာပြောပါဘူးပူတာတာလေးတွက်တာပါဘောနော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့တော့ MB မှာလည်းအဲ internal ပတ်တဲ့နေရာရှိရပါဘောနော်ရှိရဟုတ် AC မှာပဲ external insulation ပတ်တယ်ဒီ MB မှာကြာ external insulation ပတ်တာမရှိဘူးဟော MB မှာတချို့နေရာရော internal ပတ်တာပေါ့နော်အဲ internal ပတ်တာတွေရှိတယ်ဟုတ်တယ်အဲ့ကြောင့်ဘလိုညာမျိုးပေါ့အခုနကပြောသလိုပေါ့ဖန်အထွက်တဲ့ဖန်အဝင်နဲ့ဟောအရန်ဟိုတပင်းအကုန်လုံးတစ်ချောင်းလုံးတော့မလိုဘူးနော်တစ်ချောင်းလုံးမလိုဘူးတစ်ချောင်းလုံးမလိုပြီးရင် internet ဈေးကြီးတယ်လေအရင်တည်းကကျွန်တော်ပုံပြပါလေဟိုဘက် group ကပို့ပေးတယ်အကူတယောက်ပို့ပေးတယ်ဟာလေလေဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီမှာဆိုရင် internet insulation ပတ်လာပို့ပြီးတော့ cost ကပို့ကြီးတယ်ဟုတ်ကဲ့အဲ့တော့ကြောင့်ချောင်းဟုတ်ဟုတ်ကဲ့ဆရာတခုလောက်မေးချင်လို့ပါဟုတ်ကဲ့မေးပါဗျာဟို insulation နဲ့ပတ်သက်ပြီးတော့လေ armor flex insulation နဲ့ rock wool နဲ့ကြတော့ဆရာဘယ်လိုအနေအထားမျိုးတွေမှာဟုတ်ပြီ armor flex ကအများစုကတော့ဒီ FCV ရဲ့အောက်တွေမှာကျွန်တော်တစ်ချက်ပုံလေးပြပေးတော့ခုနကဖွင့်လိုက်တဲ့ပုံလေးမှာတော့ပါမှာမသိဘူးအဲဒီမှာဒီဟာဆိုရင် armor flex ကိုသုံးတာ
ဒီ FCU ဒီ FCU ပစ္စည်းဆက်ပစ္စည်းရဲ့အောက်ဒီဘေးဒီမှာပတ်လို့ရှိရင်တော့ armor flat ကိုပဲသုံးတယ်အနက်ရောင်တဲ့ဟာကြီး raw wool ကကြတော့ဒီဓာတ်တွေကိုပတ်တဲ့အခါမှာ raw wool သုံးတယ် armor flat all the way မသုံးနိုင်ဘူး armor flat ကပိုစည်းဈေးမြောက်ပဲပေါ့နော်ပြီးတော့ armor flat သုံးတဲ့နေရာတွေကဒီဒီအဝါတွေမှာ refrigerant pipe တွေ refrigerant pipe တွေမှာပတ်တဲ့အခါမှာ armor flat တွေသုံးတယ်အမ်ပြီးတော့ဒီဓာတ်ကိုပတ်တဲ့အခါမှာတော့ raw wool ပဲသုံးတယ်ပေါ့ပေါ့ပါပါနဲ့အဲအဲ့လိုဟာမျိုးသုံးပေါ့နော်အာဒီမှာဆိုရင်တချို့ပုံလေးတွေပြပေးမယ်ပိုက်ဒီမှာပတ်တဲ့ဟာလေးတွေอ่ะဒီမှာဆိုရင်ဒီပုံကိုကြည့်လိုက်အာဒီမှာဒါဆိုရင်ဒါအာမာဖလက်တွေတုံးတာနော်ဒီအနက်ရောင်တဲ့ဟာတွေအာမာဖလက်တွေအာမာဖလက်တုံးပြီးတော့ပတ်ပေးရတာအဲဒီ gas pipe တွေမှာတုံးတယ်ပြီးရင် FCU ရဲ့ဒီအောက်ခြေ condensate drain pipe drain pan ပေါ့နော် drain pan တွေဘာတွေမှာခံတဲ့ဟာတွေမှာဒီအာမာဖလက်ကိုပဲတုံးတယ်အဲ့ညာကြတော့ raw wool raw wool က normally အဖြစ်ဆိုရင် GI ဓာတ်တွေပတ်တဲ့အခါမှာ raw wool နဲ့ပဲပတ်တယ် raw wool နဲ့ dust tape လို့ခေါ်တဲ့ကျွန်တော်တို့ဒီ aluminum fine tape ပေါ့နော်အဲ့ aluminum fine tape နဲ့တောက်လျှောက်ပတ်တာဟုတ်ဟုတ်ကိုညီ silencer ဘယ်လိုမျိုးလဲအာ silencer ဆိုတာကတော့အာဘယ်လိုမျိုးလဲဆိုတော့ဒီဘက်ကပုံကို85ကျွန်တော်ရှင်းပြတဲ့ပုံကိုတစ်ချက်ကြည့်လိုက်ဒီမှာဒါ MV ဘိုင်းမရောက်သေးလို့ကျွန်တော်မရှင်းပြသေးတာဒီမှာ silencer ဆိုတာဒီမှာတကယ်ဖန်ဆိုတာကဒီအလဲအဟာပဲရှိတာဒီဘိုင်းလေးပဲရှိတာဒါဖန်ပဲဒါဒီအခုဘိုင်းရောင်နဲ့ပိုင်းလိုက်တဲ့အပိုင်းကဖန်ပဲအလဲရောင်အလဲဘိုင်းမှာပြီးတော့ silencer ဆိုတဲ့ဟာကဒီအခုအစိမ်းရောင်နဲ့ပြပေးတယ်ဒီဟာကြီးက silencer ဒါကြီးက silencer ပဲဒါ MV ကိုကျွန်တော်မရှင်းပြသေးလို့ပြောပြပေးမယ်နော်နောက်ရက်ရအောင်ဟုတ်ပါဘူးဒီဟာကကိုဟုတ်ကိုဟိုကလေးကို VAV ကြတော့ equipment မှာမသုံးဘူးကိုယ်ရင်းမှာတုံတုံတယ်လားအာမတုံမတုံအော်ဟုတ်ကဲ့ညာနော်ဒီကတော့ကျွန်တော်နောက်တစ်ပတ် MV ဘိုင်းစတဲ့အခါမှာတိကျလို့ရှင်းပြပေးမယ်နော်ဒီအရာလေးကိုဘယ်လိုခေါ်တယ်လဲဒါကိုဘယ်လိုခေါ်တယ်လဲနော်ဒါလေးတွေဒီဒီကြာကြာပေါ့နော်ဒီဒီကျွန်တော်တိတက်တော့ဒီဒီကြာကြာလေးပြီးပြန်ပြီးရှင်းပြပေးမယ်နော်ဒါ MV ဘိုင်းโอเคပါမများမေးချင်ပါသေးတယ်ဟယ်လိုကိုညီဟုတ်ဟုတ်ကိုညီမအခု VRV VRF system မှာသူက data နဲ့ join နဲ့ပုံတော့ကိုညီမ join မှာရှင်းပြအောင်အဲ့ကိုကအိမ်မောတဲ့ outdoor တရိုက် join ပြီးတော့သွားတဲ့ဥနာနဲ့ဒီ data နဲ့ကြာဘာกว่าလဲမသိအာဘာกว่าသွားလဲဆိုတော့အဓိကတော့ cost กว่าတယ်ပြီးတော့သူ့ရဲ့ capacity ကြီးกว่าတယ်ပြီးရင်သူ့ရဲ့ lifetime warranty ကြီးกว่าတယ်အဲအဲ့လိုမျိုးပေါ့နော်သူ့ရဲ့ဒီအသုံးပြုနိုင်မဲ့ပမာဏအတိုင်းတာတော့กว่าတယ်အဲ့လိုမျိုးပြီးတော့ A တဲ့လေးပမာဏပို့ပြီးတော့ AA ပေးနိုင်တာကတော့ဒီဆက်ကြီးတွေပေါ့ပြောရလို့ရင် VR V ဘိုင်းနဲ့ချိတ်ထားတဲ့ဆက်ကြီးတွေပို့ပြီးတော့ပေးနိုင်တယ်အဲ့အဲ့လိုမျိုးအဆူတတင်းက velocity ပမာဏပို့ကောင်းတယ်ပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်လေးမှုတ်ထုတ်တဲ့ velocity ရဆက်กว่าတယ်ဟုတ်ဟုတ်ဟုတ်ကဲ့ဆိုပါဟုတ်ကဲ့ပါဟုတ်ဒီကတော့ normally အဖြစ်ဆိုရင် residential တွေမှာဆိုရင်တော့ 1x1 လေးသုံးတာများတယ်ပေါ့နော်ဒါကတော့ commercial building တွေတို့အခုလိုမျိုးကျွန်တော်အခုပြလိုက်တဲ့ဟာဆိုရင်သူက industry ရဲ့ building ပေါ့နော် industry ရဲ့ building ကြီးအဲ့လိုမျိုးဟာတွေမှာဆိုရင်တော့အာဒီအများကြီးပြရမှာဖြစ်တဲ့အတွက်ကြောင့်မို့သူ air con ပမာဏလုံးလုံးလောက်ပြထိုင်တဲ့ပစ္စည်းတွေပဲတုံးတာများတယ်ဟုတ်ဟုတ် Okay မေးစရာများရှိပါသေးလား Okay မရှိတော့ရင်တော့ကျွန်တော်ဒီနေ့တော့ဒီလောက်နဲ့ပဲစုံတက်လိုက်ပါမယ်နောက်တစ်ပတ်မှာပြန်တွေ့မယ်เนาะနောက်တစ်ပတ်မှာနည်းနည်းဒီခြိလာပိုင်းလေးနည်းနည်းပြောပြပေးမယ်เนาะခြိလာရဲ့ instrument လေးတွေပြောပြပေးမယ်နည်းနည်းမြင်ဘူးတဲ့ရှိအောင်တွေ့ဘူးတဲ့ရှိအောင်เนาะ system လေးအကြမ်းမြင်လေးတွေရှင်းပြပေးမယ်ပြီးတော့ရင် amp ဘိုင်းသွားမယ်ဒါတော့ amp ပြီးသွားရင်ကျွန်တော်တို့ drawing စလို့ရပြီเนาะ okay just to my okay ကိုညီကျေးဇူးများပါကျေးဇူးပါကိုညီကျေးဇူးပါကိုညီကျေးဇူးပါကိုညီကျေးဇူးပါဘာလို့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 ဟုတ်ကဲ့ပါဒါမျိုးမခေါ်တော့ဘူးအားလိုက်ပြီနော်ဟုတ်စရာ